မိုးနေမန်ယူဟိုဖာဂူဆန်လက်ထက်တော့ဗောနော်အားလုံးကမန်ယူနောက်ပိုင်းကျတော့မန်ယူတနာလာမန်ယူတနာလာမော်ရီညိုရောက်တော့ပို့ဆိုကျွန်တော်မော်ရီညိုဖန်ဆိုတော့လေမော်ရီညိုဖန်ဆိုတော့မော်ရီညိုရောက်တော့မန်ယူတော်တော်လေးတနာပြီးအားပေးပြတာအခုချိန်ဒီပဲ CK မပန်းရင်ကန်ကြမှာဒါပေါ့ CK ကလည်းကောင်းပါလေ CK ကလည်းကောင်းတယ်ဖတ်နော် CK win rate လေးကျွန်တော်တစ်ချက်ကြည့်လိုက်အောင် CK ကဘယ်လောက်ရှိတယ် win rate က18win rate က pipan rate ကတော့များတယ်ဗျ81ရာခိုင်နှုန်းရှိတယ်88ရာခိုင်နှုန်းကတော့ strong strip pipan rate နေရာတော်တော်လေးများတဲ့ဟီရိုတွေထဲမှာတော့ဒီဟီရိုတွေပါတယ်ဗောနော်mars တို့ဒီဟာလေးတစ်ချက်ကြည့်လိုက်ဗောနော်ဒါလေးကကြည့်တင်တယ်ဒီ major မှာတော်တော်ပါယူကြလဲဒါဆိုရင်တော့ဒါ pit rate ban rate တွေဗောနော်ဒါ mars ကတော့ထိတ်ဆုံးမှာရှိတယ်ကျွန်တော် pit ban rate 98ရာခိုင်နှုန်းလုံးဝပွဲတစ်ပွဲမှာ mars မှာပါတဲ့ပွဲဆိုတာမရှိသလောက်ရှားတယ်ဗောနော် ban မယ်မဟုတ်ရင်လည်း pit မယ်98ရာခိုင်နှုန်းရှိတယ် stone spray က81ရာခိုင်နှုန်း green stone တွေ bagana တွေကတော့နောက်မှာကတ်လိုက်တယ်ပြီးတော့ Qs နိုင်လည်း81ရာခိုင်နှုန်း IO DK တင်ပါ keeper ဗောနော်ဒါတွေနောက်ကကတ်လိုက်တာဗျလုံးဝမပစ်တဲ့ hero တွေရှိရယ်ဒါတွေကတော့ zoo တို့SF morphling ဗောနော်လုံးဝသုံးစားမရတော့ hero တွေက lone drip lion draw ranger လုံးဝမပစ်သေးဘူး ban တော့ ban တာဗောနော်တပွဲစားလောက်တော့ ban တာတယ်ဒါပေမဲ့လုံးဝမပစ်သေးဘူးဒီ hero တွေကလုံးဝ pit rate လုံးဝမရှိတဲ့ hero ပြီးတော့ gyro lens တွေပါအောင်ယူတယ်ဗောနော်ဒီ major မှာတော့ lone drip မတွေ့ရဘူး lion မတွေ့ရဘူး draw မတွေ့ရဘူး morphling ကတော့ဆော့လို့မရတော့လုံးဝမပစ်ကြပါဘူးတကယ်လဲဆော့လို့မရပါဘူး morphling public map မှာလည်းအဲ့လောက်ဒီမကောင်းတော့ဗောနော်ပြည့်စုံ brother star 200အတွက်ကျေးဇူးတင်ပါတယ်ဒီကမားဘာလို့မပါတာလဲစောသေးလို့ bro ရေကြောပေးထားတာတား200အတွက်ကျေးဇူးတင်ပါတယ် bro ရေကျေးဇူးပါFinatic ပွဲမို့လား viewer ရဲ့နဲလိုက်တာဟမ်98 80အော်88 viewer ရဲ့ကြာ Finatic ပွဲမို့လို့ဒါအမှန်တကယ်ဒီ Thunder Predator နဲ့ Finatic ပွဲကကြည်ကောင်းမဲ့ပွဲဟိုဘက် liquid ပွဲကအဲ့လောက်ထိအများကြီးမှမဟုတ် liquid ကလုံးနဲ့ချလဲလိုက်နေတာဒီကောင်ကြီးက share သိမ့်မဲ့ပွဲတွေကျွန်တော် Tin Spirit ဟို TI တော့လို့ပဲကျွန်တော်စိတ်ထင်ရလေးရွေးပြရဆိုတော့ Tin Spirit ပွဲတွေမပြပြလိုက်ဘူးဗောနော်ဒီမှာတော့ Thunder Predator Finatic ကတော့ကျမ်းမယ်လို့တော့ထင်တယ်ကျွန်တော်စိတ်ထင်တော့တကယ်တည်းပွဲကောင်းတဲ့တပွဲဖြစ်မှာပါ Qs နိုင်ယူပါတယ်ဟိုဝင်ဒါပဲလေပကနာပါရင်တော့ကျွန်တော်ဟိုဝင်တွဲယူတယ်အဲ့ plus or minus တွေပေါ့နော်ဒါတွေကတော့နောက်ကသူမသိ mechanic တွေမှာတော့ဒီကောင်တွေကအရန်ထောက်ကူပြုတယ် tin fight တွေမှာပကနာရဲ့ what time ဆိုလဲပြိုင်ဘက်ရဲ့ဒါ damage 25ရာခိုင်နှုန်းလောက် reduce လုပ်တယ်ဟိုဝင်ဆိုလဲသူ့ရဲ့ bomb rate လောက်ရသွားပြီဆိုရင်ဒီ static resistance တွေ25ရာခိုင်နှုန်း short တယ် bomb rate ထိထားရင်ပြီးတော့ထပ်ပြီးတော့ damage increase ဆိုလဲ25ထပ်ပေါင်းတယ်ပေါ့နော်အဲ့တော့ plus or minus 50ရာခိုင်နှုန်းလောက်ဂျားထဲမှာကွာနေတာဗျအဲ့တော့အဲ့ကြောင့်မို့လဲပါကနာဟူဝင်အတွဲတွေယူကြတာဗောနော်ဒီဘက်မှာတော့ Thunder Predator ကတော့ Dawn Bane Mars သူတို့ကတော့အဲ့လို item sorry hero အကြီးတွေဗောနော်အလေးကြီးတွေကိုသူတို့စော့တတ်ကြတာတော့တွေ့ရကျွန်တော် Snapfire တို့ Barrider တို့သူတို့ကောင်းကောင်းထိန်းချုပ်တတ်တယ်ဗောနော်ဘယ်လိုစော့လဲဆိုတာသူတို့သိရအဲ့တော့ဒီမှာတော့ Mars Dawn ယူထားတယ်တေးကြတယ်ဒီ Mars နဲ့ Dawn ကလည်းဒါ core တွေပဲလာမှာပဲအဲ့တော့ Dawn မင်းဖြစ်မလား Mars မင်းဖြစ်မလားဒါမှမဟုတ်လဲ Dawn offlane လား Mars offlane လားဆက်တော့ကြည့်ရအောင်ဗျငါ့ကိုချစ်လာတားကြီးတဲ့ချစ်တယ်ဝါရစတားပို့လိုက်မော်ဖလင်ကမော်ဖလင်ကဆော့လို့မကောင်းတော့ဘူးကိုဟီရိုကိုပြန်ခိုးလို့မရဘူးပေါ့နော်ကိုဘက်အလိုင်းဟီရိုပြန်ခိုးလို့မရတော့ဘူးမော်ဖလင်ရဲ့ပြီးတော့ attribute shift တွေပြီးတော့သူ့ရဲ့ attribute group တွေကိုလည်း nerf ထားတယ်အဲ့တော့အဲ့ဒါကြောင့်မို့လို့ကျွန်တော်မော်ဖလင်ကို public map တွေမှာရောဒီ map တွေမှာရောတိတ်ပြီးတော့မသုံးကြတော့ပေါ့နော်မဒူဇာလေးကြည့်ရင်တယ် yes မဒူဇာကောင်းတယ်ဒါပေမဲ့သူတို့အဲ့လိုဟီရိုအလေးတွေပဲဆော့တာများတယ်ဟုတ်လားအဲ့လိုမျိုးကောင်းနေကြီးပဲအကြီးတွေဟီရိုအကြီးတွေကိုသူတို့ဆော့တဲ့နေရာမှာ Thunder Predator ကောင်းတယ်အဲ့လိုလေးပင်ပင်နဲ့ပေါ့နော်အဲ့ဟီရိုတွေရအောင်သုံးတတ်တယ်ဘောနဲ့ T1 လက်သိမ့်ဟုတ်တယ်အဲ့တိုင်းပဲ TI နဲ့က T1 ကလက်မမှန်တာအခုချိန်ထိပဲပေါ့နော်မဒူဇာလေးကြည့်ရင်တယ်ဗျာဒီ game မှာတော့ Medusa ဆိုရင်တော့ပို့ပြီးတော့ Thunder Predator ကတော့ perfect ပဲဒါပေမဲ့ ban ထားရဗျာနော်ဒီမှာ ban ထားတယ်Medusa Templar Assassin နှစ်ကောင် ban ထားပါတယ်အဲ့တော့ Mars Dawn Pangolia အဲ့တော့ command လို့တော့မရသေးဘူးနော် Dawn Position 4တွေပါလဲဖြစ်ကောင်းဖြစ်နိုင်တယ်Pangolia ရော Dawn Mars ကိုဒါ core တွေလည်းဖြစ်နိုင်တယ်အဲ့တော့အများကြီးပဲဒီဘက်မှာတော့ကျွန်တော် Pangoliaထုတ်ထားရဆိုရတော့ဗောနော် Greenstone နဲ့Blassy ကတော့ ban ထားပါတယ်ကောင်းတယ်
OG က BBU 9မှာ9နဲ့ bro 9နဲ့ OG ကမဆော့တာထုံမပြရှိတယ်ကြော်ထုံးပြောနေကြစကားလိုပဲ OG ရှိတယ်ထုံမပြအေးစမ်းမလိုက်မပေါ်လာတော့ဘူးတဲ့ပွဲရှုံးပြီးတော့တဲ့ဟုတ်ပါ AM များဖြစ်နေမလား yes AM လည်းဖြစ်နိုင်ကြရှိရယ်ခုနတွေကကျွန်တော်ပြောတယ်ဗောနော် AM ပစ်ဖို့ချန်ရှိရယ်ဒါတော့ AM တော့ဒီမှာတော့ ban နာရယ်ဗျ ရဲမှန်တွေ brother thank you ပါ sharing လုပ်ပေးတဲ့အတွက်အဲ့လိုကျွန်တော် reaction နေနဲ့လဲ support လုပ်ရပါတယ် star တွေမှမဟုတ်ပါဘူး reaction တွေဒီလိုမျိုး live stream တွေဖွင့်ကြည့်ရလေးရလဲကျွန်တော် support လုပ်တာပါပဲအဲ့တော့ DK လည်းမရှိဘူးဘာယူမှာလဲ B master Finatic Vs ကိုတော့ပို့ပြီးတော့နည်းနည်းသဘောကျတယ်ချလို့အရန်ကောင်းတယ်ဗောနော် objective hero လည်း B master တက်ရွေးချယ်ထားတယ်ကြိုက်တယ်ဘိန်းတွန်ပန်ကိုလီယာအဲ့တော့ဒီပစ်မှာတော့ကောင်းတာတော့ PL ကတော့မိုက်တယ် PL ဒါပေမဲ့ PL တွေကမတွေ့ရဘူးဗောနော်တိတ်ပြီးတော့ဒါပေမဲ့ PL တော့ကြိုက်တယ်ဗျ Q Snipe တော့ B Master အတွက်ရောပြီးတော့ Stone Spirit တွေ Pokemon တွေအတွက်ကောဒီကောင်ကို control လုပ်ရတဲ့crowd တွေမပါဘူးဗောနော်အဲ့တော့ကျွန်တော်တော့ PL တော့နည်းနည်းတော့ပိုသဘောကျတယ်ဒါမှလည်း PL အဲ့လောက်ထိပွဲမတိုးဘူးအဲ့တော့ Tunnel Predator အနေနဲ့သူတို့ဘာရွေးချယ်မလဲစက်ကြည့်ရမှာဗျ Carry ရောအများကြီးလွတ်နေပါတယ်ဒီမှာတော့ Terror Blade တွေအများကြီးပဲဗောနော်ဟီးရိုတွေအများကြီးတော်တော်များများလွတ်နေသေးတယ်မဒူဇာတော့မရှိတော့ဘူး Spectre မရှိဘူး AM မရှိဘူး Okay ပြီးရပါSky ကန်ရမှာစတုံးကန်ရမှာ Okay အဲ့တော့ဒီမှာတော့ကျွန်တော် PA ပဲရွေးချယ်ပြီးတော့ပဲလေဂိမ်းနည်းနည်းဆန်မဲ့ဟီးရိုမျိုးတော့သူတို့ရွေးချယ်ထားပါဗောနော်အဲ့တော့မထရိုးကposition ဘယ်လောက်လဲမသိဘူးကျွန်တော်ဒီ position ဒီကောင်းနေ position တွေကိုကျွန်တော်သိချာမသိဘူး Thunder Predator ကိုသိချာမကြည့်ထားတော့အဲ့တော့ထားပါတော့ဘယ်ကောင်းနေ6လဲဆိုတော့မေးကြောင်းပါပဲ game in game ရောက်မှာပဲကြည့်ကြတာပေါ့နော်ဒီဘက်မှာတော့ Raven Carry Charles Knight DJ ဟုဝင် January အနေနဲ့တော့ Pakana Armor Stone Spirit ပြီးတော့ J B Master off lane မှာ PM မိုက်တယ်အတန်းယောက်ျားအတန်းကြီးနောက်ပါနဲ့မနောက်ပါနဲ့အဲ့တော့ Finatic တန် drama တော့ကျွန်တော်ကတော့1-1လို့တော့ထင်တယ်ဗောနော် Finatic 2 စီးမယ်လို့တော့မထင်ဘူးတန် drama predator ကလည်းရှေ့မှာသူတို့လုံးပြထားတာလေးရှိတယ်ကြည့်အောင်မယ် Finatic ကတော့စွာတယ်ဗောနော်ခြေစွာတဲ့ထဲမှာပါတယ်သူတို့ roster မှာလည်းဒီ Armor Raven ကိုကျွန်တော်တော်တော်ကြိုက်တာကျန်တဲ့ call တွေကတော့ကျန်တဲ့လူ3ယောက်ကတော့ဒါမကြိုက်ဘူးတိတ်ပြီးတော့တေချာတော့ Armor နဲ့ Raven အရန်မိုက်တယ်ဗောနော်ဟိုရင် TNC ဘာတွေမာတွေကဒီကောင်တွေကရှမ်းတောက်တွေ DNC ကအရင် player တွေပေါ့နော်အဲ့တော့ဒီနှစ်ကောင်တွေရဲ့တွဲလုံးတွေကမိနေဦးမှာပဲအခုချိန်ထိအထူးတက်လေပြောစရာမလိုတော့ဘူးပေါ့နော်အဲ့တော့ okay ကြည့်ရမယ်ဗျဒီပွဲတော့ကျွန်တော်ကတော့ draft pick အနေထားမှာတော့ Thunder Predator ကနည်းနည်းတော့လေးတယ်လို့ခံစားရတဲ့အတွက်ပေါ့နော်ဒီဘက်က Fnatic ကိုတော့ပို့သဘောကျတယ် Game 1 Fnatic လို့ထင်ပါတယ်Raven ကတခါရောင်းနေဟုတ်တယ် bro ဒီည 10 straight 9လောက်တယ်9လောက်တယ်ဟုတ်တယ် project ကလူပြိုဝင်လာစားပဲရှိသေးတယ်28နှစ်လေ Let's go guys သူကြည့်လဲမကြည့်ပဲနဲ့အတန်းအောနေလို့ရင်ထက်တယ်ကျွန်တော်ကြည့်လဲမကြည့်ပဲနဲ့ဒီစောရတော့ကွာဒီစောကြီးရတော့ကွာအဲ့တော့စပါပြီပွဲရ Episode 2 series game 1ကျွန်တော်တော့ Finatic လို့တော့ခံမှန်းထားပါတယ်ကြည့်ရမယ်ဗောနော် project back and မှန်နေဦးမှာပဲစောနဲ့အတူဂျူမကက်ဘူးလားမေကွန်တက်တယ်လူဒါစောရဲစော်တွေကိုမတွဲဘူးဘာလို့ brand တင်ပေးရမှာဆိုလို့
ပြင်မှန်းပြီးဂိမ်းဆော့ခြင်းတဲ့လူတွေဆော့လို့မရဘူးပြီးရင် live stream မှာဆော်လေးလာမှန်တဝင်းတို့ခံရတယ်တော်ပြီဒိုတာဆော့တဲ့လူပဲတော့နဲ့မှမတွေ့ဘူးတဲ့ပဲအဲ့တော့ဗတဲ့စားဖွင့်မဲ့အနေထားမှာဒီဘက်တော့ပို့ပြီးတော့မိုက်တယ်ပေါ့နော်ဒါပေမဲ့ predator ဒွန်းနေမားစီရောပြီးတော့ပန်ကိုလီယာတွေရောဗတဲ့ဖွင့်နေရတော့အရန်မိုက်တယ်အဲ့လိုဖြစ်နေတဲ့အချိန်မှာဒါပြီးတော့အခွင့်အရေးပဲပေါ့နော်ပြီး item နှစ်ခုလောက်ထွက်လာတဲ့ဒါတကောင် breast boot တော့ breast damage အရန်လောက်တယ်အဲ့ Finatic ဘက်မှာပြန်ကြည့်မယ်ဆိုရင်အဲ့ဒါကိုပြန်ကယ်ဖို့ဘာမှမပါဘူးဗျသူတို့ဒီဘိန်းကိုက်ခံရတာတွေဘာတွေကိုကယ်ဖို့ပေါ့နော်တိတ်ပြီးတော့မပါဘူးအဲ့တော့အများကြီးဒီ J ဘောတော့မူတည်တယ် J သူရမဲ့ဒီရှက်နဲ့ပေါ့နော်ရှက်နဲ့ကျွန်တော်ရှာပေးမှရမယ်ဗျဘိန်းတွေဘာတွေကိုအရင်ဆုံး project backend အဲပါမယ် OG ပွဲပြီးသွားပြီ bro OG EG အရန်လက်ပြတ်နေတယ်2Z အဲ့တော့စားထွက်မှာပဲကျွန်တော် run ကတော့နှစ်ခုပါပဲ AC ပဲအဲ့တော့ millionaire တွေတော့ vanity မရှိဘူးပေါ့နော် run တွေကအဓိက millionaire တွေပေါ်တော့အများကြီးကြိုးတက်ရောက်တယ် early bounty run တွေကဘာလို့ဆိုတော့ဂျာ bottle ဝယ်ဖို့တော့ပေါ့နော်ဒီက goal တွေပို့ရတာအဲ့တော့ bounty run တစ်ခုလောက်ပို့ရထားတဲ့millionaire ပေါ့နော် crit လက်စစ်နည်းနည်းလွဲလို့ရတယ်ဗျာနော်နည်းနည်းလဲဝင်ရှိပါတယ်ခွင့်ရေးပိုများတယ်အဲ့လိုနေထားပဲအာမယ် AC ပဲနောက် crit ရောသူ stat remnant နဲ့ပဲဒါ secure လုပ်ထားပါတယ်အောက်မှာကဟိုဝင်ဒီ master ပီရောလုံးလို့ကောင်းတဲ့အထဲမှာတော့ပါတယ်ဗျာ early game မှာပေါ့နော်ဒီ master ကိုတော့ share လုပ်လို့ရတယ်ဟိုဝင်ဆိုလဲ share လုပ်လို့ရတယ်ဘာလို့ဒါ bane နဲ့လည်းတွဲထားပြီး bane ဆိုတဲ့sorry bane ဆိုတဲ့ position fight အရင်အလုံးဖြစ်လုံးအားကြီး early game မှာပေါ့နော်အဲ့တော့ဒီ lane က PA အောင်မယ်လို့တော့နည်းနည်းခံမှန်းမိပါတယ်ပေါ်လမ်းမှာတော့ Pukana position fight အနေနဲ့စားထွက်တဲ့ item တွေတော့စားရတယ်ဗျာနော် Iron Brand 5ချောင်းတန်ကို2ခုဘာကွက်လဲတော့မသိဘူး Blast နောက်မှာတော့ Cusebo နဲ့Pangolia အနေနဲ့တော့ Crashy ဘိုင်းနဲ့ပြန်တော့လဲလာဗျာဒီဘက် Don position 4အနေနဲ့ကတော့တောက်လျှောက်ပေါ့နော်မီးလိုက်နေပြီးတော့ damage တော့ပြန်တော့ပေးနေပါတယ် Pukana စောင်းရမ်းလိုက်လို့တယ်ဗျာ Blast နဲ့နာလိုက်တာကျွန်တော်ဒီဘက်မှာ Pangolia အနေနဲ့တော့ Healing save တွေပါတော့ပြန်ဖြည့်နေရဗျာတော့စိန်တာ thank you ပါပေါ်လို့ရတစ်နှစ်ပြည့်တော့မယ်62ရက်ပဲလို့တော့တယ် thank you ပါတာကြီးဒါတီးရအတွက်ကျေးဇူးတင်ပါတယ်over 9လား project over 9နဲ့ bro ဒီကောင်ကြီးကအသေးချတဲ့ကောင်တွေ C နဲ့ SC region နှစ်ကောင်တော့ချတဲ့ region တွေကကောင်တွေပဲဒီနေသူတို့နေချရလဲ share ချတယ်ဗောနော်အဲ့တော့ဒီ game က over ဖို့များတယ်အပေါ်မှာထွက်ပြေးနေရပြီအဲ့တော့မှာ super ကလှလှလေးနဲ့ပဲ tree line တွေကြားမှာတော့ scare Pangolia တော့ escape တော့ဖြစ်နေတော့မယ်နောက်ကတော့ general နေတော့ live ပြီးတော့ဗောနော်ဒါ blast တွေပါ live ဖောက်တာတွေပါတော့မလုပ်တော့ဘူးသူမပိုင်ဘူးမသေးကြဘူးဆိုရင်တော့သူ bar spam မှမသုံးဘူးဗျဟုတ်ကနာလုံးဝ perfect ပါပဲမိုက်တယ်ဗျာတန်ဒရာဘယ်သိန်းနိုင်လောက်တယ်တန်ဒရာဟိုလားကျွန်တော် OG လို့ပြင်တယ် OG လို့tin spirit တို့ဗောနော်ဒါပေမဲ့အခု tin spirit ကနည်းနည်း throw နေတယ်အာဘွားပဲဒါကြီးအာဘွားပဲကျေးဇူးပါလို့မပြောနဲ့အာဘွားပဲကွာအဲ့ဒါဆိုလဲအာဘွားပဲပြောတော့မယ်ဒီလင်းဒီမြအိုအောင်မင်းအောင်ပေါင်းရပါသေးပေါ့ဆော့ရှိကောင်မို့တော့မင်းအခုကဘာဖြစ်သွားပြီမိန်းမရှိကောင်ဖြစ်သွားပြီငါတို့တဲမှာမင်းမိန်းမရင်ရတာပဲဘယ်တင်းမှာတော့ fablet တော့မရသေးဘူးနော်အောင်မဲမင်းမောင်နည်းနည်းတော့အုံနေဗျာ mass region ဘာညာတခုမှမရှိဘူးအဲ့တော့အာမဲအနေနဲ့တော့မင်းမှာ share တော့လုံးခွင့်တော့ရနေပေါ့နော်တောက်လျှောက်တော့ live ပြီးတော့ပဲ force နေပါတယ်နည်းနည်းလေး position မှားတာနေတော့တတ်လို့တော့ရပြီအဲ့တော့အနောက်ကနေတော့ဒါဟိုဝင်တစ်ချက်ပဲ back shot လာပတ်ဖို့တော့ကြိုးစားနေပေါ့နော်ဒါပေမဲ့လည်း mass နေတော့ဒီမှာ majestic တွေနှစ်ခုတောင်ဝယ်ထားမိတယ်ဗျာနော် mass majestic နှစ်ခုတောင်ဝယ်ထားမိတယ်မင်းလည်းနည်းနည်းလေးကြီးနေပါလေဆိုမှပဲသူကတော့ majestic နှစ်ခုကိုမှားဝယ်မိရဆိုတော့ဒါဂိုး100လောက်ထပ်ဆုံးရှုံးသွားတယ် mass အနေနဲ့တကယ် majestic နှစ်ခုဗျတခုတော့ပြန်ရောင်းလိုက်ပါပြီအဲ့ပွဲကတော့နည်းနည်းတော့ A ဆက်နေပါတယ်3မိနစ်မှာပဲကျွန်တော် fablet တွေပါတော့မရသေးဘူးเนาะနောက်ပိုင်း level များလာလေ hero game potential ပိုတက်လာလေဆိုတော့
တိတ်မကြခင်မှာတော့ Fablet နဲ့တော့ဘယ်သူနီးစက်လာမလဲဆိုတော့ဆက်ကြည့်အောင်ဗျ Fnatic Tender Predator နှစ်ကောင်တော့ share ကျုံးပါတယ်အောက်မှာတော့ B Master နေရတော့ထုံးစံတိုင်းပဲသူတို့တွေကတော့ဒါ Dominator ပဲပေါ့နော်အဲ့တော့ B Master တွေပါရင်တော့ကောင်းတယ်တခုပေါ့နော် Lane Pushing လုပ်တဲ့နေရာမှာတော့ကောင်းတယ်နောက်ကတော့ဒွန်းတစ်ချက်တော့ရောက်လာပြီသူတို့ level 3တော့ရောက်ပြီဆိုတော့ try ကြည့်မယ်နဲ့တူတယ်ပေါ့နော် Hooven ကတော့သူ့မှာတော့ level 3တွေပါတော့မယူထားဘူးအဲ့တော့တစ်ချက် try မလားတော့မသိဘူး DJ position လေးနည်းနည်းတော့ကျွံသွားပြီအဲ့နောက်မှာတော့ Boss One နဲ့ပဲတစ်ချက်ချုပ်ထားတယ်လိုချင်တာတော့သူတို့ဒီဘက်ကပေါ့နော် B Master ကိုပဲပြန်ယူဖို့စူးစမ်းနေပဲ B Master 1 ace နဲ့ပဲအိုးဒွန်းတော့အရင်ပြန်ရသွားသေးတယ် Fablet for DJ အဲ့နောက်မှာတော့ Blink Strike နဲ့ပဲ B Master တကောင်တော့ပြန်ပြီးဒီဘက်ကပြန်ယူပေးထားရဗျ Fablet ရသွားတယ်ပေါ့နော်နောက်ကနေပဲဒါလာပတ်တယ်ဆိုမှလည်းမလွယ်ပါဘူးအဲ့နောက်မှာတော့ Bane ကိုပြန်ရဖို့ရှိတယ် DJ Okay ကျွန်တော်နောက်တစ် shot နောက်တစ်ခုမှာတော့ bounce ဖြစ်သွားပြီးတော့ပဲ damage ထက်လောက်သွားရဲ့နောက်ကျွန်တော် Bane တကောင်မှာထပ်ပြီးတော့ပေးဆက်လိုက်ရပါသေးတယ်အောက်လမ်းမှာတော့ lane ပတ်တာအဆင်မပြေပါဘူးပေါ့နော် Tender Predator အနေနဲ့နောက်ကဒွန်းရောက်လာတယ်ဆိုပေမဲ့လည်းJ မပြေးဒီ J မပြေးပဲနဲ့ပေါ့နော် B Master 1 ace နဲ့သူ့အကောင်ပြန်ပစ်တာနဲ့ damage ကပို့ပြီးထွက်သွားရဗျအဲ့တော့အောက်လမ်းကတော့တန်သွားပါပြီSo let's say နေထားမှာကြည့်မယ်ဆိုတော့ Raven ပေါ်မှာတော့အဆင်ပြေတယ် Blast နဲ့ Kills ဖို့အဲ့တော့ right click တစ်ချက် Crashy သုံးဖို့စူးစမ်းနေတဲ့ချိန်တွင်းမှာပဲ J နောက်ကသူ့ရဲ့ Nether Wet Generate နောက်က Data Wet ထိုးလို့ပဲပေါ့နော်ကျွန်တော် Hero Key တော့ထက်ရသွားပါတယ်အဲ့ထင်တဲ့အတိုင်းပဲသူတို့အရန်ဆော့လို့ကောင်းတယ်ပေါ့နော်သူတို့ Fnatic Drag ကဒါပဲတဲ့ဆိုင်တော့ over ကတော့ဝင်တဲ့ hero တွေကပုံများဆိုတစ်ချက်တော့ကြည့်ရပါဗျအပေါ်လမ်းမှာပန်ကိုလီကတော်တော်လေးတိုင်ပတ်နေပါတယ်တော်တော်လေးကိုမှတော်တော်လေးတိုင်ပတ်နေရပါTargaryen မဟုတ် bro let's be get ကျွန်တော် let's be get လို့ခေါ်တယ်Okay ဒီဘက်မှာတော့ rune ထွက်တာလဲကောင်းသွားပြီ electric bolted armor နောက်ကနေပဲ overload right click Tender Predator Pendamo ထပ်ပြီးတော့ပဲ Bane ပေးဆက်နေရပါတယ် rune တော့ပေါ့နော်အဲ့တော့ early game မှာပဲကျွန်တော်နောက် 3k တောင်ပြတ်နေပြီဗျ 3k ပါဒီ Facebook မှာ Facebook ပေါ့နော်ကျွန်တော်ဒီ in game ကနေ cash ကရလူတွေကအရင်ဟိုဟာ suggest တွေပေးလို့တိတ်မကောင်း prediction တွေပေးလို့တိတ်မကောင်းအဓိကအကြောင်းရင်းကတော့ကျွန်တော်တို့10 မိနစ်လောက်9မိနစ်လောက်ပေါ့နော်9မိနစ်လောက် delay တိုင်းပါတယ်အဲ့တော့live bet တွေမှာတော့အဆင်မပြေဘူး Twitch ကကြည့်ဖတ်တာတော့ပိုကောင်းတယ်ဗျ Twitch ကကြည့်ပန်းရင်တော့နည်းနည်းပိုမြန်တယ်အပေါ်မှာထပ် try မြန်ပြီ Ghost Bone နဲ့နောက်က blast ထပ်ပေးထားတယ်နောက်မှာ search bar ကရှိသေးတယ်ဗျအဲ့လောက်ထိတော့ try လို့တော့မရဘူးပေါ့နော်စုပ်ပြတ်တက်သွားတာပဲ Pangolia ပြန်ဟီးထားရပါတယ်ပေါ်လမ်းမှာတော့ကျွန်တော်တော်တော်လေး Pango တိုင်ပတ်နေရတော့တွေ့ရတယ်ဗျshare ပဲပေါ့နော်မင်းမှာအာမဲလဲသူတို့လက်စစ်နေတာ share ပဲအာမဲအောင်လန်း roaming လို့ဖို့တော့စူးစမ်းနေတယ်အဲနောက်မှာတော့ boost ချုပ်တယ်အော်မရပါဘူးဆိုပေမဲ့နောက်ကဖြတ်ဝုတ်ထားသေးရဲ့ဗျအာမဲပြေးဝင်လာပြီ left board တဲ့ steady ram နဲ့ဒါပေမဲ့မသေးသေးဘူး majestic ပြန်နေပြီးတော့အာမဲဒိုးမန်နာဖြစ်သွားပြီအဲနောက်မှာ spear မှာမထိပါဘူးဗျအပျော်လန်းကြီးတုံးသလိုဖြစ်နေပြီ holy shit ဒါပဲလေနောက်ဆုံးမှာတော့ Rina ကြားထဲမှာတော့ Hooven တကောင်တော့ပြစ်ထည့်ထားပါတယ်အဲနောက်မှာတော့ PA Dagger နဲ့ Blink Strike ပြေးခုန်လာပြီးတော့ပြန်တော့ရပြီအာမဲ damage တွေတော့နောက်ရှော့တော့ထပ်ပေးနေတော့မယ်နောက်ထပ် let it board တဲ့တစ်ချက်မှာတော့အာမဲနောက်ထပ် hero တကောင်တော့ထပ်ရပြီးတော့ပဲနောက် 4k ဖြစ်သွားပြီဗျကျွန်တော်တို့ဒွန်ပြတ်သွားပါတယ်ပြန်ပြီးတော့1 for 1 trade အနေထားပဲအောက်လမ်းမှာတော့ဘာကြီးလဲမသိဘူး spear ကြီးอ่ะနော်ဒီကောင်နည်းနည်းကျွန်တော်မကြိုက်တဲ့အဲမှာပါမနေ့ရတဲ့อ่ะဗောနော်သူစပဲသုံးတာတွေကမမရဘူးဗျအဲဓမန်ကိုအနေနဲ့ဓမန်ကိုလားဓမ္မာကိုအနေနဲ့စပဲသုံးတာမကောင်းအဲတိုင်နီနဲ့တော့လည်းအဲတိုင်းပဲစပဲကြီးလည်းမတော့ဘူးဗောနော်တိတ်ပြီးတော့ escape မဖြစ်ဘူးလို့ခံ electric bolt တက်နောက်မှာအရင်ဆုံးတော့ rune တော့အရင်ပြေးယူထားတယ်အဲနောက်မှာတော့နိုင်မဲတော့နောက်မှာသူပြန်ဖြည့်ပေးထားပြီးတော့ဒီဘက် armor free ဖြစ်သွားတဲ့အချိန်မှာ armor electric bolt တက်တွေကျွန်တော် set ram နဲ့တွေကြားထဲမှာတော့နောက်ထပ်ကျွန်တော်တို့ mask ကိုထည့်ရပြန်ပြီဗျဒီမြောင်းနေပါပဲကျွန်တော်တိုင်ပွဲကတော်တော်လေးဖြစ်တယ်2 sit တော့နောက် 4k တကယ် k over လောက်တယ်ဗောနော်ဒီပွဲproject ကနာပဲအတင်းကိုလောင်းခိုင်းကျွန်တော်1-1လို့ပြောတာပြီးတော့ဒီ game ကို Finatic လို့ပြောထားတာFinatic Drag ကအရန်တာတယ်ချလို့အရန်ကောင်းတယ် early game mid game late game ပေါ့နော်တကယ်ကောင်းတဲ့ drafting ရထားတာ
တော့ coach ကလည်းစောက်ဘောမဟုတ်ဘူးရှိပေါ့နော်ဒီ Finatic က O player ဟောင်းအောက်မှာတော့ first tower တော့ရပြီအဲနောက်မှာတော့ကျွန်တော် blade နဲ့တော့ပြန်တော့ပြေးထွက်ထားရတယ်နောက်ကနေ full sword တော့ချုပ်တယ်ဆိုမှလည်းမမိပါဘူးဗျာဟိုးဝင် full sword တော့လွဲသွားပါတယ်အပေါ်လမ်းမှာတော့ထပ်ပြီးတော့ပဲကျွန်နေတဲ့နောက်မှာတော့ left border နောက်ကထပ်ပြီးတော့ kills for Abe right click Terry ရမ်းများတယ် Pangolia အပေါ်မှာသူ့ position ကျွန်နေရတဲ့တူပဲဒါနောက်က surprise TV နဲ့ပေါ့နော်အာမဲ hero k တော့ထက်ရနေတော့မယ်နောက်ကနေတော့သူ take ဆုံးမှာပဲ stone straight level 8နောက်က4500ပါရမ်းများရဲ့နောက်ကပဲ first item သူသွားမှာတော့တခြားလူတွေလိုမျိုး orchid တွေပါမဟုတ်ဘူးပေါ့နော်wish lady တွေပါလည်းမဟုတ် linking speed ရောက်တဲ့သွားရဗျlong time no see bro psycho မတွေ့ရကြပြီ TI တော့ဒီနာမည်တွေခဏခဏဖတ်ရတယ်ဒီဘက်ဘက်မကန်တော့ဘူးတဲ့ ES ကနောက်ပွဲတိတ်သုံးမ ES ဆိုတော့ Aspirit ကိုပြောရတာ Shaker ကိုပြော Shaker တော့သုံးလို့မကောင်းတော့ဘူး ဘာလို့အရင်နှေးလုံးအားကြီးရယ်သူ့ရဲ့ item ရလာမှသူကဒီလောက်ပဲသုံးလို့ရတာအပေါ်ဒီမှာတော့ထပ်ပြီးတော့ပဲပုတ်ထားတဲ့နောက်မှာတော့အကောင့်တွေကိုက်လို့တော့တည်သွားပြီဗျ Pandamo Bane ပြတ်သွားတယ်နောက်ထပ် run က regeneration run ဗျာနော်အာမဲနေတော့တော်လေးကန်ကောင်းတယ်ပြောလို့ရတယ် run 3 run ထွက်တယ် regeneration run 2 run စောင်းရန်တန်နေရသူတော့မူရှိကဘုံမဟုတ်လားဟုတ်လားဩမူရှိကဘုံလားကျွန်တော်ထင်တာ Finatic ထင်တာနော်ပြီးမှပြန်ကြည့်လိုက်နောက်ပွဲပြအောင်ပါ bro ပြအောင်ပါဖြစ်လောက်တယ် bro 1-1လောက်တော့ဖြစ်လောက်တယ်တခါကျရင်လည်းဒီ Finatic တို့တင်မစီးတင်းနေရနည်းနည်း stable မဖြစ်ဘူးချော်တာလေးရှိရဗျာT1 တို့ပေါ့နော်ဒီအတင်းတွေအကုန်လုံးကနည်းနည်းချော်တဲ့ပြုတ်တက်ကြရဆိုတော့ကျွန်တော်ကတော့အဲ့လိုတော့ထင်တယ်ဗျနောက်ပွဲတော့နည်းနည်းလွဲချော်မယ်လို့တော့ထင်ပါတယ်ဒီမှာတော့ PE ကတော့ပြန်တော့ fan နေမလားနောက်ထပ်9မိနစ်လောက်တော့အချိန်ယူရမှာမသိဘူးနောက်တစ်ခါတော့ထပ်သေးရောမယ်ဆိုတော့ PE တော့ gain တော့တိတ်တော့ကောင်းမှာတော့မဟုတ်ဗျအချိန်မှာ Stone Spirit တောက်လျှောက်လိုက်ကျုံမှုတော့သူမှာitem တွေကလုံလောက်နေပါပြီ Q9 လည်းချလို့ရနေပြီ Ambulance နဲ့Q9 နေဆိုင်တဲ့အနေနဲ့တော့ပြန်သွားမှာနှစ်ချက်ခုတ်ပြန်သွားတယ်ပေါ့နော်နှစ်ချက်ကုန်းနဲ့ Q9 တွေလိုက်တယ်ဗျအဓိကအကြောင်းကြီးကတော့ဒီ Q9 တွေကသူတို့မှာ mana region လိုတာပေါ့နော်အဲဒါကြောင့်မလို့နှစ်ချက်ခုတ်တွေပေးတာပါ Spirit Major လား Spirit Major တော့မဟုတ်တော့ဘူး Team Spirit ကမစော့တော့ကျွန်တော်စိတ်ထင်တော့ Tendra Predator လို့တော့ထင်တာပဲ Tendra Predator ပေါ့နော် PSG တွေပါလည်းမပါဘူးဆိုတော့ခံမှန်းလို့မရဗျတရုတ်သင်းတွေပါရင်တရုတ်သင်းတွေကိုခံမှန်းလို့ရအခုကတရုတ်သင်းတွေမပါတော့ခံမှန်းလို့မရဘူးဖြစ်နေဗျအဲ့တော့ဘေးဒီမှာတော့နောက်ထပ်အာမေးလောက်ကွက်တွေကြားမှာတော့ထပ်ပြန်ပြန်အာမေး everywhere ပဲ Stone Spirit everywhere နော်ကြားရဘရုံနေရလဲကောင်းတယ်ဒီမှာ TP လည်းရှိသေးတယ်ထပ်ချခြင်းလဲဆိုအောင်လန်းတော့ဒါ TP ချပြီးတော့သူပြန်ကူလို့ကဲလို့ရအောင်ပဲပေါ့နော်နေထားတော့တိတ်တော့မလှဘူးတန်တာ Predator ဘက်ကတော့ပြန်ဆော့ဖို့အတွက် map control အလောက်ခံထားရတယ်ဗျလုံးဝပေါ့နော်ပေါ်လန်တာဝါပြန်မရသေးဘူး Pangolia လည်းမွတ်နေရဆိုတဲ့အနေထားမှာတော့ဆော့ဖို့ကတော့တော်တော်လေးခက်ပါတယ် Pangolia position 4တတာပဲရှိရဗျလဲလဲ mask နေတော့တကာတော့တန်ဖန်နေတယ်ဒီမှာတော့နောက်ထပ် room မှာတော့ invisible room okay အဲ့တော့ room 4 room ထွက်တဲ့နေရာမှာတော့ invisible room က2 room regeneration room 1 room 2 room sorry ဒီနေ့ OG ပွဲကြံသေးလား project 8တဲ့ OG ပွဲကကြံသေးလားဆိုတော့မကြံကြံသေးတယ်ဘရိုနော် OG နဲ့မကြံတော့ဘူး sorry ဒီနေ့တော့မကြံတော့ဘူးအလဲမှာတော့ဖြတ်ဝိုးလိုက်ပြီsorry နောက်မှာတော့ဖြတ်ဝိုးလိုက်ပြီအဲ့နောက်မှာတော့ chef shooter ပဲဒုံးပြက်ခံထားတယ်အဲ့နောက်မှာဒုံးပြန်ထဲလို့တော့ရသေးတယ်ဗျဒုံးမလိုတော့ဘူး scale Pangolia rolling တန်းတာတချင်းပဲလဲထားတယ်နောက်မှာတော့ပြန်ဝင်လာပြီးတော့ပဲ arena spear မှာနေပဲ mask တန်းဖြတ်ထားတယ်ဗျအဲ့တော့ B master တေဝိုင်းဒုံးချက်ချင်းတော့ဘိုင်ပဲတော့ပြန်ထွက်လာတယ်အားမယ်ပြေးဖို့တော့သူစူးစမ်းနေနောက်မှာ left boot sorry boost one နဲ့တော့ထားခဲ့ပြီဗောနော်ဒုံးထဲဖို့တော့နည်းနည်းလေးလိုသွားပြီဗျဘောလိုက်နေပဲအားမယ်ပြန်တော့ထွက်တာဒီတစ်ခါတော့ spear မှာမှန်သွားပြီအဲ့နောက်မှာဒုံးဖြတ်ထဲချလိုက်ပြီဆိုရင်နောက်မှာတော့အားမယ်လုံးဝပြေးလို့မလာတော့ဘူးဗျပြီးရင်တက်က blink နောက်ထပ် hero gate တကောင်ထက်ရပြီးတော့ပဲစူဘူးပေါက်သွားတယ်ပြီးတော့လုံးဝအချီပဲဗောနော်အဲ့တော့73မိနစ်မှာပဲကျွန်တော်15မိနစ်လောက်မှရမယ်ထင်တယ် Battle Fury ကဒီ Battle နိုင်သွားပြီသူ hero gate ရသွားရဲဆိုတော့ဒါ Battle Fury တော့ထွက်ပါပြီ project 2Z ပြက်လောက်လား2Z လားကျွန်တော်မထင်ဘူးကျွန်တော်1-1လောက်တော့ထင်တယ် bro 2Z မပြက်လောက်လို့ထင်တယ်မားမှလည်းစိုးသေးရဗောနော်ကျွန်တော်ရဲ့ခံစားရကြဆိုရင်တော့ကျွန်တော်ရဲ့ feeling ရဆိုရင်ဒီဘက်က 2Z မပြက်လောက်1-1ပဲသွားမှာပဲဂိတ်ပွဲပြမှာလားဂိတ်ပွဲမပြဘူး separate ပွဲပြမှာဂိတ်ပွဲကနည်းနည်းပြင်းဖို့ကောင်းမယ်ထင်လို့ပေါ့နော်ပြောလို့တော့မရသေးဘူး feeling ပေါ်မူတည်တယ်ဘာပြရင်ကောင်းမလဲပေါ့စဉ်းစားလိုက်အောင်မယ်ဗျာပြီးရင်ပြန်ပြောမယ်
Mars တကရလာနေမြတ်တို့တော့ light တော့ချနေပေါ့နော်ဒီချိန်ဒီတော့ Q Snipe ကတော့ battle ကို join နိုင်ပါတော့မရှိသေးဘူးပြီးတော့နည်းနည်း join နေသူ့ဘက် space တွေမှာလာပြီးတော့ချရတယ်ပေါ့နော် enemy ကသူတို့ jungle ထဲလာချရဲဆိုတော့လေဒါပြီးတော့ join မှုခွင့်ရပိုရှိရဗျ Q Snipe ကတော့အခုမှပဲသူ smoke နဲ့ကျွန်တော်နှစ်ချက်ကုတ်ရတဲ့အချိန်မှာတော့စပြီးတော့ battle ကို join မှုတော့ကြိုးစားနေပါပြီregeneration တော့ထပ်ရတယ် and now we're left to board that remnant chef shooter damage တော်တော်လေးနည်းသွားပြီနောက်မှာဘိန်းဖြတ်ကိုက်ထားတယ်အဲ့တော့ဖြတ်ကိုက်ထားဖို့ဖြတ်ဝိုးပလိုက်တယ်ဗျဘိန်းတေဖို့တော့များသွားပြီ yes army right click ကြားမှာတော့ဘိန်းတေသွားပြီနောက်မှာ arena ပေးလိုက်ဆိုမှလည်း J တော့ဘာမှတော့တိတ်တော့မထူးစမ်းအောင်ဗျဒီတိုင်းပဲ Jetman ကိုသူ့ရဲ့ spare usage တွေတော့နည်းနည်းမေးကုန်းထုတ်เสียပဲဗျဘာမှတိတ်ပြီးတော့ effective မဖြစ်ဘူးပေါ့နော်ဒီခါကျရင်ပေးတဲ့ spare တွေကအတိတ်သေးပဲမရှိသလိုပဲအဲ့တော့ကျွန်တော်တို့ဒီမှာ arena မရှိတော့ဘူးPangolia roll တာမရှိတော့ဘူး Russian time မှာ yesဒီဘက်ကတော့ Fanatic ကတော့ Russian တော့ BK ပေါ့နော်လုံးဝ Russian ကိုလာ defense တွေကဘာမှမရှိတော့ဘူးဆိုတဲ့အနေထားမှာတော့ Russian တော့ပေးရပါပြီAegis on model တော့ဒီဘက် Stone Strip ပဲယူထားပါတယ် Stone Strip အနေနဲ့တော့ first item linking speed ရပါ linking ပြီးရဲ့နောက်မှာတော့ပြန်သွားမှာတော့ Sanky ကပြန်သွားလောက်တယ်ဗျ linking ကလည်းသွားလဲသွားခြင်းစရာပေါ့ပဲဟိုဘက်မှာကြည့်မယ်ဆိုရင်ကျွန်တော်ဘိန်းနေပြီးတော့ဒွန်းနေပေါ့နော်ဘာနေဆိုတော့သူ့အတွက်တန်နေဗျဟာဒါမူရှီယာပေါ်မှာလား okay sorry နော်မာဝိုင်းโอซากิ project တဲ့ရပြီ linking speed ရပါပြီနောက်ထပ်အဲ့ light train နောက်ကနေပြန်ပြီးဟီးပြီးတဲ့အပေါက်ရန်စားတော့အကြီးရအဲ့ဒါကြောင့်မလို့ပိုကနာတွေကိုကျွန်တော် tranquil ဘူးတွေနဲ့စောကြအောင်နော် free mana ပဲဟိုဟာတွေအတွက်အကုန် light ပြန်ဖြည့်ပေးလို့ရတယ်ရန်မိုက်တယ်ပေါ့နော်ပိုကနာတွေကအဲ့တော့ဒီမှာတော့ smoke နဲ့ပဲနောက်ထပ် hero key တွေတော့ထပ်ယူဖို့တော့ကြိုးစားနေပါတယ် stone spray ball light နဲ့ away ပြီးတော့ပြေးချင်အောင်ဒါပေမဲ့ဘယ်သူမှမရှိနေခဲ့ဘူးအလောက်မှာ light chase ဖို့တော့အားမေတော်တော်လေးတော့သူ့ရဲ့ mana တွေတော့သုံးပြီးွားပြီဗျအဲ့နောက်မှာreality rift kills for Raven နေတော့ဟိုဘက်ကကျွန်တော်ဒုံးတော့အပြက်ဖြတ်ပြီးသွားပါပြီကျွန်တော်တေသွားရပေါ့နော်အဲ့တော့10တော့10ပါတယ်ကျွန်တော် position 4တယောက်ပဲပေးလိုက်ရတယ်ပေါ့နော်ဟိုပါပေးလိုက်ရသေးဗျ Pandamon တော့ထပ်ပေးလိုက်ရသေး okay spotter 2កောင်ရတယ်ပြီးတော့ဒါ space ပဲဒီခေါက်စမိုးကတော့အရင်တန်တဲ့အနေထားတော့မဟုတ်ဘူးဆိုမဲ့ Hyugi 2កောင်ရရတော့ပေါ့နော်အောက်လန်းတော့တာဝါချိုးဖို့တော့လုံနေပါပြီဒီမှာတော့overload ပါလိုက်ပေါ့နော် B master မှာအဲ့တော့မြန်ပါတယ် tower damage ရတယ်တို့ရှိရဗျနောက်မှာ blast တွေပါနေ AC ပဲအဲ့ Mac ကိုတော့တော်တော်လေးတော့ live free နေပါတယ် Finatic တို့ Aegis of Immortal ရရနဲ့share ကျုံးတာပေါ့နော်အောက်လန် second tower ခဏလေးပဲအဲ့တော့ဒါ second tower တစ်လုံး16မိနစ်မှာပဲပိုင်ဆိုင်သွားပြီနောက်ဝက်အနေနဲ့တော့ 8k လီးနေပါပြီတော်တော်များများနောက်ဝက်လို့ပြောလို့ရဗျ PA ကတော့ဒီချိန်မှာတော့သူဒါ PA ပြီးတော့တဲ့နေတော့မယ်နော်ဒါပေမဲ့ PKB နောက်က control ကြရတော့ရှိရဲအော် D3 တော့ပြေးထွိုင်းမလုံးနေပြီနောက်မှာ reality rift chef shooter တော့မထိပါဘူးပြတ်သွားတယ်အဲနောက်မှာတော့ပြေးဝင်လာပြီးတော့ arena speed အောင်မှနဲ့ဖြတ်ထင်းခံလိုက်ရတယ်နောက်မှာတော့ Pangolia တော့ဖြတ်ဝုတ်ထားပြီးတော့ Pangolia rolling တဲ့နာခဏတော့ stop သွားရဗျအာမင် stone spray electric bolt တွေပါသုံးမှုအတွက်တော့ mana regen တွေပါရှိတယ် AC ပဲကျွန်တော် PA တော့ပေးမဖမ်းကျင်တော့ဘူးကျွန်တော်ပြေးတက်လာပြီဒီမှာတော့ 8k ပေါ့နော် goal လေးနဲ့တူပဲနောက်ထပ် T3 သတုံးတော့လာပြီးတော့ပြေးယူနေပြဒုံးပြန်ထွက်လာမှာပဲ defend ဖို့တော့တစ်ချက်ကြည့်ရမယ် Soul Spray ပြေးဝင်သွားတဲ့နောက်မှာတော့ reality rift နဲ့နောက်ကတော့ Bane နိုင်မဲတစ်ချက်တော့စိတ်နေရပဲဒါပေမဲ့မမီတော့ဘူးဗျမာ44 second Mars ပါထက်သေးသွားသေးတယ်ကျွန်တော်ဒီမှာတော့နောက်ထပ် mini bar တွေထက်ယူဖို့တော့ကြိုးစားနေပြီဒုံးချက်ချင်းပဲဒုံးပြန်ထွက်လာတယ်ဆိုမဲ့သူသေသွားပြီနောက်မှာတော့ကျွန်တော် Linking Speed ကို cancel ပြီးတော့အာမဲကိုဖျက်ကြိုက်ရတယ်အာမဲမသေသွားဘူးဂျားရမော် scale Pangolia chef shooter မှန်လို့ပဲသူကထက်ကြသွားသေးရဲ့ဗျဒါပေမဲ့ချက်ချင်းပဲပြန်ထွက်လာတယ် Jetman ကိုနောက်မှာတော့နိုင်မဲနဲ့စေးထားဆိုလည်းမမီတော့ဘူးဗျအာမဲ Stone Spirit damage output တွေကြားထဲမှာတော့ဟိုဘက်က no point ပဲနေတော့ Mars ပါထက်ချောသွားပါသေးရဲ့အဲ့တော့တလန်းမက်ကရကန် E ပဲပေါ့နော်တဝက်တော့ရပြီပြန်ပတ်ထားတယ်တကယ် key over မယ်ပွဲဗျနော် key ရဘယ်လောက်လဲမသိ35လား35ဆိုရင်တော့over လောက်ပါနောက်ထပ် double ဆိုရင်9កောင်ကြာyes over လောက်တယ်ဒါ Aegis of Immortal ကိုပြန်ဆောက်အောင်ပါမှာညာမှာလည်းပေါ့နော်Tenability ဒီလောက်နဲ့တို့ short ပေးမှာမဟုတ်တေချာလောက်ပါတယ် PA item ဆောက်အောင်ပါဗောနော် PA Desolator ဗျာနော်ကျွန်တော်ထင်လိုက်တော့ BKB တို့ထင်လိုက်ရဆိုမှလည်းနည်းနည်းလေးတော့လောဘကြီးရတော့ကြာရဗျ PA တော့ light ရှာနေအာမင်ဘာမှတော့မတွေ့ဘူး
နေကြပါအောင်ဟုတ်ပါနည်းနည်းနေကြပါအောင်ဒီမှာ game over ခြင်းပါတယ်ဆိုမှစွတ်ချနေတယ်နိုင်မယ်နောက်မှာ scam ပြေးဝင်သွားပြီအဲနောက်မှာ chef shooter နဲ့ပဲဘိန်းကိုတော့ပြတ်ဖြတ်ပြီးသွားပြီဗျာပန်ကိုလီယာ roll ပြီးတော့ပဲဒန်ကာနဲ့ပြန်ထွက်လာတယ်အဲ့တော့ mega creeway ကိုဖျက်ရှင်းမဲ့အချိန်မှာပဲဟိုဘက် glitch ဖြတ်ကာလိုက်တယ်ဗျာ okay creeway မရှိဖို့ရေတိုရေးပဲဒီဘက် PA နေတော့ battle တော့လာ join မှုအတွက်တော့သူ ready မဖြစ်သေးဘူးနော်ဘီမာစတာနဲ့သွားတိုးပြီးဖြတ်ဝုန်းလိုက်တယ်အဲ့တော့ကဲဖို့အတွက်တော့နောက်ကနေပဲဘူးစွတ်ဒီပိုင်းနဲ့ထပ်ထင်းခံထားတယ်မလွယ်တော့ let board sorry လာဘောလိုက်နဲ့ပြေးဝင်လာဆိုမှလည်းပြီး prince story နဲ့တော့ပြန်ထွက်လို့ရသွားတယ်ဗျ podcast လို့တန်ထွက်အောင်လားမသိဘူးထားလိုက်တော့ပြီးပဲတန်ထွက်အမားကြီးတွေဆိုရှက်စရာကြီးမနေ့ကလည်း man တော်တဲ့ man through ဟိုဘက်အတင်းရဲ့ drop time ပဲ yes ဒီကတော့ဒုံလုံးပစ်ကြမကြရဘူးပေါ့နော်ဒုံပစ်ဘာမှတိတ်လို့မရဘူးဖြစ်နေပြီးရီကတော့ကြိုးစားရှာပါတယ်ဆော့လို့ရတော့မယ်ပေါ့နော်ဝယ်ရတော့အဲ့တော့ Russian ဟိုဘက်တစ်ချက်စောင့်မယ်နဲ့တူပါတယ်အနေထားလက် stone trade ပြေးဝင်လာပြီး BKB မရှိဘူးအဲနောက်မှာ electric board တွေ star remnant တွေကြားထဲမှာတော့ပြီးပြတ်သွားပြီဗျ DJ နောက်မှာ chef shooter ဘူးမှတော့မထိပါဘူးဗျနောက်ဘက် line နဲ့မှာတော့ဒုံထည့်ပြီးတော့ပြီးချက်ချင်းပဲဘိုင်းဘက်တော့ပြန်ထွက်လာတယ် red ဒီဘက်မှာကိုက်ခံထားတယ်အဲ့တော့ပြီး blink ခုံပြီးတော့ပဲဒီဘက် short snipe ကိုအရင်ပြေးပြတ်တယ် Q snipe short ဝါကြီးအဲနောက်မှာ dead man ကိုအနေနဲ့တော့ account ဘလောင်နေတော့ကိုက်နေနေပဲဒီမှာ J တဲ့ပဲ TV ထောက်ပြီးပြန်ထွက်တော့သူတို့ဘာလဲမတော့တောင်းခွင့်မကြလိုက်ဘူးဗျဒီဘက်မှာလည်း general လဲ TV ပြန်ထောက်ပြီးတော့ပဲ survive ဖြစ်သွားပါတယ်အဲ့တော့မတန်ဘူးကျွန်တော်ဘိုင်ဘက်2កောင်3လိုက်ရတယ်ပန်ကိုလီယာ PA ပေါ့နော်2ယောက်3လိုက်ရတယ် Q snipe 1ယောက်ပဲရပါတယ်โอเคအလဲမောတေဖို့အတွက်နီးစက်နေပြီဗောနော်ဒါကတော့မပါဘူးဗျဘီမာစတာသူပြေးပြီးတော့ဖမ်းမိဖို့အတွက်တော့မလွယ်ဘူးဗုဒ္ဓတော့ရှိရယ်another different 50k ဗျာနော် 50k ဒီလောက်ဆိုရင်တော့ bro game over လောက်ပြီလို့ထင်ပါတယ်ကျွန်တော်26 ဆိုတော့ဗောနော် game over လောက်ပြီလို့ထင်တယ်နောက်ထပ်တစ်ပတ်တည်းမှာကျွန်တော်ဘိုင်ဘက်ဒီပိုင်းနဲ့ပြန်ကြောက်အောင်တေးအောင်တယောက်လောက်ဟိုဘက်ပြန်ရလိုက်ပြီး damage output နဲ့ဗောနော်အဲ့လောက်ဆိုရင်တော့ game over ပြီလို့တော့ထင်တယ်ဗျကြိုးစားတယ်ပြောလိုက်တာပြေးဝင်သွားတယ်တဲ့အားမရအရင် OG မှာဆော့အရက် OG မှာဆော့ရလားဘယ်ရလားဘယ်အားမရအရင်ဘယ် OG လဲဟုတ်ပါဘူး no smoke နဲ့မင်းမတော့ပြေးပြီးတော့ကန်ပြီအဲနောက်မှာတော့ private roll တော့မပေးသေး reality rift နဲ့တခါပဲပြတ်သွားပြီ48 second ကျွန်တော်တေသွားပြီဗျဒီဘက်မှာတော့ Pangolia rolling down တော့ Jဖြတ်ဝုန်းချလိုက်တယ်နောက်မှာတော့ Pango no by 69 second သူထပ်ပြတ်သွားပါတယ် Mega T2 ကိုလာယူပြီးနောက်မှာ T3 ကိုလာပြီးတကားခောက်ပြီးနော် Fanatic ကျွန်တော် game ကိုတော့မြန်လေးအမ်မှုတော်ကြိုးစားနေပြီအဲနောက်မှာ Let Bolt နဲ့တော့ပြေးဝင်ပြီးဘိန်းကိုတော့အပိုင်ဖြတ်တယ်ဘိန်းပြတ်သွားပြီဗျနောက်က J သူရဲ့ဘိုးဆွဲတွေကြားမှာတော့ဘိန်းဘလို့မှမခံစားနိုင်တော့ကြီးစိတ်မကောင်းစရာပဲစိတ်မကောင်းစရာပဲ bro တို့ကြီး game over ဘယ်လောက်လဲ PNC မှာ play တာရင်ရတယ် stone spray ကိုင်တဲ့တရားကိုပြောရတယ်။အော်အားမယ်။ရဟုတ်တယ် bro အားမယ်။ခါကြရင်ကျွန်တော်အဲ့လိုပဲရှာလေးပါလို့အားမေဖြစ်သွားတယ်။အဲ့တော့ liquid ပွဲသွားကြည့်ကြမယ်။ထော်မသားပါနဲ့အောင်။ဘယ်ပါနဲ့ပြောင်းရင် draft ဒူပိုဆိုးလေဘူပါမတူပါမှနောက်ပိုင်းဓာတွေပဲစော့နေတယ်လို့ပဲနော် razor တွေ nature prophet တွေ
liquid ကိုရိုက်နေတယ်ဟာ liquid ရိုက်ခံနေရတယ် liquid ရိုက်ခံနေရတယ် keyboard လိုက်က BKB နဲ့အဲ့ကောင်ကျန်းနေကြလား brightly လားကျန်းနေ Yeah, laundry ကအလောက်ထိကောင်းတဲ့ hero မပေါ့ spirit တွေရမ်းကျန်းနေချိန် laundry က solo ကိုမရတာ spirit တွေနဲ့တိုင်ပတ်ပြေးဝင်လာနေဒီကောင်အကောင်လူကိုရင်သက်ဖောင်ပြောင်းမှုအချိန်တော့မရမတူပါမယ်လုံးတွေကြိုက်လို့ဟုတ်တယ် IGU F1 ရောက်သွားပြီခုနလေးတင်ထားတယ် update new အဲ့တော့ F1 ရဲ့ဘယ်သူရဲ့လဲ flying လားဟုတ်ကဲ့မသိဘူး emo ရဲ့ဆိုတော့မစိုးပါဘူး IG ကပြန်ပြီးလူပြန်စုနေတယ်Firestone ရသူ့နောက်လိုက်နေလားရှက်ကြောက်ဘာညာတဲ့ဘာရေးလို့ရေးရမှမသိလို့လား Thank you ပါ star 1000အတွက်ကောင်းခဲ့နိုင်ကျေးဇူးတင်ပါတယ်ငွေချင်းလေး Yeah မကေစိုးနေတယ်ဟုတ်တယ်flying TI မှာသူ့ရဲ့ performance တွေကမေကုန်းထုတ်စရာပဲတကယ်လည်းမကောင်းခဲ့ဘူးrefresher on နဲ့ face of white နှစ်ခါအုပ်တဲ့အချိန်တွေဆိုတော်တော်ဆိုးတယ်တော်တော်လေးဆို drawing ရောက်အုပ်တယ်ပြီးတော့ဘယ်သူရိုက်လို့ရိုက်နေမှမသိဘာမှမသိဗန်းပေးပါပေးလိုက်ရတယ် emo တော့ကြိုက်တယ်နောက်ပိုင်း emo လည်းဖေးရရုပ်တရုတ်သင်းတွေကိုတိတ်မကြက်ဘူးတရုတ်မလေးတွေပဲကြိုက်တယ်ရှင်းပြောတယ်IDZ ပေါ့ yeah IDZ မဝင် IDZ မဝင်နေပါတယ်ခင်ဗျာ Kills Night က Scar ဒီပြန်သွားနေတယ် Okay ဒီဘက်မှာဇိုင်းကသူစော့ကျင်တာကြီးစော့တာကွာသိလားစော့ကျင်တာကြီးစော့ကျင်တာကြီးစော့တာဟိုတနေ့ကလည်းဟိုဟာဒီနဲ့ ordering go first side တန်းနဲ့ဒီမှာလည်း offlane ဒီမှာပေါ့နော်ဘာမှမဆိုတော့ဖြစ်နိုင်သေးရဲ့ပဲဒီမှာပါတာတွေကမှန်ပြောရမယ်ဆိုရင်တော့ Inigma Black Hole တို့ Magnet RP ရောပေါ့နော် Game Changer Game Change table တန်းနိုင်စရာပေါ့နော်အဲ့လိုမျိုးcamera point နေဖြစ်နိုင်ခြင်းစရာအဲ့လို spare ဗျာနော် Black Hole တို့ Inigma ရဲ့ Black Hole တို့ Magnet ရဲ့ RP တို့ဒါတွေက game ကိုပြန်ပြီးတော့အနိုင်ကနေရှုံးဖြစ်သွားအောင်လုပ်နိုင်တယ်လို့ရှုံးရရင်လည်းနိုင်ဖြစ်သွားစေနိုင်တဲ့ spare တွေအဲ့တော့ဒီမှာတော့ဘာမှမဆိုဖြစ်နိုင်သေးရပါတော့50-50လို့ပြောရမှာပဲအဓိက Enigma ရဲ့ Black Hole ကိုပဲကြည့်ရမယ် Black Hole 9កောင်လောက်ဆွဲအဲ့ဒါအောင်မှဒါ Arena တွေကိုပစ်တဲ့ Store of Fate အဲ့လိုဆိုတော့မစိုးတင်း liquid ကိုကြိုက်တယ်မတူ fan နဲ့မတူပါမန်ကိုတော့ကျွန်တော်ကြိုက်ပါတယ်ကြိုက်တယ် Miracle တို့နဲ့တွဲတွေကကြိုက်တာနောက်ပိုင်း secret ကိုရောက်တော့တိတ်ပြီးတော့သဘောမကျတော့ Okay Black Hole 2 man အဲ့တော့ Rubik ကိုအပါဆွဲတာဗောနော်နောက် server line နေတော့ပြန်တော့ပြေးနေရပြီ BKB နဲ့ဆိုမှလည်းမတူပါမန် steady လေးနေကြားထဲမှာတော့ BKB အိုးမသေးပါဘူးသွေး84ကျန်နဲ့မတူနှမျောစရာကြီး TP ထောက်ပြီးတော့အိမ်ပြန်သွားပြီဘောက်စီဒီဘက်မှာတော့သွေးတော်တော်လေးနည်းနေပြီအဲ့တော့ refresher အော့သုံးပြီးတော့မတူ BKB ထိတ်ခွင့်မရပါဘူးတင်မာတို့ရဲ့ right click damage ကြောင်းတော့ပြတ်သွားတယ်ဇိုင်းဘာမှမကြံတော့အဲ့နောက်မှာတော့ frank game နဲ့ပြန်လာပြီးဒီမှာတော့ pick up malace နဲ့တောက်ဖို့ကြိုးစားရဆိုမှလည်း green stone အိမ်ပြန်လို့တော့ရသွားပြီဗျအဲ့တော့မွန်သူအသေးခံလိုက်တယ်လို့ပဲပြောရမှာပေါ့နော် black hole တောင်းလိုက်တယ်အဲ့တော့ဇိုင်းနေနဲ့ကလည်းအမြဲတမ်းဒါ black hole
ဆွဲတယ်ဆိုရင်တော့ ED ကမှာRubik ကိုပေါင်ထည့်ဆွဲရမှာပေါ့နော်မဟုတ်ရင်ဒါ Rubik သူ spell ပြန် steal ရမယ်အဲ့ဒါကြောင့် physical တစ်ချက်ဗျာ तू ပြန်မပြစ်ပဲနဲ့ပြေးလိုက်တာသိရမလားအမှန် Sterling စုံနေတဲ့အချိန် तू ပြန်ပြစ်လို့ရတယ် तू ပြန်ပြေးလိုက်တော့တော်တော်လေးဆိုးသွားဟာအောက်မှာတယောက် solo တက်ဖို့ကြိုးစားပြီး BKB4 နေပါတော့ MK တည်းပဲ BKB TV ထောက်ပြီးတော့ပြန်တော့ထွက်သွားပါပြီဟုတ်တယ် bro နည်းနည်းပန်းနေဖြစ်တယ်နော်ပန်းနေဖြစ်တယ်ဒါမဲ့ तू ကဟိုဘယ်လိုပြောရမလဲ creative တခါကျရင်ဆန်တော့ဆန်ဒါပေမဲ့တခါကျရင်လည်းအဲ့လိုမျိုးနည်းနည်း clancy ဖြစ်ရမလို့ပြောအောင်လားမသိဘူးမငြိမ်ဘူးဗျ carry တယောက်အနေနဲ့တိတ်မငြိမ်ဘူးလိုက်တာတော့အဖျမ်းပဲလိုက်တယ်သူပုံစံကတကယ်ကျွန်တော်ကနေကမောင်နဲ့ပြန်ပြီးလက်တွဲစီခြင်းတယ်ဒါမှလည်းပြောင်းရတော့ ego ရှိမှာပဲတရားကိုကြားရင်ဘာဖြစ်တာလဲမသိဖြူတန်တာ thank you ပါဒါဒီ star တော့ဒီ star ရင်းနဲ့ခရီးထွက်မှာကွာဟိုအောင်သွားမှာ Australia Aussie ကဲ Rubik next side တန်းဖြစ်နေတော့ ship ပြန်သွားပါလေဒါတော့ keyboard light Ordering ကိုရပြီဒီဘက် coins မပါဘူးလားဒီဘက် coins မပါဘူးနော် server light ပြန်ဝင်လာတာလားဟုတ်လား server light ပြန်ဝင်လာပြီးတော့ keyboard light ကမစ်ပြန်star party ပြန်စပြီအော်တိုင်း no see view တော့တယ် star party စပါပြီ star party 4ပါ party 4ပါပဲစောအောင်ဖြိုးဟေး brother thank you ပါစံပြည့်စွာအတွက် free star ဘယ်လိုယူရလဲဒီတိုင်းပဲထောက်ကြည့်လိုက်ပြီ free star ရရင် free star ပေးလို့ရတယ်9မိနစ်တွင်းမှာ star 900ရမယ်ဆိုရင်ဘောနဲ့50ဆိုဒေါ်လာ50 star party ဖွင့်သွားပြီ okay kills night ဒီမှာတော့ saver ace ပြန်တည်ထားပါတယ် damage item ပေါ့နော် saver ace ကောင်းတော့ကောင်းနေမှာအဝင်ထွက်ဆော့လို့ရတယ် surprise တိုက်လို့ရတယ် over spotter တွေကိုလည်းပြီးတော့သူ့မှာလည်းဒါတဲလန့်မှာပေါ့နော် BKB PR တဲ့ relative ပါတယ်အဲ့ဒါလည်းကောင်းနေဗျာနော်ဇိုင်းနောက်ဆုံး black hole တွေပါဆွဲဒါသူ့ကိုပဲဆွဲထုတ်ပြီးတော့ပြန်ရိုက်တာမျိုးတွေပါတယ်လုပ်လို့ရတယ်မစိုးဘူးဗျငါးစိန်လုံးပျောက်သွားပြီပြန်လာကြည့်ရင်စိန်လုံးရှိရမန်နေမန်ပဲပေါ့နော်ပြီးစိန်လုံးကပြန်ရောက်လာတယ်main way on brother thank you ပါ 75 star တော့ကျေးဇူးတင်ပါတယ်လီမင်ဟို holy shit oh my god bro thank you ပါ bro thank you ပါ star 1000အတွက်ကျေးဇူးတင်ပါတယ် star party ပြည့်သွားပါပြီဒေါ်လာ50နှစ်ရက်ရှိပြီအောင်ဒေါ်လာ100ရပြီ nice နေဝင် brother thank you ပါ star 75 star တော့ main way on brother thank you ပါ 75 star တော့ကျေးဇူးတင်ပါတယ်bot kills bot ချောပြီဒီမှာတော့ကျွန်တော်တို့ kills night တခါလည်းပဲ claw wire ကိုပြတ်ဖြတ်တာပေါ့နော်ကျော်မြတ်ဟိန် brother thank you ပါ75 star အတွက်ကျေးဇူးတင်ပါတယ် star ရ share ရရဗျာဒီနှစ်မစိုးဒီလာပေါ့နော် share ပဲ star ဘလောက်ဆိုပြည့်လေ50အော်သူကအဲ့လိုတစ်ခေါက်နဲ့တစ်ခေါက်မတူရင်တစ်ခေါက်က300လောက်ဆိုပြည့်တယ်ဒီ oh that frank grade တော့ဖွင့်လိုက်ပြီ
Frank Gate တော့ဖွင့်လိုက်ပြီနောက်မှာတော့မောတော့ပြေးအိမ်နဲ့မော post တဲ့ပြေးဖို့ကြိုးစားဆိုမတူပါမယ်အပိုင်ဖြတ်လိုက်မတူပါမယ် refresher BKB နောက်တစ်ထပ်ဖွင့်ထားရဗျနောက်မှာတင်မတိုလွယ်တော့မလွယ်ပါဘူး Okay ကျွန်တော်ကြားထဲမှာတော့ကျွန်တော် Silver Line အနေနဲ့ speed အောင်မှာနဲ့နောက်ကနေပဲ Eye of the Storm damage တွေကြားထဲမှာတော့ Silver Line Interlock ထပ်ပြတ်သွားသေးတယ်ဇိုင်းအနေနဲ့အခုချိန်ကြီးတော့ Black Hole မဆွဲရသေးဘူးဗောနော်ကျွန်တော် Rubik တော့မရှိတော့ဆိုနောက်ထပ် Bravo တွေထပ်လာခြင်းလာလို့ရသေးဗျကျော်ပြဟင် brother thank you ပါ bro 75 star တော့ကျေးဇူးတင်ပါတယ်မဟုတ်က star တန်ထက်ကြားလိုက်ပြီးတော့ star ဝင်မလာဘူးအဲ့ဒါဘာဒိတ်ပဲထောက်ခွက်ပြောင်းတာဟမ် star တန်ကြီးကနောက်ကျနေအောင်ဟုတ်လားဟုတ်တယ် star တန်ကြီးကနောက်ကျနေတယ်သူကပြေးစားတာ smoke nice တည်တယ်နောက်မှာအီနီမှာ black hole Rubik ခိုးသွားပြီပြန်ပါသွားပြီဇိုင်းအမားတခုကျုံးလွန်လိုက်ပြီလားတော့မသိဘူးဗောနော်ဇိုင်း BKB တော့မရှိဘူးအဲနောက်မှာ Luminate damage ကြောင့်တော့ပြတ်သွားပြီမောအဲနောက်မှာ black hole ဆွဲပြီးသူပြန်တေသွားတယ်တန်တော့တန်ပါလေဘောက်စီဒီဘက်မှာကောက်ခတ်ပြီးတော့ပဲဒါ flying တော့ပြီးတော့ဒါပြန်တော့ပြေးသွားဗောနော်ဂျပန်နဲ့ပဲဒီဘက်မှာဒီမာတိုတယောက်တော့ကြံခဲ့ပြီဗျAgents of Ammo တော့ကြာသွားပြီနောက်တော့သူတို့ damage တော့လောက်တယ်အဲ့ချိန်မှာပဲ Frank Gate နဲ့တော့ဟိုဘက်ကဘိုင်ဘက်တွေထွက်လာပြီးတော့ Silver Light ပြန်ရောက်လာ Silver Light တက်ကားနဲ့ဒီဘက်မှာ Rural A တို့ထပ်ဖမ်းထားတယ် Make Arena Speed အောင်မှာ Review ဒါပေမဲ့ damage အလောက်တော့မဝင်နေဘူးပြမောဒီဘက်မှာမတည်ပါဘူးနောက်မှာတင်မာလိုနေနဲ့ပြန်ပြီး Reality to Win နဲ့ Make တော့ line တော့ Make ပြေးဖို့ကြိုးစားတယ်ဆိုမှလည်းမမီတော့ဘူးဗျQ snipe ပြီးတဲ့ damage တွေကြောင်းမှာပြတ်သွားပြီချေစီတော့ပဲနောက်မှာ Claw Hole Shot နဲ့တားပြီးရသေးတယ်ဗျတင်မာတို့တော်တော်လေးတော့ position ကျုံနေပြီဆိုပေမဲ့လည်း BKB နဲ့အဲ့နောက်မှာ kills for 3 seconds ရနောက်မှာတင်မာတို့အကုန်လုံးရိုက်ခွဲပြီးတော့ Ultra King အဲ့နောက်မှာ BKB TV ပြန်ထွက်သွားပြီ Silver Line no ဘိုင်ဘက်တော့ကြာသွားနေပဲနောက်ထပ်ကျွန်တော် Rubik Tower ပြစ်လို့တော့တေသွားသေးတယ်ဗျဟာကူ brother thank you ပါ star 75တော့ကျေးဇူးတင်ပါတယ် Sun star 1000 godပွဲကတော့မိုက်တော့မိုက်တယ်ဗောနော်ကျွန်တော်ထင်တာတော့ဟိုပွဲကပိုပြီးမြိုင်မယ်ထင်တာဒီဟိုပွဲကပြက်ပြီးဒီပွဲကမြိုင်နေလာပြီးတော့ပြောင်းမြန်ကြီးတွေဖြစ်တယ် liquid FDA ကောင်းတော့ကောင်းပါလေပွဲရတော့ဗောနော်ဒီကတော့ Q snipe ဆောင်ရလုံးလာပြီတဖြည်းဖြည်းနဲ့ဘောင်စီနေနဲ့တော့ jam မှာကင်လာပါတယ် Jump Park okay အတူပြန်ခိုးရတယ်ဂျားလည်းပြေးဝင်လာပြီးဒီမှာတော့ဒါပေမဲ့ damage နဲ့ပဲခဏလေးအတွင်းမှာပဲ insane ကဘာဖြစ်လို့ဖြစ်သွားမှမသိဘူး reality ပဲတစ်ခေါက်ဆွဲအပြက်ပဲမတူပါမန်လည်း BKB မရှိဘူးထွက်ပြေးနေရပြီနောက်မှာတော့Q9 နဲ့ light chase ဖို့တော့သူမှ vision မရှိနေတော့ဘူးဗျဒီလောက်ပါပဲဒီဘက် star ပေးတဲ့လူတွေကို name ခေါ်တော့တာလားအော်မဟုတ်ပါဘူးအကောင်တော့ reply ပြန်ပါတယ် bro ကမဟုတ်ပါဘူးဗျာမဟုတ်ပါဘူးstar ပေးတော့ short out ပေါ့နော် short out ပေါ့ appreciate လုပ်တာပါကျွန်တော် star တွေမပေးတဲ့like and share တွေနဲ့ဒါ support လို့ရပါတယ် give up like ကတော့တော်တော်လေးတော့ဖတ်တယ်ဗျအခုပြန်ရောက်လာနော်စတော့ coins နဲ့ဆော့တာဒီ silver like ကအခုမှပဲဟိုရ visa ရလားပါလားမသိဘူး liquid test mode ထားတယ်အီနီမာနေတော့ next side တန်သူက refresher ပြန်သွားဖို့တော့လုံနေပါနော်ကျွန်တော်နောက်ထပ် black hole 2ခေါက်3ခေါက်လောက်ဆွဲဖို့တဲ့ play ထဲမှာသူစူးစမ်းကြည့်ရမယ်okay ရှေ့တော့ကနေပဲ bouncy global hole shot မမီပါဘူး keep on the light တော်တော်လေး movement speed မြန်နေဒီဘက်ဒူက position အကျုံကြီးပဲနေရာယူထားပါနော်သူကတော့သူ smoke စားဖို့တဲ့တာဝန်ရှိရဆိုတော့လေဒူဘူး position ကခက်ကြုံလေးပဲနေရာယူထားရဗျClaw White အခုမှကြည့်မိတယ်ဒါက 4 stand နဲ့မိုက်တော့မိုက်တယ်နော်ဗတ်တယ်ထဲမှာတော့အဝင်ထွက်အများကြီးလုပ်လို့ရတယ်သူဒီပြင်တော့သူ keep out the light တွေပါတယ်ပေါ့နော်ဒါ full shot နဲ့ဖမ်းပြီးွားရင်
သူ full set တွေပါနဲ့ပြီးသွားရဲဆိုလဲနောက်ကနေတက်ကာနဲ့ like ခုံပြီးတော့ကော်ရဲပြန်ထဲလို့ရတယ်ဒီကောတော့မစိုးပါဘောစီတက်ကာနဲ့ဟိုငငယ်တော့ကျွန်တော်ဒါ claw white တွေတက်ကာနဲ့ဆော့တာတော့တွေ့ဘူးတယ်ပေါ့နော်နောက်ပိုင်းကတော့ claw white ကိုတက်ကာထက်ဆိုင်အဲ့လိုအပြာချောင်းတို့ full set တို့ BKB တို့ပြီး rattan တို့အဲ့လို item နည်းနဲ့ပဲတွေ့ရတာများတယ်ဗျဟဲ့ issue ကြောင့်ဟုတ်လားအခုမှပြန်လာကျွန်တော်ပြေးနေရပုံမှန်တူပါမယ် green soul share ကဘာဖြစ်တာလဲ project green soul share က clean ဖြစ်တာ bro display ပေါ့နော်သူပေါက်သွားတဲ့အချိန်ကျ display ဖြစ်တယ်ပြီးတော့အဲ့ရ damage ကိုပြန်ပြီးတော့ heal တယ်ပြန်ပြီးတော့ပေါ့နော် strong display ဖြစ်တယ်ပြန် heal တယ်အဲ့လိုမျိုးကိုက damage ဥမာ a sway ကနေပြီးတော့3កောင်လောက်ထိသွားဆိုအဲ့ရ3កောင်ဆိုရင်ထားပေါ့ damage 1000ဆိုအဲ့1000ကနေပြီးတော့40ကိုင်လုံးပြန်ပြီးတော့ heal ရဗျာ400လောက်ပြန် heal ရပေါ့နော်အဲ့လိုနေထားမတူပါမဲ့ level 25တော့ရောက်ပြီ test speed ယူထားတယ်အဲ့နောက်မှာနောက်ကနေ server လိုက်ပြေးဝင်လာပြီ MK ကိုပြေးဖမ်းထားတယ် MK BKB တော့နှိပ်လိုက်ရပြီအဲ့နောက်မှာ speed အောင်မှရှောင်ဖို့တော့ထင်မှတော့ပြန်ပြီးသူလည်း BKB ပြန်နှိပ်လိုက်ရသေးရဲ့ဗျပွဲရတော့24k gold lead ပေါ့နော်နောက်မှာတော့ bouncy အနေနဲ့တော့ jam ပေးလိုက်ရပါပြီကြားထဲမှာ mon သူပဲ jam ယူထားသေးရဲ့ဗျages of model ထောက်ဖို့တော့နောက်ထပ်10 minute နဲ့ second 20ပေါစီပြန်ထွက်မဲ့အချိန်နဲ့တော့ quality တော့သွားကြလောက်တယ်။ BKB တွေတော့ light of 4တယ်ဗျာနော် mask item တက်လာပါပြီ refresher on နဲ့နောက်ပိုင်း Mickey ကအဲ့ mask ပဲစော့နေတယ်လို့ခံစားရနော်။တော့ mask တောက်လျှောက်ကိုစော့နေရဗျာ။ဒီကမှာ Spear နောက်ထပ်ထပ်ဖမ်းနေပါတယ်။အဲ့မှာပဲဗဒဲထဲမှာပေါ့နော် Rubik spare ကောင်းခိုးလို့မရမှာဗျာ။ဒါပေမဲ့ Rubik ရဲ့ space တီးက4စက္ကန့်ကိုတစ်ခါဗျာနော်ပထမ linking cancel သွားလဲဒုတိယတစ်ခေါက်မှီရင်လည်းမှီလောက်ပါတယ်ပြောလို့တော့မရဘူး Rubik ဒါတော့ design ပေါ်အများကြီးမှုတည်တယ် design ဘလဟိုးပြီးရတယ်သူ space တစ်ခုချက်ချင်းသုံးရင်တော့မသုံးရင်တော့မလွယ်ဘူးဗျာGame Mars equal to auto lose ဟုတ်ပါ Game Mars တွေပဲကောင်းရင်ဘာလို့လဲတော့မသိသူတို့ရဲ့ drafting ရအဲ Mars ကတော့ကောင်းတော့ကောင်းပါတယ်ဗဒဲဝင်ထွက်ဒီဗဒဲ initiate တဲ့နေရာမှာရောကောင်းတယ်ဒါမဲ့လည်းမလိမ့်နာအစ်စ်ပုံစံမျိုးနဲ့တော့ကွာတာပေါ့ဗျာ mobility ရဆိုရင်တော့ hero ဖြတ်တဲ့နေရာမှာတော့ Mars ကတော့ CRI ပဲ arena ရတဲ့ပိတ်မိသွားရင် early game မှာဆိုဘယ်သူမှဒါ survive မဖြစ်တာများတယ်ပေါ့နော်အဲ့တော့မလိမ့်နာဖြစ်နေတော့သုံးလို့ရတယ်ဒါပေမဲ့ Mickey ကိုတော့တခြား hero တွေတွေ့ကျင်သေးတယ်boy straight တို့ပါတော့ပေါ့နော်Roshan တော့သွားကီးနေပါပြီဒီဘက်မှာတော့ကျွန်တော် plasma မခွဲ Roshan သွားကီးနေတယ်blood throw တွေပါရှိတယ်မသုံးဘူးเนาะရှိတယ်မပြအောင်အဲ့ကွာအဲ့တော့ဒီမှာတော့ rocket flame နဲ့တစ်ချက် Roshan ကိုတော့ကြည့်လိုက် Roshan 6000ကျန်သေးတယ်ဒူဘူ position ကတော့ smoke စားဖို့တော့ပဲယူထား Mickey ပြေးဝင်ဖို့ကြိုးစားဒူဘူအပြတ်ဖြတ်တာဗျနောက်ကို speed အောင်ကနေပြန်ပို့ပြီးတော့ဒူဘူပြတ်သွားပြီ85 second ancient trap တစ်ခါပဲတေသွားတယ်ဗျတင်မာတို့နောက်မှာတော့ Qs ဖို့ကျွန်တော်မတူပါမယ်လိုက်ပြီးတော့ပဲဒါပြန်4နေပါတော့ BKB အဲ့နောက်မှာတော့ Mickey ကျွန်တော် BKB တော့နှိပ်လိုက်ရပါပြီကျွန်တော် server လိုက်ပြေးဝင်လာပြီးတော့ပဲ Green Soul ပြေးနေ Green Soul 65 second refresher နှိပ်ပြီးတော့ပဲမတူပါမယ်နောက်ထပ် BKB တော့ထပ် on လို့ရသေးတယ်အဲ့နောက်မှာနောက်ထပ် arena နောက်ထပ် speed အောင်မှဆိုမဲ့လေ telekinesis နဲ့ပဲပြန်ကယ်သွားသေးတယ် keeper light survive ဖြစ်သွားပြီနောက်မှာ body ရှင်မမပေါ့ဆိုရင်နောက်မှာ keeper တွင်းနေလေးပဲပြန်ပြီး survive ဖြစ်သွားတယ် front gate ဖွင့်ပြီးနောက်မှာ server light ဒူဘူးနှစ်ယောက်လုံးပြန်ရောက်လာပြီမတူပါမယ် no BKB ဆိုတဲ့နောက်မှာ ancient trap ပြစ်ချက်တွေကြားမှာတော့တေသွားပြီဗျအဲ့တော့ Roshan ကတော့ခွင့်ပြုရတော့ပဲပေါ့နော်မတူပါမယ်မှာလည်းဘိုင်ဘက်မရှိဘူး10 minute နဲ့ second 20 no ဘိုင်ဘက်အဲ့တော့ Green Soul တို့ဘာဘိုင်ဘက်ရှိရဆိုလဲဘာမှလုံးလို့မရဘူးအီနီကီမှာခုနကဗဒဲမှာသူတော်တော်ပြောင်းနေရဗျဘလဝိုးတွေလာဆွဲမယ်ထင်တာဘာမှမဆွဲဘူးအဲ့တော့ဒီမှာတော့ Q9 အနေနဲ့သူပဲအပြအကြောင်းယူထားပါတယ် Q9 ဆောင်းဖတ်တယ်နောက်3800 share ပဲ item အပြည့်ပဲသူအနေနဲ့ပြန်တည်ထားတော့ next item EK home နဲ့ပြန်တွဲဆက်မယ်ပေါ့နော် Swiftly ကိုပြန်တည်ထားတယ်ဖက်နဲ့တော့ရောင်းထုတ်လိုက်ပြီပြီးရင်တော့ Aeon Desk ပါ CK pit auto win ဟုတ်တယ်ဒီကမာ TI qualify ဖြစ်လောက်လား bro မဖြစ်လောက်ဘူး bro ကျွန်တော်တင်ကြောင်းကျွန်တော်သိရထင်လဲမကြည့်တော့ဘူးသူတို့အမှန်တိုင်းဝင်ခံရမယ်ဆိုလဲနောက်ထပ် TI မှာလဲပါမှာမဟုတ်တကယ်သိကြတယ်အဲ့တော့ဒီဘူးဘိတ်သွားတာကောင်းတယ်ပေါ့နော်ပြီးတော့အဲ့ဒီ underload တွေအရန်ဆိုးတယ်ဗျာနော်တေသွားတဲ့သူကပြန်ပြီးတော့ frank gate ဖွင့်ပြီးတော့ဘိုင်ဘက်နဲ့ချင်းပြန်ဆင်းလာလို့ရတယ်အဲ့ဒီဘောတော်တော်ဆိုးတယ်အဲ့ဒီမှာတော့ကျွန်တော် level 6ခွဲလိုက်ပြီးတော့ပေါ့နော်တာဝါတွေတော့ share တော့ရိုက်တယ်ဗျခဏလေးတွင်းမှာပဲတာဝါတော့ကျိုးတယ်နောက်ထပ်မကာတလန်ကိုရဖို့ပေါ်တန်းတော့ try နေပါတယ်အပေါ်မှာတော့ CK အကျိုးတွေနေပါ
မင်းမာလည်းဒီမှာအတူပေါင်း16000နဲ့ပေါ့နော်ကျွန်တော်တို့တာဝါတွေမီလီပါရိန်ပါတဲ့တော့ share 8နေတယ်နောက်မှာ keep up the light တကော90နဲ့ပဲ green stone တော့ထက်ရပါဗျ green stone 60 second ကျွန်တော်2လမ်းမကတော့ liquid ခွင့်ပြုလိုက်ရပြီဗျကျွန်တော် online defend ဖို့တော့ green stone ဘိုင်ဘတ်တော့သုံးလိုက်ပါတယ်နောက်မှာ glory hole shot နဲ့ပဲစားဖွင့်ထားတယ်ဒီမှာတော့spear မှာထပ်ဆိုင်ထားတယ်နောက်ကနေဘဒူအနေနဲ့ glamour gate တွေပါတင်ပေးထားဗျ arena ကြားထဲမှာ2ကောင်ဒါပေမဲ့2ကောင်လုံးတော့ဘာမှဖြစ်မတူပါမန်စီက damage လာမှဖြစ်မယ်ပေါ့နော်ဗဒယ်ဆိုင်မို့တော့လွယ်ကူတဲ့အနေထားမဟုတ်ဇိုင်းအချိန်တစ်ချက်တော့ကြည့်နေတယ်ဆိုပေမဲ့လည်းဒါ FTA ဘက်ကတော့ပြန်တော့ပတ်သွားပြီဗျနှစ်လမ်းမကပါ liquid အချိန်ကြီးကတော့မကောင်းဘူးrim probability ရဆိုရင်တော့ DSN FTA အနေနဲ့တော့ 97% မြန်မာတော့ MK တော့ BKB တော့သွားဖို့နေတယ် MK သွေးတော့လောက်ကြာသွားနော် Italia နဲ့ထိုးချလိုက်တာမတူပါမယ် BKB နဲ့ဂျားရဲ့ပြေးဟိုဟိုဘက်မှာဘောက်စီဖမ်းမိတာတယ်အဲ့တော့ဒီတက်ရှင်မှာမြောက်ပြီး sorry ဒီတက်ရှင်မှာဖွင့်လိုက်ပေါ့နော်မတူပါမယ်နောက်ထပ် BKB ထက်အဖွင့်မှာတော့ကျွန်တော်တို့ keyboard line 99 second ပြတ်သွားပြီဒီဘက်မှာ block hole solo ပဲဆွဲချလိုက်တာဗျ left board တဲ့ဒီဂျားမှာဒီမှာတော့ထက်တေသွားသေးတယ်အဲ့တော့ black hole ဒီထောက်တော့ထွက်သွားပြီပေါ့နော်ဇိုင်းအနေနဲ့ပတဲဟိုသူနိုင်အောင်စိုက်ပြီးွားနိုင်တယ်ဗျ green zone အနေနဲ့ no point ပဲနဲ့တေသွားတာပါဒါမှလည်း spotter တယောက်အနေနဲ့တော့ပြန်ထွက်လာဖို့တော့ response time ခဏပဲဆော့အောင်ပဲဗျ level 19ပဲရှိပါသေးတယ်မတူပါမယ် butterfly နဲ့damage item တွေပဲသူပြန်ပေးဖို့တော့ကြိုးစားနေပါနော်အဓိကတော့ keyboard light ကို damage လောက်ဖို့လိုတယ်ခုနကတော့ကောင်းသွားတာဗဒယ်မှာတော့ bouncy ကောင်းသွားတာဗျ bouncy 2အနေနဲ့ပေါ့နော်ကိုတယ်ကိုရအောင်ရှာပေးသွားတယ် hole shot နဲ့တားပေးလိုက်တယ်ပြီးတော့ကော့လည်းပစ်ထည့်လိုက်တယ်ပေါ့နော်အဲ့တော့ razor အနေနဲ့ AC ဖြစ်သွားတယ်ဓာဝီလိုဘာလို့ပြောက် project ဓာဝီလိုကမပြောက်ဘူး bro ပစ်ကြပါတယ်ဓာဝီလိုပစ်ကြတယ်ဒီကတော့ဓာဝီလိုရဲ့ shot တွေသူ့ရဲ့ caster crown တွေကတဖြည်းဖြည်းနဲ့ duration နည်းလာတယ် nerf ခံရတဲ့ hero တွေမှာဓာဝီလိုလည်းပါတယ်ပေါ့နော်TMB ရဲ့ nerf ခံရတဲ့ hero တွေမှာဓာဝီလိုတို့ကျွန်တော်အရန်သုံးခဲ့တဲ့ winter wyvern တို့ပေါ့နော်ဒီကောင်တွေက nerf ထားတယ်ဘိန်းတွေဘာတွေကတော့အခုချိန်ကြီးတော့ nerf ထားအောင်ပေါ့နော် IO တို့ဘိန်းတို့ကတော့အဲ့ hero တွေကိုတွေးရပြီးတော့ winter တွေနည်းနည်းဓာဝီလိုလေးနည်းနည်းပျောက်လာတာဗျသုံးတော့ကြပါသေးတယ်အရင်ဟိုလိုကြီးမဟုတ်ပေါ့နော်လုံးဝမသုံးတဲ့ hero က morphling တို့ long drip တို့ပဲဒီမေဂျာမှာလုံးအောင်မတွေးရတာkeeper ပြန်တော့ထွက်လာပြီအဲ့တော့ဒီခုနကတော့ server light ယူထားပါနော် analog next side အနေနဲ့ကတော့သူကပြန်သွားမှာ Azorgat ပြန်သွားမှာဗျ Azorgat တဲ့တော့ကျွန်တော်ထင်တာတော့ဒီ blink ကို update လုပ်မယ်ထင်တာပေါ့နော် over 1 minute နေပါလုပ်မယ်ထင်တာဒါမဲ့လည်း analog အနေနဲ့ Azor ပဲပြန်တည်ထားပါတယ်အဓိကတော့နောက်ကဒီ razor လာမဲ့ damage ဒီ eye of the stone ကလာမဲ့ armor reduction တွေခံနိုင်မှုတော့ပေါ့နော် Azorgat ကတော့ကောင်းတယ်ဒါ Q snipe တော့လည်းထောက်ကူပြစ်မယ် Q snipe Azor မတည်အထည့်ထားဘူးပေါ့နော်အဲ့တော့သူလည်းဒါဘေးနာ server light Azor ထည့်လဲဆိုရင်ဘေးနာလူတွေပါ Azor ရတယ်လို့ပဲအဲ့တော့ yeah သူအစောပြန်သွားထားပါတယ်ဒီမှာတော့ Q snipe light chase ဖို့အတွက်တော့သူတို့ smoke နဲ့တစ်ချက်တော့သွားကြည့်နေဗျမလွယ်ဘူး defend ဖို့အတွက်တကယ်မလွယ်ဘူးတစ်ချက်တော့ကြည့်ရအောင်မနော်ဒီမှာ refresher တော့ပါလာပြီဘာမှမဆိုဖြစ်နိုင်တဲ့ချိန်နေ smoke နဲ့ပဲချိန်နေတစ်ချက်တော့သုံးသက်နေတော့မယ်ဘောင်စီနေတော့ဒီတစ်ခေါက်လည်း keyboard တဲ့ light ကိုရှာဖို့လိုအပ်တယ်ဗျဒီမှာအတူတွေကြားထဲမှာတော့သူ့အနေနဲ့အစ်စ်ကိုရှာဖို့အရန်အခက်တယ်မခင်နောက်ထဲတော့ပြန်ကန်ထည့်ပေးတာတယ်အဲ့တော့ဘောင်စီနေတော့ကျွန်တော်ကိုယ်ပဲ hold shot နဲ့ပဲတခါရဲဖြတ်ထိန်လိုက်တယ်အဲ့တော့ server light ကျွန်တော်တက်တော့ကြာသွားပြီနောက်ထပ်တက်ကိုတတ်ဖို့တော့စူးစမ်းနေတဲ့အချိန်မှာပဲ server light BKB တော့ online ပြီ teleconnect ပြန်မပြီးပြန်ခေါ်ထုတ်သွားသေးရဲ့ဗျနောက်မှာ global hold shot ဘလော့ပြီးတော့ဘယ်သူမှတော့မထိသွားပါဘူးအဲ့တော့ aegis of immortal မရှိတော့ဘူးဆိုရင်နောက်မှာတော့ server line အနေနဲ့ပြန်တော့ပတ်ထားပါတယ် aegis of immortal မရှိမဲ့လက်ထဲမှာတော့ cheese တော့ရှိရဗျ cheese အစော့လည်းရပြီဘိုင်ဘက်တော့လုံးဝမချန်တော့ဘူးMarcy level 2ကအလိုင်းကလွဲဂျန်ကယ်ခရီးတွေက use မရဟုတ်တယ် bro ခရီးတွေကိုလုံးဝ use မရတော့ဘူးလုံးဝ use မရတော့ဘူးခဏနေအောင်ကျွန်တော် ban ပေးမယ်နော် spoiler တွေ ban ပေးမယ်ဘာလို့ပဲသားသွားလိုက်တော့ဘာလို့ပဲသားဒို
ကောင်းနေတကယ်ငရဲကြီးမဲ့ကောင်းနေလားလူတော်တော်များများအာကုတူပေးတယ်အဲ့အာကုတူပေးရဘာမှမဆိုင်မဲ့အာကုတူလိုက်ယူနေကျွန်တော်တော့ဘာမှမဖြစ်ပါဘူးတဲ့နိုင်နိုင်ရှုံရှုံဒီကတော့မူးမပြတ်သွားဘူးဒါ TI လည်းမဟုတ်ဘူး Cruise State ဆိုတော့ဘာမှမဖြစ်ဘူးဒီကတော့အဲ့လို supply တော့ဘာဖြစ်လဲအာကုတူတက်တယ်အာကုတူတက်ရင်ဘာဖြစ်လဲဒီကောင်ငရဲကြီးရင်ဘာဖြစ်လဲကွေးတို့တယ်ကွေးတို့တော့လီးပြတ်မယ်လီးပြတ်ရင်မေလိုးလိုက်တေးလိုက်မယ်အဲ့တော့ Q style ဒီမှာတော့သူ item ကတော့ပြန်ပြီးတော့ fan နေပါတော့ sibling နဲ့ bypass တော့ channel နားရပြကျန်တဲ့လူတွေကတော့ bypass တီးရှိကြလား show လိုက်အောင်မယ်ခဏလေးအဲ့တော့နှစ်ကောင်ပဲရှိရကျန်တဲ့ကောင်တွေတော့ပြန်တော့ထွက်တော့မယ်နော်ခုနကတော့ကျွန်တော် server line နဲ့ဒူဘူး2ယောက်တော့ bypass ပြန်ထွက်တာလေ Inzania အကုန် ready ပါပဲ Zion လည်း ready Mckay လည်း ready ပဲကြည့်ရအောင်မယ်ပွဲကတော့အချိန်တော့တော်တော်လေးတက်လာပါပြီဘူးလည်း nap ထားတယ် bro ပါလည်း nap ထားရင်တော့ပါလာတဲ့ဒီ Dacia အတွဲတွေပါလာနဲ့ Morphling အတွဲတွေတောက်လျှောက်တွေ့ရဆိုမှဒီကောင်တွေက nap ခံထားရတယ်မှာပါရရင်တော့ပါအပြာချောင်းနဲ့ပါနေကတော်တော်ဆိုးတယ်ဗောနော်ဒီမှာတော့ Enigma နဲ့ level 25တော့ရောက်တော့မယ်ဗျ level 25demonic conversion အဲ့တော့လုံးတော့ lane potion လောက်ဖို့တော့ပဲရွေးချယ်တာဗောနော် demonic conversation မှာနောက်ထပ်9ကောင်ထပ်ပြီးတော့အုပ်စုလိုက်ဖြစ်မှာဒါပေမဲ့လည်း keyboard light တော့ဒါအစာဒီပဲဗောနော် illuminate သူကလည်း level 25မှာ talent ထပ်ယူထားရဲဆိုတော့လေဒါအစာပဲလုံးဝ keyboard အနေနဲ့တော့ item တော်တော်ပြည့်နေပြီအပြာချောင်းတော့ပဲလိုတော့တာကျန်တာဘာမှမလိုတော့ဘူးပြာချောင်းဗောနော်အဲ့လောက်ပဲလိုတော့တာဗျအဲ့တော့ liquid smoke နဲ့တော့စပြီးတော့ chase တော့လုံးနေပါပြီဒီဘက်မှာတွေ့ပြီ global for shot အဲ့တော့ Enigma block hole solo ပဲပေးတာဗျနောက်မှာ Frank Gate တော့ပွင့်ပြီးတော့တယောက်လာဖို့တော့ကြိုးစားဒါပေမဲ့ Frank Gate ဆိုမဲ့ဘယ်သူမှရောက်မလာခဲ့ဘူးဒူဘူးကြားထဲမှာပိတ်မိနေပြီ arena ကြားထဲပြန်ထွက်ဖို့ကြိုးစားနေဆိုမဲ့လည်းမတူပါမယ်အပွိုင်း physical damage တွေပေးနေနေပဲရသွားပြီဗျနှစ်ကောင်ပြတ်သွားပါတယ် enchant တော့ထပ်ပါသွားသေးတယ်ဗျ close night ကြားထဲမှာပါခိများစားရင်မတည်တဲ့စက္ကန့်များလေးလားလို့မသိဘူးဘာပြောရလဲစောက်တော်တာကြီးအဲ့လိုပဲ bro စိုးတယ်မင်းတို့ရန်ကုန်မှာစိုးတာမင်းတို့တော်သားတွေဖုံပြောသလိုစားတာပါ okay အဲ့တော့ဒီမှာတော့ butterfly item ကြီးမှာထက်လို့သေးတယ် damage item ပေါ့နော် damage item ထက်လို့မယ်ထင်တယ်ဒီတိုင်းဆိုရင်ကျွန်တော်ထင်တော့ deadlet တို့ဘာလို့လောက်ဆိုရင်တော့မစိုး separate ပွဲပြမှာseparate ပွဲပြမှာလားseparate မဟုတ်ကျွန်တော်ဘာပြမှာဟုတ်တယ် separate ပြမှာ sorry တနစ်ခွဲတင်ကာမဲ့အဲ့လောက်ကြီးခက်မစားတော့ဘူးကတော့ separate တွေခက်စားနေTI7 TI 8လောက်ထဲရပါတော့8 9လောက်ထဲရ separate တွေခက်စားနေအခုချိန်ဒီ separate တွေကြီးပဲမဟုတ် cream များစားလီမဟုတ် Frank Gate တော့ဖွင့်လိုက်ပြီဒီမှာတော့လာတော့မလာသေးဘူးဗောနော် Frank Gate duration ခုံလာမလားတော့မသိဘူး Seven Light ခုံလာပြီအဲ့တော့ကျွန်တော်ဘောင်းစီကိုအိမ်မကြိုးစားနေ BKB online မတူပါမယ်စောသွားလားလို့ဗောနော်နောက်မှာတော့ Italia နဲ့ပဲ Mckay တော်တော်လေးတွင်းနေတော့ BKB ဖွင့်မရအောင် Mckay ပြတ်သွားပြီ Oh Mckay head second no Mckay ဒါပေမဲ့ဘိုင်ဘတ်ထုံးလို့တော့ရသေးပါနော်ဒီမှာဇိုင်းတစ်ချက်တော့ကြည့်နေတယ်သူ့မှာ refresher all တော့မရှိဘူး BKB နဲ့ black hole ဆွဲဖို့တော့ခွင့်ရတော့ရှိတယ်တစ်ချက်တော့ကြည့်နေတော့မယ်ဗျ Russian တွေးနေတယ်9000 8000ပဲကြံပါတော့လေဘိုင်ဘတ်ထွန်းမှာတော့ရမယ်ပေါ့နော် Russian ကို defend ဖို့ဆိုတာဒီဘက်မှာတော့ထပ်ပြီးတော့ smoke ထားတယ်ဒူဘူး smoke စားဖို့တော့ AODS နဲ့တော့ပြေးတော့တက်လာပြီ okay so why နှစ်ကောင် double trade အဲ့နောက်မှာတော့တင်မာတိုတော့ပြေးဖမ်းပေးထားတယ်တန်ကောင်နဲ့ပြန်ထွက်သွားပြီဗျနောက်မှာတော့ oh black hole one man နဲ့
ပါတယ်မတေဝါနဲ့သွားပြီဒီတက်ရှိဘာမပါဘူးမိုးမယ်လားဘလော့တိုးမပြန်ဆွဲသွားဆောင်းရဲလာဝိုင်ရူဘေခေါ်လိုက်ဘလော့ဟိုပိုဝီစန်တက်နေအဲ့တော့ချက်ချင်းပဲဘိုင်ဘတော့ပြန်တော့ထွက်လာတယ်တော့ Roshan ပစ်ထဲမှာတော့ Green ဆို show ဝိုင်မကေပြန်လာပြီးတော့ပဲ Arena speed out မှာနေတော့ဒီဘက်ကကျွန်တော် Analog ကိုတက်လိုက်ပြီ Analog ကျွန်တော်120 second တေသွားတယ်4ယောက်ဘိုင်ဘက်ကျလာတယ်နောက်ထပ် refresher တော့3ပြီးသွားပြီမကေအနေနဲ့အဲ့ချိန်မှာပဲ9ယောက်လုံးဘိုင်ဘက်တော့ထွက်လာပါပြီ final ဘက်တဲ့ clash တစ်ခုတော့ထပ်ဖြစ်အောင်မယ်ဇိုင်း refresher 3ပြီးတော့ပဲ black hole နဲ့အချိန်ကြီးတော့တစ်ချက်ကြည့်နေတော့မယ်မတူပါမယ်ဗတဲ့ဥစားဆွဲဖို့ကြိုးစားနေတဲ့အချိန်မှာကြားတဲ့ပြေးဝင်သွားတယ်အဲ့တော့ black hole ထပ်ဆွဲပြန်ပြီနောက်မှ TP gas black hole 2 man နောက်တော့ refresher on နဲ့အကုန်လုံးတော့မတူပါမလိုက်အိန်းနေနေပဲကျွန်တော်နောက်တစ်ကောင်တော့ထပ်ပြတ်သွားပြီဗျဒီမှာတော့ Rubik တစ်ကောင်တော့ MK အပိုင်အိန်းထားတယ် Rubik တေသွားရဲ့နောက်မှာတော့ဒူဘူးတယောက်ထက်ကြဖို့လားလာတော့ရှိရဗျမတူပါမယ် server line တော့အပိုင်ကျိုး server line နိုးပိုင်မနဲ့ရှုံးသွားပါပြီနောက်ထပ်4ကောင်နောက်ထပ်ဘိုင်ပဲထပ်ထွက်လာသေးရဗျHoly shit TSN ဗတဲ့ထက်စားဖို့တော့သူတို့ဟိုဘက်မစရဲလောက်တီးတဲ့အချိန်မှာပဲ Roshan တော့ပြေးခဲ့ပါပြီကျွန်တော် Roshan မှာ refresher off ပြင်မနော်အဲ့ကနေ Blaze မှာထပ်ပါအောင်ပါဗျ Clowai 4 shot ဆိုမဲ့ဇိုင်းရှေ့ကပြေးပိတ်တယ်ကွက်တီတော့ကွက်တီပဲမှားသွားပြီဗျမကေ TP ဆက်ဖြစ်သွားပါတယ်ဒီကမှာ Black Hole လုံးဝအသက်ပဲအဲ့တော့နောက်ဆုံး final clash ပေါ့နော်ဒီချိန်မှာတော့ဘိုင်ဘက်ဘူးမှမကြံတော့ဘူး keep up light ကလွဲလို့ဘူးမှဘိုင်ဘက်မရှိတော့ပါဘူးAegis of Immortal ကတော့ဒါ Q Snipe ဘက်မှာပေါ့နော် Q Snipe စီမှာရှိတယ်Q Snipe အနေနဲ့ refresher ရှက်ပါရထားတယ်ဗျ refresher ကိုတော့ဘယ်လိုပေးမလဲတော့မသိဘူးRubik ပေးလည်းမစိုးပေါ့နော် Rubik ဗတဲ့ထဲမှာ black hole တွေပါပြန်ခိုးပြီးနှစ်ခါရပြန်သုံးရင်တော့သုံးလို့ရတယ်ဒီဘက်မှာတော့ BKB တော့ 4Y keep out the light survive တော့ဖြစ်သွားပါတယ်ဇိုင်းနောက်ကတော့သူ wine ပတ်နဲ့ light တော့ရှောက်ကြည့်ပြီးတော့သူ black hole ဆွဲဖို့တော့သူစူးစမ်းကြည့်နေရဗျနော်တောက်လျှောက်ပဲနီဂျာဂီယာတွေနဲ့ဒါ scout ထားရဗျလိုက်ပြီးတော့โอเคမတူပါမယ် double damage နဲ့နည်းနည်းတော့ risky movement လေးတော့ liquid လုံးဖို့တော့ကြိုးစားနေပြီပြိုင်ပွဲရဲ့ T2 နားမှာ liquid သသိန်းလုံးကျွန်တော်တို့ကြီးစိုးနေပါတယ်T2 တွေလာတော့ယူမတူပါမယ် double damage နဲ့မှသူတို့ဘာမှသိမကြောက်ဘူးဆိုတဲ့ style နဲ့ပဲလာနေအဓိကတော့ဒါ server light analog no viber နဲ့တေဆုံးနေတဲ့အချိန်မှာတော့ 4vs5 အနေထားလူသားကြီးနဲ့ပဲ make up tower တော့လာတော့ 4 သွားရဗျအဲ့တော့ lane တွေကတော့ပြန်ပြီးတော့ပဲ def ကမဲ့အနေထားမှာတော့ရှိတယ်ကျွန်တော်အပေါ်မှာလည်း creeping နည်းနည်းလေးဒါနေနေရပါတော့ lane creep ဒီဘက်ရောက်နေဆိုတဲ့အနေထားမှာပြန်တော့တွန်းလာပါတယ်ကျွန်တော် MK အနေနဲ့တော့ဆိုဟိုဘဝအော်ဒီဘက်မှာဗတဲ့ရောဖြစ်တော့ဖြစ်နေပြီဘာလို့ပြင်းဝင်မိုးမနာတော့ဖြစ်တာမိုးတက်သွားပြီဗျ125 second Rubik တေသွားပါပြီ Frank Gate တော့ဖွင့်လာတယ် Server Light ဒါအိမ်မို့စူးစမ်းနေတယ်ဒီဘက်မှာတော့ Pick up Malays နဲ့နောက်က Reload Waves အဲနောက်မှာတော့တေဖို့တပေါင်းစီတော်တော်လေးနီးစက်နေပြဘူးပြချက်ကြမှာတေသွားရင်တော့ Block Hole ဇိုင်းပြဆွဲတာလေ Damage အောက်ဘဒူးမတော့မလောက်ဇိုင်းတော့ပြန်အိမ်နေပြီဇိုင်းဒီဘက်မှာတော့ပြောင်းခဲ့တာလေဆိုရင်နောက်မှာဇိုင်းတော့ Block Hole နောက်တစ်ခုထပ်မထက်တော့ MK တယောက်လည်းကြားရမှာဒီမှာတော့အင်းကြီးတွေကိုခံတာ Dave တီဗီထောက်ပြီးပြန်တော့ထွက်နေတော့ right click တွေပေးရဆိုမှလည်းအချိန်တော့မမီတော့ဘူးဗျမတူတယောက်ထင်းနဲ့တသိန်းလုံးတော့ရင်ဆိုင်နေရပြီလားတော့မသိဘူးနောက်မှာတော့ကျွန်တော်အပိုင်းစဉ်ခောက်ခဲလဲရပြီမတူပါမယ်အယူလုံးခံနေရဆိုရင်နောက်မှာတော့ဒူဘူး right click damage တွေကြားမှာတော့မတူပါမယ်ပြန်ပြတ်သွားသေးရဲ့ဗျဇိုင်းနေတော့ black hole နောက်ထပ်ဆွဲဖို့တော့သူ့မှာ refresher လည်းမရှိဘူးဘိုင်ဘက်လည်းမရှိဘူးဘိုင်ဘက်3ကောင်မရှိဘူးအဲ့တော့ကျွန်တော် Roshan ရထားတဲ့အတင်းကတော့ဒါအသာကြီးရနေရပါတော့ Aegis of Immortal နဲ့ black hole လာရဲဆိုမှလည်း damage အောက်ဖို့အလောက်ထိမထွက်သွားဘူးဗျအဲ့တော့ high ground ပေါ်တော့ပြေးတက်ဖို့တော့သူတို့စူးစမ်းနေပြီဒီဘက်မှာ3ယောက်ဘိုင်ဘက်မရှိဘူးကျွန်တော် Insania MK ချောင်းတနေရာနေပဲလုံးချန်ဖို့ချောင်းနေ speed အောက်မှာနေပဲတကောင်အပြတ်ဖြစ်ဖို့စူးစမ်းနေပဲတော့ဝင်စီမှာတင်သွားပြီဗျအဲနောက်မှာနောက်က server light ဝင်လာပြီးတော့ plasma ခွဲဂျားတဲ့နေမှာ Insania ဘာဖြစ်လို့ဖြစ်သွားမယ်မသိနေပဲ 5 man 10 white no fiber ကျွန်တော် GG ပါပြီစောင်းရန်ကောင်းနေပွဲပဲတကယ်စောင်းရန်ကောင်းနေ59 minute နောက်ကျွန်တော်မိနစ်60တောက်ထိရောက်ခံနေပဲပေါ့နော်အဓိကတော့ black hole နဲ့ဆွဲတဲ့ချိန်မှာသူတို့စိမ့် target မဖြစ်သွားဘူးအရင်ဝေးကွာနေရပေါ့နော်အတင်းသားတွေကအဲ့တော့အိမ်မကောင်းတယ်ပါပဲ FD နိုင်သွားပါလေအဲ့တော့ 2G လားဟုတ်ဘူးနော်နောက်တစ်ဂိမ်းကလာအောင်ပါအဲ့ထားပါတော့ကျွန်တော်ဒီဘက်ပြန်တော့အောင်
ဒီဘက်မှာလည်းပွဲပြန်စားနေဗျာနော်မော်ဖလင်းမတွေ့ဘူးပြောလားမသိဒီမှာမော်ဖလင်းနေအောင်ပါပက်နေမော်ဖလင်းမတွေ့ရအောင်ပြောလို့လားအတန်နာဝိုင်း fuckဝဲဆောင်းရန်ကောင်းတယ်နော်ခုနဂိမ်းရတော့အခုဒီဂိမ်းမှာကျွန်တော်ထင်တာမလွဲဘူးဆိုရင်ဒိုတာ1တော့ပစ်လော့အော်ဒီယာဖားလေပစ်လော့အော်ဒီယာဒိုတာ1နေအဲ့တိုင်းပဲ bro ဓာတ်ဟိုဟာပဲအကွင်းနဲ့အကုန်လုံးခေါ်သွားတာပဲဒိုတာ1နေရပါတော့အဲ့ဟာပဲဒိုတာ1တော့ဒီသူ့ရဲ့fire storm တွေကတာဝါတွေပါထိရယ်အဲ့တော့အဲ့မမရရပါတော့နော်ပစ်လော့လို့ခေါ်တယ်မိမယူဖိတ်စာပို့နော်မိမယူဖိတ်စာပို့ပေးမယ်ဗျာယူပြင်းပေါ့ယူပြစ်ခဲ့ပေါ့နော်မော်ဖလင်းတွေ့နေရတယ်မော်ဖလင်းမစော့ဘူးပြောလို့ဒါပထမဆုံးပွဲပဲမော်ဖလင်းပစ်တဲ့ပထမဆုံးပွဲပဲဒီကျွန်တော်စတော့ဟုံး Group Stage တခြားလုံးမှာပေါ့နော်ဒါမော်ဖလင်းပထမဆုံးပွဲပါအဲ့တော့ဘယ်လိုစော့မလဲတော့မသိဘူးမော်ဖကတော့တန်တော့တန်ပါတယ်ဒီဝီလိုတွေပါလေ bro မတွေ့ရဘူးပြောလို့မသိဒီပွဲမှာတော့ဒါဝီလိုရောကျွန်တော် more flame ရောနှစ်ကောင်လုံးတော့တွေ့ရပါဘူး။ပေါ်မှာတော့ကျွန်တော် Raven တော့သူတို့ဖြိုဖို့တော့ကြိုးဒါပေမဲ့ Raven ကိုဖြိုဖို့အလောက်တော့မလွယ်ဘူးဗျာနော်။ကျွန်တော် light stealer ကြီးဖြစ်နေဆိုတော့ခတ်တော့ခတ်တယ်။ infest တွေပိုင်းလည်းပြေးသွားလို့ရတဲ့တဘောရှိသေးတယ်။ပေါ်မှာ tower တော့မရမကတော့လာ try မှုတော့လုပ်နေပါနော်။နောက်မှာတော့ Mars ပါပြန်ပြီးတော့ရောက်လာပြီ။သူတို့အပေါ် land မှာ Raven တော့ပြန်ပြေးရပြီဗျ။အောက် land tower ကလည်းမလွယ်ပြန်ဘူး။ Viper ကြီးကပို့ချင်းဘယ်လောက်4 Dragon Dayနောက်ကနေပဲအာမယ်ရောက်လာပြီကျွန်တော် solar ပိုင်းနောက်ကိုပြန်ပို့ထားတယ်အဲနောက်မှာတော့ luminate တော်တော်လေးတွေးနာသွားပြီ right click တစ်ချက်ပြတ်သွားပြီ Viper 24 second တစ်ခါပဲမှောက်သွားပြီဗျ။ keep out the light ကြီးကျင်းနေအဲဒီ Ano shadow နဲ့ပေါ့နော်သူ့ရဲ့ solar ဘိုင်းကတဖြည်းဖြည်းချင်းဒီ slow bar unit တဖြည်းဖြည်းချင်းများလာရင် magic resistance ပို short လာအဲ့ဒါကျင်းနေဗျအဲ့ဒါကြီးစောင်းရမ်းကျင်းနေ magic resistance short တာကြီးမောင်းမှာတော့ more flame ကိုသူတို့ဖမ်းမိထားရဲဆိုမှလည်းဘာမှတော့တိတ်လုံးလို့ရမှာမဟုတ်ပါဘူးနောက်ကတော့ less than 1k ဟိုပါတော့ပြန်ကြည့်မယ်ဆိုတော့ 50-50 ပဲဆိုမှလည်းဒါ tower တစ်လုံးတော့အသာကြီးတော့ရတာဗျပေါ်လမ်းမှာတော့ DP ဒါသူ့ရဲ့ exogen အသာကြီးနေပဲပေါ့နော်standard predator အနေနဲ့တော့ first tower တော့အရင်တော့ရထားပါတယ်အော်လမ်းမှာတော့ကျွန်တော် J သူအများကြီးတော့ဘာမှတော့မလုံနိုင်သေးဘူးတော်တော်လေးတော့နတ်ထင်ဆန်နေပေါ့နော်ဒီမှာသူ item base ကိုကြည့်မယ်ဆိုရင်ဘာမှ column blade တွေကျွန်တော်တို့ဂျားထဲမှာเนาะဟိုဟာတွေပိုင်းတော့မခံဘူးတော့ဒဲကြီးသွားနေတာ JTK အနေနဲ့ပေါ့နော်ဓာတ်ကားကြီးကိုတန်းသွားနေဗျဓာတ်ကားတော့ရပါပြီအဲ့တော့ mega tower တော့ la force ဆိုတော့မရတော့ဘူးဗျဒါမှအာမေကတောက်လျှောက်သူ illuminate တွေထိုင်ထောက်နေုံနဲ့ပဲဒီ tower တော့ defend လို့ရတယ်အဲ့တော့ AC အနေထားပဲအဲ့တော့ outland ကိုတော့ဒီမှာပေါ့နော် keep out the light သူပြန်သွားလို့ရသေးတယ်ဗျဗတဲ့ဆိုင်မယ်ဆိုရင်တော့သူ့မှာဒါ boss trap ပဲရှိရခဏလေးအတွင်းမှာတော့ဒါမြန်မြန်ဆန်ဆန်နဲ့ damage output ပေးလို့ရတယ်
ပြီးတော့မြန်ဆန်ဆန်လေးလိမ့်နေချိန်လို့ရအောင်နော်ဘောတော့ travel တွေကအသာကြီးပါပဲအဲ့တော့ keep up the light လာမယ်လို့တော့ထင်တယ်အောက်မှာပတဲစားရင်ပေါ့နော် Dragon Day နောက်ကနေ terrorize damage တော့မလောက် chain fraud သွေးနည်းနည်းလေးလိုသွားဆိုမှလည်းတီတော့တီသွားတော့မယ် arena ကြားထဲမှာနှစ်ကောင်အဲ့နောက်မှာ leap ခုံလာပြီးတော့ပဲ star strong ကျွန်တော်ဒီမှာတော့ caster crown ဆိုပေမဲ့လည်းအရာလုံးကနောက်ကျသွားပြီးတော့ပဲ Dawei လို့ပြန်ပြီးတော့တီသွားပါသေးတယ်အဲ့တော့ arena ဒီထောက်စောင်းရမ်းမိုက်တယ်ဗျနော်နှစ်ယောက်လောက်ပြစ်ထည့်သွားတာစောင်းရမ်းမိုက်တယ်အဲ့တော့ရပြီ first tower တစ်လုံးတော့ပြန်ရရဆိုမှလည်း Dragonite Dawei လို့ Lynch 3ယောက်လုံးပေးဆက်လိုက်ရပါတယ်keep on line နေနဲ့တော့ဘာဆယ်တော့ရပြီဗျအဲ့အောက်မှာတော့သူတို့ try မလားမသိဘူးဒီ game မှာတက်ကရှိတယ် position လေးနည်းနည်းကြော်နေရနောက်ကတော့ live ပြီတက်ကအဲ့တော့မှာ solar ပိုင်းဘာဆယ် illuminate ထပ်ထောက်ပြီးတော့ illuminate damage နဲ့ပဲတော်တော်လေးတော့သွေးရောနေရောနေပါခုတော့ defeat နဲ့ပဲသူပြန်ပြီးတော့ပဲspace phantom တွေတော့ပြန်ဆုပ်တယ်ဗျဒီဘက်မှာတော့ mask ပြန်ဝင်လာပြီးတော့ပဲ J တယောက်တော့ပြစ်ထိမိထားတယ်မသေးသေးဘူးထင်ရတယ်ဆိုမဲ့လည်း keep up the light နောက်ဆုံးမှာတော့သူရဲ့ physical damage တွေကျွန်တော် Vasia ကြီးကြားထဲမှာတော့Tap profit ပြက်ကိုပြက်သွားရသေးရဲ့ဗျ26 second Tap profit ကယ်လို့ပြုတ်လို့မရပါဘူးတော့က Diamond ကိုအနေနဲ့လာပြီးတော့သူ try ကြည့်ပြီးသွားပါသေးတယ်ဒါမဲ့လည်းအဆင်မပြေသွားဘူးနော်အဲ့ချိန်မှာတော့ live Sheila အနေနဲ့တော့Raven Dog Shot fan တော့ fan နေဗျ Amulet နဲ့ပြီးရင်တော့ Sanky Scary တော့ Morphling နဲ့ဆိုတော့ Scary ကတော့မဖြစ်မနေပဲဗောနော် Morphling ကဒီပွဲမှာတန်တော့တန်ပါတယ်ဒီပွဲမှာ pick ရတာDK တွေရောပြီးတော့ live Sheila တွေရောဗောနော်အဲ့တော့သူ pick ကတန်တယ် Scary လောက်နဲ့ live ပြစ်မယ်ဆိုရင်တကောင်တွေအကုန်လုံးကပြစ်ခွဲလို့ရတဲ့ hero တွေပဲ keep out the light Lynch Dawei လို့တကယ် Morphling ပေးရတန်တဲ့ပွဲဗောနော်အဲ့လိုပွဲမျိုးအရန် overall ကောင်းတာမှပဲ Morphling တွေတွေ့ရတာများတယ် patch မှာ Morphling အရန် nerf ခံတာလို့ပါအဲ့အရင်လိုမျိုးမဟုတ်တော့ဗောနော်ကိုလူကိုလည်းခိုးလို့မရတော့တဲ့အနေထားokay မားစင်တော့တကားပြီးရဲ့နောက်မှာတော့ BB ပဲတန်းတယ်ထားပါတယ်မင်းမှာတော့သူတို့ try mode တော့ဗောနော် tower try mode တော့ DB ရောက်နေဆိုမဲ့လည်းတောက်လျှောက်ကိုပဲတာဝန်ကြေသွားနဲ့အာမဲ illuminate တွေနဲ့ crit ထောက်လျှောက်ထိုင်ရှင်းနေဗျလုံးဝတက်လို့မရဘူးဒါပေမဲ့ဒီဘက်မှာတော့ smoke ထားရပါတော့ Thunder Predator မြင်မှာတော့ the profile ကိုပြပြီးတော့ပဲ smoke နဲ့ enemy triangle တွေကိုသွားဖို့တော့နည်းနည်းတော့ရှိတယ် jungle တွေကိုအရင်ဆုံး light ရှာကြည့်ဦးမယ်နဲ့တူပါတယ်ဒီမှာတော့Marana ပဲရင်ပြေးတက်သွားမလားမသိ keyboard light ကိုဖမ်းဖို့တော့မလွယ်တော့မလွယ်ဘူးဗျ mask အရင်သွားမှရမှာပါ okay that man ကိုတွေ့ပြီနောက်မှာ arena 3ဖို့ပဲ Senator Key စောင့်ရမ်းမြန်တယ်အဲ့နောက်မှာတော့အားမေလွတ်သွားတယ်ဒီဘက်မှာ arena speed အောင်မှာနဲ့တော့ပြေးပြီးတော့ပဲဒီမှာ lane တေကန်ဒီမှာ chain for ပြန်ထွက်သွားတယ်နောက်မှာ terrorize တော့ကွက်တီပဲ illuminate စောင်းရမ်း damage များသွားပြီ short wide the prophet ADCN နဲ့ကြားတဲ့ပြေးဝင်လာဆိုအလှူအိမ်မဟုတ်ဘူးဆိုတာတော့ကျွန်တော် Finatic တွေရောတတ်တည်ပြလိုက်ပြီးတော့ပဲ1 for 3 straight that Senator Key စောင်းရမ်းကောင်းသွားတယ်ဗျာနော် lane ပြေးဝင်လာတဲ့အချိန်မှာလုံးဝSenator Geese တုံးလိုက်တာ position ကိုတော်တော်လေးကိုပြတ်ပြားသွားသေးတယ် Mars သူ့ရဲ့အကျဉ်းဉာဏ်တွေအားလုံးကတော့ Senator Geese နဲ့ပါတော့မျောသွားတယ်ဘာမှလုပ်လို့မရလိုက်ဘူးပြီးတော့လေဒါ terrorize နဲ့ chain fraud တွဲသွားတဲ့အကွက်ကလည်းတော်တော်လေးလှရလို့ပြောလို့ရမှာဗျဒီဘက်ထဲမှာတော့အဲ့တော့ဒီဘက်ထဲမှာတော့ network အနေနဲ့တော့ကျွန်တော်တို့1.3k လောက်ရလိုက်တယ် experience chain 2900ရှိတယ်မဆိုးkeeper light ရလာတဲ့ damage chain fraud ရလာတဲ့ damage 1200 1300အရင်များလုံးအားကြီးရဗျ early magic damage တွေတော့တွေ့ရတဲ့အတိုင်းပဲခုဘက်မှာ meta ဖြစ်တဲ့ carry Medusa bro Medusa ရှိပါတယ် Medusa ပြီးတော့ tiny ပေါ့နော် ram မှာတော့ tiny ပဲဆို dragon day ထပ်မိပြန်ပြီအနောက်မှာ illuminate Marana 31 second ချက်ချင်းပဲ brush ခံလိုက်ရတယ် best damage စောင်းရမ်းများတယ်နော် keeper the light စီကလာတဲ့ illuminate damage တွေ dragonite စီမှာလာတဲ့stand အကြာကြီးတွေအကြောင်းပဲ hero တွေကတော့ပြတ်နေဦးမှာပဲ dragonite နေတော်တော်လေးလောဘကြီးတဲ့skill ဘေးကိုတော့ဘေးထားပါနော် dragon day ကိုတော့အပြည့်ယူထားပြီးတော့ပဲဒီဘက် dragon blood 2ဆင့်ပဲယူထားဗျတကယ်လည်းလိုအပ်ပါတယ် morphling နဲ့လည်း latest state ကပြီးသွားပြီဆိုပေါ့နော်အဲ့လိုပဲဒီဘက်မှာတော့ spear armor နဲ့နောက်ထဲကိုတော့ပြန်ထည့်ထားတယ် double damage ယူတဲ့ DK တော့နိုင်မဲပဲ DK fireball ရောပြန်ပေးသွားမသိခင်မှာ morphling wave form ပြေးဝင်လာပြီး dead destroy တကောင်တော့ပြတ်တက်သွား arena ထဲမှာ3ကောင်အဲ့နောက်မှာတော့ morphling ကျွန်တော် light sealer form ပြောင်းပြီးတော့ပဲဒီဘက်က raise နဲ့ပဲအပိုင်ပြန်ပစ်တယ်ဗျ3ယောက်တေသွားတယ် raven တယောက်ကိုတော့ပြန်လှုပ်ပေးလိုက်ရပါတယ် that arena ဆောင်းရမ်းကောင်းနေဗျMorphling wave form နဲ့ light ချဖို့တော့ကြိုးစားနေရပဲ Dawei လို့ Dairy land တော့မရှိဘူးအဲ့တော့ terrorize ကိုရှောင်းသွားတာ Morphling mana style လုံးဝ perfect ပဲဗျ mana style timing 3ဝိုင်းနောက်မှာတော့
Packers Morphling ကျွန်တော်မနာဆိုင်ရလာချိန်မှာတော့ဗတဲ့ join တဲ့ချိန်မှာတော်တော်လေး powerful ဖြစ်နေရတော့တွေ့ရပါတယ်အဲ့တော့ဟိုဘက်ကကျွန်တော် Intel 3ကောင်ခဏလေးအတွင်းမှာပဲပျက်စီးသွားအောင်နော် DK ပါအစ်စ်ပါတော့ပါသေးတယ်မိုက်တယ် share ပဲ Morphling ပိတ်ကဒီဘက်တန်တယ်ဗောနော်ကျွန်တော်မတွေ့ရဘူးပြောလားမသိဒီမှာတော့စားပက်သွားဗျပုံမှန်ဆိုရင်တော့အိုရင်တော့ဗောနော် China တွေပါရင်တော့ Morphling အရန်သုံးနေဗျကျွန်တော်ဒီ series ချင်းတွေပါတာ Morphling မသုံးတာကျွန်တော် China တွေအတွက် Morph ကအတီးသုံးတယ်ဟိုဘက် IO တွေပါမြင်ပြီဆိုဒီဘက် Morphling ပဲဒါလုံးဝမစင်းစားတာဘူးသူတို့ရဲ့ဒီတရုတ် Dota ကျန်းစာအုပ်ကြီးထဲမှာအဲ့ဒါပါပြီးသားဗောနော်player တိုင်းအလွတ်ကျက်ထားဟိုဘက် IO ဆိုဒီဘက် Morphling ဒါပဲအဲ့တော့ဒီမှာတော့ကျွန်တော် China region တွေမှာပါခဲ့ဘူးဆိုတဲ့အတွက်တော့စိတ်မကောင်းကြပဲဗောနော်နည်းနည်းမမြိုင်အောင်ဖြစ်သူတို့မပါတော့လဲတမျိုးကြီးပဲဗျသူတို့ပါတော့လဲတမျိုးကြီးပဲဘာလို့လိုအပ်နေမှန်းမသိဘူး BSC AGD တို့ IG တို့ RNG တို့ဗောနော်အခုနောက်ပိုင်းလူသားရဲ့တမိုင်းတစ်လျှောက်ပြန်ကြည့်မယ်ဆိုလဲဒါတည့်ရတဲ့အတိုင်း EU နဲ့ဒီ China နဲ့အမြဲတမ်းပြိုင်ဘက်ပုံစံမျိုးသွားနေတာအခုတော့သူတို့တစ်ဖက်တည်းစော့နေတယ်လို့ဖြစ်နေပါတော့ Okay အာမင်းအနေနဲ့တော့ဘာဆက်ပြီးရဲ့နောက်မှာတော့သူကတော့ BKB ပဲတည်ထားပါတယ်သူရဲ့ SK item BKB ဒီဘက်မှာတော့ live healer တော့ Scary ပြန်တည်ထားတယ် Viper မှာတော့ Force တက်နဲ့DK အနေနဲ့တော့ BKB ပဲသွားရဗျသူ shut ပြီးရဲ့နောက်မှာတော့ DK BKB ပါအဲ့ပြီးမှာပဲအပြာရောင်းနေပါတော့ပြန်တည်တော့တည်လောက်တယ်ပေါ့နော်မော်လည်း Heaven နှစ်ခုရတစ်ခုပဲအကုန်လုံးတော့ကောင်းပါတယ် Heaven လည်းမစိုးတော့မစိုးဘက် Morphling ဆိုတော့ Heaven နဲ့ဆိုရင်တော့တော်တော်တားနေ Morph Scary ပြီးဖို့တော့ Ultimate တော့တစ်လုံးတော့ရပါပြီ Morphling network များတယ်ထင်ရတယ်ဆိုပေမဲ့လည်း keyboard like ကတော့ပိုများနေပြီအားမ share fan လာတာဗျာနော် freeway ကိုရှင်းတဲ့နေရာမှာလည်း Luminate ကခဏလေးနဲ့ရှင်းလို့ရတယ်ဒါ Luminate ထောက်ပြီးအပြေဆိုလိုတက်ဖို့ကြိုးစားတယ်ဒါမှလည်းအဆင်မပြေပါဘူးအဲနောက်မှာတော့ကျွန်တော်ဒဝီလိုပြန်ထွက်ဖို့တော့လုပ်နေရပြီဗျ DJ သူ့ရဲ့ plan တွေကတော့မအောင်မြင်ပါဘူး Shadow Villain Terrorize Balan တခါလေးအပြတ်တက်ဖို့လုပ်တာဗောနော်ဒါမှလည်း Morphling သဘောပေါက်သွားပြီဗျ Off level 50မှာနောက်မှာတော့ light sealer တွေအကုန်လုံးတော့ light တော့ light လာဗျlive scar ရမယ်ဗတဲ့တော့တစ်ချက်တော့ကြည့်ကျင်သေးရဗောနော် live scar ရရင်လည်းသူလည်းမိုက်တယ်ဗျscar ကMarana တွေရော The Prophet တွေရောပြီးတော့ Viper Morphling Scar တွေကတော့တကယ်အသက်ပဲဒီပွဲအတွက်ပေါ့နော်နှစ်သင်းလုံးရကယ်ရီတွေအတွက်တော့အသက်ပဲ Okay live sealer infant နဲ့ဒီဘက်မှာတော့သူတို့ try ဖို့တော့လုပ်နေပါနော် smoke ပါသေးတယ် spare အားလုံး ready ပဲ air dragon found နဲ့လိုက်ချေဖို့စူးစမ်းတဲ့အချိန်မှာပဲ metro နဲ့တော့တွေ့ပြီး smoke ကတော့သူတို့ကန်တော့ကန်စေသွားပြီဗျဒီမှာကတော့ vision အဲ့တော့မှာ arrow နဲ့တစ်ချက်ကြည့်လိုက်ရဆိုတဲ့အနေထားမှာတော့ Morphling သူလည်း safe ဖြစ်သွားပါပြီဒီဘက်က Marana လည်းမမိပါဘူး smoke fail သွားရဗျအဲ့တော့ outland ကိုပဲ air dragon found 3ပြီးသွားပြီဆိုတော့မထူးဆက်ခင်းပြီးတော့ပဲ Raven J DK live sealer နှစ်ယောက်လုံးကတော့ဒီ T2 တော့လာတော့ယူဗျ glyph နဲ့တော့ T2 ရဖို့တော့ခွေရောကာလိုက်တယ်ကျွန်တော် T2 တော့ရလောက်ပြီဗောနော် Raven သူရ right click damage လည်းကျန်းနေပါပြီ Okay T2 တော့ကျွန်တော်မိနစ်20မှာပဲစပြီးတော့ပဲဒါ Finatic ကတော့စပိုင်ဆိုင်သွားပါပြီတာဝါတွေထောက်ကြည့်မယ်ဆိုရင်တော့အပေါ်လမ်းမှာ T1 ပေးထားတယ်မင်းမှာ T1 ပေးထားရဆိုမှလည်းအောက်လမ်းမှာနှလုံးပြန်ရဆိုးတော့မဆိုးဗျ Finatic Tenor Predator နှစ်ယောက်လုံးတော့တာဝါတွေရောမျှနေပါတယ်ဒီ BKB မရခင်မှာပဲ Dragon Day နောက်ကနေ Terrorize နဲ့ပဲတခါတည်းအပြတ်ဖြတ်ဖို့ကြိုးစားနေ Balan အဲနောက်မှာတော့ Okay တဝီလိုတစ်ချက်ပြစ်တယ်ဆိုရင်လည်းမသေးသေးဘူးဗျအဲနောက်မှာတော့ Arena Spear မှာနဲ့ Morphling ပြေးဝင်လာပြီးတော့ DK အသက်ခံလိုက်ရပါပြီ Damage ကမပြတ်သွားဘူး Chain Frost တွေပါမပါသွားဘူးဗောနော်တော်တော်လေးတော့နှမျောဖို့တော့ကောင်းတယ်တို့ပြေးနေတာလည်းအမားဆုံး hero ဖြစ်နေရလဲပါဗောနော် The Prophet သူ့အနေနဲ့လည်းပတန်းမှာလည်းmagic resistance ကိုယူထားတယ်ပြီးတော့ဒီမှာတွေ့ရတဲ့အတိုင်းပဲနေတာ Shaw နဲ့ပြီးတော့ HOD နဲ့သူ့ရဲ့ magic resistance က56%လောက်ရှိနေရဗျအရင်မာလုံးအားကြည့်တယ်အဲ့တော့ခုန Shadow Balan တွေပြီးတော့ Shadow Reland တွေဗောနော်အဲ့ဒါတွေနဲ့ပြစ်တာတွေကဘာမှမဖြစ်တော့ဘူးဗျ The Prophet အတွက်တော်တော်လေးကို Martin တောင်းနေရပါအဲ့ aiming target မှားသွားတယ်လို့ပြောလို့ရပါတယ်။နောက်အနေနဲ့တော့ 1k ပွဲကတော့ 50-50 ပဲလုံးဝ Tenor Predator Fanatic ဘယ်သူမှအသာစီးရမနေဘူးနော်။နှစ်သင်းလုံးတော်တော်ခက်ခဲအခြေအနေတွေတော့ရင်ဆိုင်နေရတယ်လို့ပြောအောင်ဗျ။
Raven နေနဲ့တော့တိတ်မကြခင်မှာတော့ Scar ရတော့မယ်ဒီဘက် Morphling နဲ့ဒီတိုင်းပဲ Ultimate ကိုနှလုံးရပြီ Point Booster ဒီတော့ပြီးတော့သူလည်းရပြီဗျအဲ့တော့ Roshan တွေပါတော့ Kill လို့တော့ခွင့်ရတော့ရှိလာပြီဗောနော်ဒီမှာလည်း Exotian ရှိရဆိုတော့သူတို့ Roshan မှာတော့ဆက်ချအောင်လားတော့မသိဘူးဗျတစ်ချက်တော့ကြည့်ရအောင်မယ် BKB လည်း ready ပဲဒီချိန်က smoke ဖို့တော့အကောင်းဆုံးအနေထားပဲ Scar ရပြီ BKB အားလုံး ready spare အားလုံး ready Thunder Predator movement ကိုစလို့ဖို့တော့ကျွန်တော်တို့နောက်ကျမနေသင့်ပါဘူးဒီချိန်ကသူတို့အကောင်းဆုံးအချိန်ပဲဗောနော်စာစမိုးလိုက်ပါပြီဘိုင်ပါတော့မင်းမှာတစ်ချက်ပြထားတယ်အဲ့နောက်မှာတော့enemy ရဲ့ jungle လည်းပဲတွားမလားမင်းမှာပေါ်တဲ့ crew hero တတ်မလားဗောနော်တစ်ချက်ကြည့်ရမယ်ဗျ Morphling ဆောင်းရန် strong နေပါပြီကျွန်တော် Roshan ပဲပြေးဝင်ဖို့တော့လုပ်တယ်ဗျဒီမှာတော့ arrow နဲ့ okay Roshan ပဲပြေးကြီးပါတယ် Exotian 2ဆင့်ဖွင့်ပြီးတော့ပဲနောက်က Nether Strike ဒီပါ sorry Nether 1000ဒီမှာပေးထားပါနော် Roshan ကတော့ခဏလေးတွင်းမှာပဲတွေးတော်တော်လေးရောက်သွားတယ် blind နဲ့ keep out the light illuminate ဒီပြစ်တော့ပြစ်ထဲနေတယ်အဲ့နောက်မှာတော့ Dawilo စိတ်မထင်တော့ terrorize ပြစ်လို့ရသေးပါ Roshan သူရတော့1900အဲ့နောက်မှာ terrorize နဲ့ဆိုရင် Morphling waveform နဲ့ရှောင်းသွားတယ် Giant Mosque သူပြဿနာတက်နေပြီဆိုရင်နောက်မှာတော့ arena ကြီးနဲ့ပြေးတော့ထိန်းထားသေးရဗျ Raven တကောင်အဲ့နောက်မှာ live ရှိလာ waveform ပြောင်းပြီးတော့တယောက်တော့အပြတ်တက်လိုက်ပြီ General မတေခင်မှာတော့သူ့အနေနဲ့ရှိသမျှတော့အကုန်လုံးသုံးသွားတယ် Morphling ပြန်တော့ပြစ်နေတယ် Raven တော်တော်လေးတော့မာနေခဲ့တာ Piper poison တက်နေတယ်မှာ light တော့ light နေတော့မယ်ဒါမဲ့လေ DJ တကောင်နဲ့ဝင်းနေဆိုမဲ့လေ Raven အနေနဲ့လွတ်ဖို့ chance ကအရန်တော့နည်းတယ်ဗျသူ့မှာတော့ TV မရှိဘူး Morphling နောက်ကတော့ down shot physical တော့ live ပြစ်နေတော့ပဲ base form တွေပဲပြန်ထွက်လို့ရသွားပါတယ်နောက်မှာတော့အားမယ်သူ့ဘက်3ယောက်တော့ရှင်းပြီးသားဖြစ်နေပြီ keyboard light ဆောင်းရန် damage များတယ် Morphling နဲ့တော့ပြေးတွေ့ပြီ Morphling live ဖို့တော့မလွယ်ဘူးနောက်ကနေပဲ live sealer form နဲ့တော့ light ချေဖို့ကြိုးစားရဆိုမှ keyboard light movement speed 950ဗျာ what 950အရန်များလွန်အားကြီးရယ်အရန်များလွန်အားကြီးတယ်950ဆိုအရန်များတယ်နော် movement speed 950လုံးဝပြီးတော့ separate form ကြီးရှိနေတဲ့ duration အများကြီးပဲဗောနော်အဲ့တော့ဘလုံးဝ light လို့မရဘူးဗျခုန Morphling လည်းမြန်ပါတယ်သူလည်းမြန်သေးသလောက်ဗောနော် live sealer ရဲ့ wave form တွေပိုင်းနဲ့မြန်တဲ့လောက်မြန်နေဆိုရင်ပဲလေဒါ keyboard light ကိုမှီဖို့လောက်ကြီးတော့မမြန်အောင်ဗျတော်တော်ကောင်းတယ်ဘွဲကတော့တဖြည်းဖြည်းနဲ့ဇက်ရှိန်တော့တက်လာပြီဘာမှမဆိုဖြစ်နိုင်တဲ့အခြေအနေပဲ50-50ကနေပဲ Finatic 53လောက်ထိဖြစ်သွားပါနော်ခုနနောက်မှာ keyboard လိုက်အကုန်လုံးဖြတ်ရှင်းလိုက်တဲ့အနေအထားမှာတော့တော်လေးတော့မိုက်သွားတယ်ဗျတဖြည်းဖြည်းနဲ့တော့ BKB duration တွေကတော့ကျလာပြီဗောနော်ဒီကတော့ Morphling နေတော့ BKB မသွားသေးဘူးဗျသူကတော့ဒီမှာဗောနော် Deadlet သွားမလားဒါမှမဟုတ်လဲ Saver Ace များဖြစ်နေမလားဆက်တော့ကြည့်ရမယ် Morphling escape item တစ်ခုပဲပါပါတယ် Mana style မှာခဏနော် Okay The Prophet အနေနဲ့တော့ထင်သလောက်တော့သူ့ကိုသူမာရလို့တော့ပြောလို့တော့မရသေးဘူးနော်ခဏဆိုလဲသူ့ဖြတ်သွားတာခဏလေးပဲနောက်မှသူ့တပ်ပလိုက်တာ keyboard light ကတတ်တာဗျဒါတော့မှပဲသူ space အများကြီးစားလိုက်လို့လဲပါတယ်ပေါ့နော်တော်တော်လေးတော့တန်ကီတော့လုတ်ပြီးရှာပါတယ်ဒါပေမဲ့ထင်သလောက်တော့မာမနေဘူးဗျ live feeder ရဲ့ခုတ်တဲ့ခုတ်ချက်တွေတော့ခံနိုင်မှာမဟုတ်အာမအရန်နေနေသေးတယ်အဲ့တော့ဒီမှာအာမာဘေးပြန်တောင်းမယ်ဗောနော်တကာနဲ့ရှက်ပြီးရဲ့နောက်မှာတော့သူ Shiva ကပြန်တည်ထားတယ်တကယ် Shiva ကလိုအပ်တယ်ဟိုဘက် live sealer ရဲ့ physical ကိုလည်းသူနည်းနည်း resist လုပ်ဖို့တော့ဗောနော်အာမာလည်းလိုသေးရဆိုတော့သူ့အနေနဲ့ကတော့ဒါမဖြစ်မနေပဲအာမာပါတဲ့ item ဘေးကိုတော့ရွေးချယ်ရတယ်ဗျအဲ့တော့ Shiva ကမှလည်းကျွန်တော်တို့ဒါ live series regen reduce နေပါတယ်ဗောနော်ဒီမှာ terrorize ပြစ်တဲ့ဖို့လုပ်တဲ့အချိန်မှာပဲ deadman ကိုပြီးအောင်မှာ quality ပဲ lynch ကိုဖမ်းပေးထားတယ် lynch ether ထိုးပြီးအားမကဲတော့ခံလိုက်ရပြီဒါပေမဲ့နောက်မှာတော့ chain fraud တွေပါတော့ပြန်ပေးသွားသေးရယ်spare တော့အကုန်ထွက်သွားပါနော် okay BKB တော့ force လိုက်ပါပြီ gas နဲ့ 4 step fiber light တော့ထွက်နေတော့မယ်ဒီဘက်မှာလည်း marana တကောင် leap နဲ့ခုံပြီးတော့ပြန်တော့ထွက်သွားပြီဗျအားမယ်နောက်ကိုတော့ကျွန်တော် blind တော့ပြန်ဖို့ထားတယ်အဲ့တော့ bible strike ကိုတော့ဒီဘက် derry land တော့ပတ်ရအောင်တော့ရှောင်သွားသေးရဗျ illuminate အဲ့တော့ DK detection dragon day ကျွန်တော် race form နဲ့ပဲ Raven တခါလေးပြတ်ဖြတ်ထားသေးရဗျ live sealer sorry ပါ infest နဲ့ပါ live sealer specter ဘာလဲ bro live sealer scepter က bro အဲ့ဒီဟိုဟာတဲ့ကိုဗာလဲ infest ဝင်လိုက်မယ်ဆိုရင် तू ကheaven လို့အလုပ်လုပ်တာဗျာတိလားပြီးတော့ second
second 20ပဲကျန်တော့တယ်ကူတော့အဲ့ဒါကျန်းတယ်ဗျဟိုဘက် BKB သွားတဲ့ carry တွေဘာတွေနဲ့ဆိုအဲ့ဒါတကယ်တိုင်ပတ်တယ်ပြီးတော့အထက်ကနေ like ခုတ်နေတာသိလားသူက infast က 1.25 second အတိုင်းမှာ physical တစ်ချက်ခုတ်တယ်အရန်မိုက်တယ် cash rate လည်းများသွားတယ်ဒီကောင်ကျန်းတယ်အပြာချောင်းကြိုက်တယ်ဒီခါကျရင် face of white တွေပါကွန်ဒိုတွေပါဝင်အုပ်တဲ့အချိန်ကျရင် face of white ယူဝင်လိုက်တော့ BKB လည်း PR ဖြစ်တယ်ဆိုတော့အဲ့မှာသွားပြီးတော့ heavy ကြီးလည်းသွားဝင်ကျန်းတယ်ဗျအဲ့ဒါကြီးregeneration rate လည်း100ခိုင်နှုန်းပို့ပြီးတော့မြင့်တယ်ဗောနော် live stealer တွေကသူက regen ကအရင်လိုမျိုးဝင်လိုက်တာနဲ့ချက်ချင်း regen ဖြစ်တာမဟုတ်ဘဲနဲ့ဒါရာခိုင်နှုန်းနဲ့ပြန် regen တာဗောနော်အဲ့ဒါလည်းငါ100ခိုင်နှုန်းပို့ပြီးတော့တက်လာစေတယ်အပြာကြောင့်ကျန်းတယ်ကျွန်တော်တစ်ခေါက်ခံဘူးလို့သိတာကိုလည်းသူများအဲကွာနဲ့ပြန်လုပ်ဘူးလေ BKB နဲ့ပြင်ဘာမှလုပ်လို့မရအောင် live stealer infect ပြုတ်ဝင်တာကိုထဲမှာဘယ်လိုပြေးလို့ပြရမသိ BKB နေ့လည်းဘာမှမထူဘူးအဲ့လိုအကွာမျိုးဗောနော်face of white တို့razor တို့ပေါ့နဲ့ဆော့တဲ့အချိန်မှာတော့အပြာကြောင်းတော်တော်လေးအလုပ်ဖြစ်ပါတယ်ကျုပ်တည်းဟိုပဲနဲ့တာဖဲစိတ်ကူးပါပြီ LS ယူလိုက်လဲမသိဘူးလေlive stealer ဘာလို့ယူလိုက်လဲ Mars ရောက်ပေါ့နော် Mars Viper ဆိုတော့သူက live stealer ယူလိုက်တာအဲ့နှစ်ကောင်လုံးကသူက9နေဗျာသိလား Mars Viper က live stealer 9နေအဲ့ဒါကြောင့်မလို့ live stealer ပြစ်ယူလိုက်တာပါဆိုတော့မဆိုးပါဘူး live stealer next item အနေနဲ့ကသူ damage item ပဲပြန်သွားတော့မယ်ပေါ့နော်ဒီမှာတော့item ကြီးကစုံနေပြီ Satanic Scary Amulet Savice sorry Savice တော့ဖြစ်တယ် Sanky ပေါ့နော်စုံနေပြီလာရင်ဆွတ်ကြံခဲ့တယ်ဆရာသမားMorphling အနေနဲ့တော့ BKB တော့ပြန်တဲပါပြီသူ BKB လိုရတယ်ဆိုတော့သိသွားပြီပေါ့နော်အဲ့ဒါမို့ဆိုသူ့လူတွေကသူ့ကယ်နေရတယ်ဘာရင်နေသူ battle ထဲမှာလည်းဒီလောက် damage output မထွက်နိုင်ဘူးပေါ့နော်အဲ့ BKB နဲ့ဆိုရင်တော့သူ damage output ကဒီထက်ပိုပြီးအများကြီးထွက်နိုင်ကြီးရှိတယ်အဲ့တော့ yeah Morphling 28မိနစ်မှာတော့ BKB တော့ပြန်တဲပါပြီ Finatic ဒီချိန်မှာတော့ mad movement လုပ်ဖို့အတွက်တော့သုံးဖြတ်လိုက်ပြီးတော့ပဲ smoke နဲ့ infast ကျွန်တော် DK ထဲမှာတော့ live feeder တော့ရောက်နေပါတယ်ချက်တော့ကြည့်အောင်မယ်ဘယ်သူပေါ်မလဲပေါ်တဲ့ hero အကုန်လုံးတက်လို့ရပါမယ် Dragon Day တစ်ပေါက်မှာတော့ပြတ်မှာပဲ Bass ခံရမှာပဲတေးကြတယ် Viper တော့တွေ့ပြီအဲ့နောက်မှာတော့ okay အဲ့ဒါ Dragon Fall နဲ့နောက်က infast ဖြုတ်ပြီးတော့ပဲချက်ချင်း live feeder အပြတ်ခုတ်ချပလိုက်တယ် Viper 79 second ပြသွားပြီဗျအဲ့တော့Roshan ကတော့ trouble တော့အချိန်ကြာအောင်ပဲပေါ့နော်ကျွန်တော် mid tower ကိုပဲယူဖို့အတွက်လုံးလောက်မယ်ဗျ live feeder race ပေါင်းနဲ့ပြေးပြီးတော့ပဲ okay T1 တော့အပိုင်းတော့လုပ်တယ်နောက်မှာ live feeder fall တော့ပြန်ခိုးလိုက်ပြီးMorphling ဒီဘက်မှာတော့ Dragon Day အဲနောက်မှာတော့ Chain Stand ဖြစ်နေနောက်က Etari ရဲ့ Bass Damage စောက်ရမ်းများပြတ်သွားပြီဗျာနော် Chain Frog မှာပြစ်ထည့်လိုက်တယ်ဆိုရင်နောက်မှာတော့ Mars BKB 3ဝင်မရပါဘူး Terrorize နဲ့လုံးဝကွက်တီပဲလုံးဝကွက်တီပါပဲအဲ့တော့တော့မလို့တလန်းပဲပေါ့နော် mouse ကိုကယ်ဖို့တော့ကလည်းနောက်မှာဘာမှပါမလားပေါ့နော် Viper ခုနကတော့ Glamour Gate တွေပိုင်းနဲ့ဆိုရင်တော့ဒါအသက်ကိုဆွဲဆန်းလို့ရအောင်မယ်ဒီမှာတော့ဘာမှလုံးခွင့်မရဘူးဗျ Viper ကြီးလည်းပြတ်နေခဲ့တယ်ပေါ့နော် Okay အဲ့တော့ Marana 4 set ပြန်သွားဖို့လုပ်နေပါပြီအဲ့တော့ Roshan တော့နောက်ထပ် regular တိုင်းအချိန်ကတော့ပြီးသွားပြီဒီ shape မူတည်ပြီးတော့ပဲဒီ Roshan မှာတော့ Battle Clash အကြီးတစ်ခုကထပ်ဖြစ်အောင်မှာတော့လုံးဝတေးကြတယ်ဒီ game အနေနဲ့ကတော့အပြာချောင်းပြန်တည်ထားပြ BKB ရဲ့နောက်မှာတော့အပြာချောင်းကောင်းတယ်ဒီသူ့ရဲ့ wall တွေကိုလည်းကြော်သွားလို့ရတယ်ပြီးတော့ magic resistance လည်းပါလာရပေါ့နော်အဲ့တော့ black dragon fall မိုက်တယ်ဗျအဲ့ဒါဗတဲ့ထဲမှာဆိုထင်တာအထက်ပိုပြီးမှာသွားပါလေ dragon knight ကီပါအနေနဲ့တော့ဒီပွဲမှာတော့ dragon တွေပိုင်းနဲ့ဆော့တာတော့မတွေ့ရဘူးနော်သွားချင်တော့သူ side of fight တွေပိုင်းသွားပေးရင်တော့မစိုးဘူးဘက်က morphling မှာescape item ဆိုလို့ BKB ရပါတာ side of fight တွေပိုင်းလောက်ဆိုရင်တော့ဒါ surprise die လို့တော့ရလောက်တယ်ပေါ့နော် level 7ပါFroshy ကလည်းထင်တာထက်ပိုမှာတယ်ပေါ့နော် damage reduction 80ရာခိုင်နှုန်းတော်တော်များတယ်80ဆိုတာ damage reduction 80ဆိုတာ100နီးပါး30ပဲလို့တော့အရင်များတယ်ဗျ damage reduction အဲ့တော့ Froshy လေးကတော့စိုးတော့မစိုးပါဘူး duration က6 second အဲ့တော့ Morphling နဲ့ live stealer ပဲရှင်ခုတ်တဲ့ချိန်နောက်ကနေ Froshy ကတင်လိုက်မယ်ဆိုတော့ဒါတော်တော်လေးတိတာသွားမှာဗျ live stealer အနေနဲ့ရာဇာစန်ကီပဲရွေးချယ်တာပါအစားတော့ heavy တွေပါသွားမလားပေါ့နော် live stealer သူ physical ခုတ်ဖို့အတွက်ပဲလှုပ်ထားရဗျဒီဘက်မှာတော့ tender predator smoke နဲ့Mango Mars လိုက်ဖမ်းပေးဖို့တော့ကြည်နေတယ် Raven တော့တွေ့ပြီအဲ့နောက်မှာ Dragon Form ပြောင်းလိုက် SP အောင်မှဆိုမဲ့လွဲသွားပြီပဲနောက်မှာတော့
Morphling attack destroy နေပဲတကောင်တော့အပြတ်ဖြတ်ပြီးသွားပါပြီ Dawilo မရှိတော့ဗတဲ့ဆိုင်မို့တော့ထက်ရွေးချယ်နေတော့မယ်အဲနောက်မှာတော့ Arena ကြီးဂျားမှာတော့ live ရှိလာမရမကပဲ Dead Prophet ကို like ကို Dead Prophet စောက်ရမ်းပါတယ် detection နဲ့ပါမလာဘူးဆိုရင်နောက်မှာ position တွေကတော်တော်လေးလွဲသွားပြီးတော့ DK 3 တိုင်းနေဂျားမှာတော့ပြတ်သွားပြီဗျအဲ့တော့ဂျားမှာပဲ Raven တကောင်တယောက်တည်းတော့အင်းငယ်နေရအဲ့နောက်မှာ Infest ဝင်သွားရဆိုမှလည်း live ရှိလာပြန်တော့မှာ Arrow ကွက်တီပဲ Spear မှာ Morphling physical damage ဂျားမှာ Triple Gate ထက်ရသွားပြီဗျ၄ယောက်ကြာသွားတယ်ဗတဲ့ဆိုင်တော့သူတို့လုံးဝအပြတ်ပြတ်ကြီးပေါ့နော်Fnatic အနေနဲ့တော့မထင်သားလောက်အောင်ပဲနည်းနည်းလေးစုပ်ချနေပဲဗတဲ့ဆိုင်နဲ့ position တွေမလှတာတွေပြီးတော့ဒီမှာစဒဝီလိုပြတ်သွားတော်တော်ဆိုးသွားတာဗျနော် Morphling ဒဝီလိုအရင်ဖြတ်လိုက်တာ Fortify အနေထားနဲ့ဗတဲ့ဆက်ဆိုင်ဘလို့မှအဆင်မပြေဘူးအဲ့တော့ T2 တွေတော့လာပြီးတော့တကားတော့လာခောက်နေပေါ့နော် Fnatic စီကနေပဲသူတို့ဘိုင်ဘက်တွေလာ force မှာပါလုံးဝတေးကြတယ်Dana Predator set up ဖို့တော့ရွေးချယ်မှာပဲဟိုဘက်3ယောက်ကြာနေတယ် live feeder 55 second အဲ့တော့ set up ဖို့တော့ဆုံးဖြတ်နေပြီပေါ့နော်ဒီမှာကျွန်တော် Froshi ဘာနဲ့တောင်းတော့လာတော့ defend နေရဆိုပေမဲ့လည်းကျွန်တော် Morphling ရဲ့ physical ပြစ်တဲ့ပြစ်ချက်တွေကိုတွေ့ရတဲ့အတိုင်းပဲနောက်ထပ် cliff ထပ်ပေးထားတယ်ကျွန်တော် bind back တော်တော်လေးမပေးချင်တဲ့အနေထားမှာတော့ရှိတယ်အားမေ23 second bind back တော့မရှိဘူးဒီမှာ T3 တော့ကျွတ်သွားပြီအဲ့နောက်မှာ milli bar တွေလာတော့ထိနေပြီဗျဒီဘက် Froshi တင်လာဆိုတော့လေ Morphling Froshi မရှိတဲ့ဘက်ကိုတော့အရင်ပစ်ထားသွားတယ် Yes Talent ကရပြီပြန်ဘက်ရုံပဲနောက်မှာတော့ Aegis of Immortal ပြန်ထွက်ဖို့တော့ Roshan မှာ Viper အသင့်စောင့်နေပါ Dana Predator ဟာကွာလုံးဝမရှိဘူးဒီတစ်ခေါက်ပရဲဆိုင်ကအရန်မိုက်တယ်အထူးသဖြင့်တော့ Morphling သူ Wave Form Attack Destroy နဲ့ဒါ Dawilo ကိုကြားရတဲ့နေရာစပြီးတော့ဗောနော်ပရဲကတော်တော်လေးမိုက်သွားတယ်လို့ပြောရမှာဗျဘာပွဲကြံသေးလဲ bro ဒီပွဲပြီးရင်တော့ကျွန်တော်ဟိုTin Spirit ပွဲပြမှာပေါ့ Tin Spirit နဲ့ Dana Predator ပေါ့နော်အဲ့ခေါ် Roshan ပစ်ထဲမှာတော့ဒါ Roshan Game တွေဆိုတာတည်တယ်နောက်က Spear မှာနဲ့ Surprise တိုက်တဲ့အချိန်မှာတော့အားမေတော့မမိပါဘူးဒီမှာ Force တိုးပြီးတော့ပဲ Mass ပြန်ထွက်ထားရဗျနောက်မှာတော့အားမေ Illuminate တွေပါနေတစ်ချက်တော့ကြည်နေတော့မယ်ဒီမှာမှာ DK တဲ့ဟို Infest ဝင်ပြီးတော့ DK ချင်းတွေတော့တစ်ချက်သုံးတက်နေ Morphling Roshan တော့ဖြတ်ကင်းနေတော့မယ်ဗျအဲ့နောက်မှာတော့ Arrow တွေပါနေတစ်ချက်တော့ကြည့်ပြီး Froshi တင်ပြီးဆိုတော့ပြေးဝင်မို့တော့ BK ဖွင့်ပြီးတော့ပြေးဝင်သွားတယ် Aegis of Immortal Morphling လက်ထဲတော့ရောက်သွားပြီ Morphling BK ဖွင့်ပြီးတော့အကုန်လုံးတော့ပြန်တော့နှွာနေပြီ Morphling တောင်းလျှောက်ပစ်တာအဲ့နောက်မှာ DK တကောင်တော့ကြာသွားပြီပဲနောက်မှာလည်း Arena နဲ့ Keep of the Light ကိုတော့အပြတ်ဖြတ်ပြီးသွားပါပြီကျွန်တော် Raven တကောင်အောက်ရရင်တော့ race ပြောင်းပြီးတော့ပဲဒီဘက်ကပြန်တော့ခုတ်ရှာပါတယ်ဒါပေမဲ့လွယ်တော့မလဲဘူးနောက်က terrorize ဆိုမဲ့လည်း race ပေါင်နဲ့အဲနောက်မှာ infest ဝင်ဖို့တော့သူ့မှာကူးတောင်းဖြစ်နေခဲ့ spear နောက်ထဲတော့ပြန်တော့ပို့တာ Elusian ဖွင့်နေနောက်ကနေစိတ်တန်းလေးနဲ့ပြန်တော့ခုတ်နေတယ်ဒါမဲ့တော့ fear ဖြစ်သွားပြီးတော့ပဲမလွယ်တော့ Raven attack strike နောက်ကပေးတဲ့ Morphling damage တွေကြားမှာတော့ပြတ်သွားပြီဗျ live ရှိလာတကောင်ဒီဘက်ကထပ်ပြီး leash ကိုပါ mango spear နဲ့ထပ်ဖမ်းပေးထားသေးတယ်၄ယောက်ကြာသွားတယ် Morphling အနေနဲ့တော့လုံးဝ auto control ဖြစ်လာပြီတဖြည်းဖြည်းနဲ့ပေါ့နော်လေကင်းရောက်လာတဲ့ Morphlingဟိုဘက်က control မပါဘူးဆိုရင်နောက်မှာတော့ morph နေတော့သူ့ပွဲပဲဒီမှာတော့ double damage ပါထပ်ပါသေးရဗျာနော် holy shit ဘိုင်ဘက်ချက်ချင်းပဲပြန်ထွက်ပြီးတော့ T4 တော့လာတော့ threat နေပါပြီ Dana Predator ပွဲကိုတော့ ammo တော့ကြိုးစားနေဗျာ double damage နဲ့ and တော့ရလာတယ် live sealer no ဘိုင်ဘက် keep the line နေတယ်ကျွန်တော် goal မရှိဘူးပေါ့နော်နေအောင်လုံးတော့ live goal မလောက်ဘူးဆိုတဲ့အနေထားမှာ double damage နဲ့တော့ T4 တွေကိုလာရရဲ့ Fnatic ကျွန်တော် defend ဖို့တော့ကြိုးစားရတော့မယ်နောက်ကနေတော့ကျွန်တော် fire breed နဲ့ damage reduction တွေလုပ်ထားတယ် Froshi တွေကာထားရဲဆိုမဲ့လည်း double damage ရရင်တဲ့ Morphling ကိုတော့ဒါ tower ရောက်ခံနိုင်မှာတော့မဟုတ်ဗျ breed လေးတော့ဖြတ်ပြီးတော့နောက်မှာရှင်းဖို့တော့ကြိုးစားနေပေါ့ Dawilo လို့ဒါမဲ့လွယ်တော့မလွယ်ဘူး T4 နှလုံးကျွတ်သွားပြီ throw မဲ့ကြံမဲ့အချိန်မှာပဲ Glyph surprise တော့သုံးလိုက်တယ် Morphling သူဘာမှယူမဆိုင်ဘူးဒီမှာတော့ကျွန်တော်တိတ်မကြရင် BK ပြန်ရတော့မယ် okay BK throw မဲ့အချိန်မှာပဲဂျားနေ surprise ပြေးဝင်လာ Morphling တက်ကိုဖျက်ဖို့ကြိုးစားနေ Morphling တက်တော့ကြာသွားပြီဗျနောက်ချက်ချင်းပဲ Dawilo ဘိုင်ဘက်တော့ပြန်ထွက်လာတယ်ဂျားထဲမှာတော့ Viper strike နေပဲဒီဘက်က Morphling ဟို wave form နေပါတခါတည်းပဲဒီဘက် DK ကိုတတ်ထားရဗျ General သွားပြီးတော့ attention သွားယူရဲဆိုမဲ့လည်း Morphling သုံးသီတာဖာပဲ Morphling wave form တစ်ချက်မှာတွေ့ရတိုင်းမပြတ်သွားပြီနောက်က terrorize ဆိုမဲ့နည်းနည်းစောသွားသေးရဗျ Dawilo ပြေးဝင်လာတယ်နောက်ကနေ Castle Crow ပဲ Mana Sign နဲ့ရှောင်းနေ Morphling throw ပဲတောင်းလျှောက်ထိုင်ရိုက်နေတော့1-1တော့ဖြစ်သွားပြီ Fnatic Dana Predator game ကတော့ဒီလောက်နဲ့ပဲပြီးသွားပြီဗျကျွန်တော်ပြောရနော် game 1 Fnatic Dana Predator 1-1 တိုင်းလောင်းတဲ့လူတွေအကုန်နိုင်မနေ့ကလည်းမှန်တယ်ဒီနေ့လည်းမှန်တယ်ကျွန်တော်ကိုယ်တိုင်လိုက်လောင်းရင်ဘယ်တော့မှအဆင်မပြေဘူးတမ ကိုပြောရင်တော့အဆင်ပြေတယ်အဲ့တော့ yeah liquid ပွဲသွားကြည့်အောင်ထော်မသွားပါနဲ့အောင်နော် reaction လေးနှိပ်ပေးပါနောက်ထပ်ပွဲတွေလည်းထပ် gas နေအောင်မှာဖြစ်တဲ့တော့ဗောနော် notify လေးရိုက်ပေးပါကျွန်တော် support ခြင်းနဲ့ဆိုရင် really နဲ့ support လို့ရပါတယ်
အဲ့တော့ဒီမှာတော့ drop pick အနေထားကိုအရင်ဆုံးသုံးသပ်ကြည့်မယ်ပေါ့နော် drop pick ကspatter နည်းနည်းတော့လေးတယ်ဗျာနော်ဆော့ရတယ်နည်းတော့လေးတယ်ဒီ tournament မှာအပစ်ဆုံး mask ကိုရထားတယ် favorite ban rate အများဆုံး mask ကိုရတာဒီပွဲကတော့ကျွန်တော်ထင်တော့ဒါ stin liquid ပွဲလို့တော့ထင်တယ်ပေါ့နော် spatter ရထားတယ်ပြီးတော့ဟိုဘက်မှာလည်းspatter ရဲ့အစာ shadow shaman နေပြီးတော့ snap fire တွေပါနေတယ်ပေါ့နော် tree and protector ကလည်းပါသေးတယ်အဲ့တော့ yeah ကျွန်တော်စိတ်ထင်ကတော့တေးကြပါတယ်ဒါကတော့ spatter ပွဲဖြစ်ဖို့တော်တော်လေး chance များတယ်ဗျပြီးတော့ mid မှာလည်း MK တိုင်နေပါတိုင်နေနဲ့တွဲဖို့တော့ဘာကြီးတော့မှမပေါ့ဒါပေမဲ့ဗဒဲဆိုင်တဲ့နေရာမှာတော့liquid ကတော်တော်လေးဆိုင်လို့တော့ကောင်းတယ်ဟိုဘက်တော့ဗဒဲကိုသူတို့ပြန်ထွက်လို့ရမယ် hero မျိုးပေါ့နော် blue master ကိုရွေးချယ်ထား super light အဲ့ဒါလေးတော့မစိုးနောက်က Phoenix supernova တွေ rain တွေကြလာလဲဒါသူ့ရဲ့ form ပေါ့နော် plasma primal spirit ခွဲလိုက်မယ်ဆိုရင်ဒါတွေကိုဘာမှသူကြောက်စရာမလိုဘူးအဲ့တခုတော့ရှိတယ်ဒါပေမဲ့ဗဒဲထဲမှာတော့ Undying ရဲ့ Tombstone တွေ Phoenix supernova တွေ arena တွေကျွန်တော်အခုမြင်အောင်နာနေတော်တော်လေးတော့ရှုပ်ရှက်ခတ်ပြီးတော့ဗဒဲကြီးကတော့လှနေမှာတော့တွေ့ရပါမှာအဲ့တော့ဒါဟိုအရင်တော့ YG style ပေါ့နော်ကျွန်တော်ဒီမှာarena black နဲ့ Phoenix supernova နဲ့အဲ့ဒီ combo လေးကိုတော့ liquid ကထုတ်ထားရဗျဟိုရင်တော့ပေါ့နော်YG ခဏခဏသုံးနေအဲ့ဒီ arena ထရန်နားလေးမှာ supernova ဥပြီးတော့အဲ့ပုံစံပဲဆော့မှာပဲဒီပွဲလဲတေးကြတယ်ပေါလို့ပဲသားပစ်ခွေး Finatic ကျွန်တော်ပြောပါတယ် bro 11ပါလို့တေးကြတယ်အဲ့ပွဲ11ဆိုတာချက်စီကိုပြောပေးပါဂိုးမသွင်းကြီးကန်နေတာဂိုးမသွင်းကြီးဘာနဲ့လဲကိုကလီဗာပူးနဲ့ချက်စီနော်ဂျိုးကြလေးကြီးဂျိုးကြအဲ့အောက်မှာတော့ share တော့နှိမ်လို့ကောင်းတယ်ဗျနော် V နဲ့မာဆိုရတော့ share နှိမ်လို့ကောင်းတယ် Q snipe ဒီဘက်အရင်တော့လုံးလို့ပြုတ်လို့ရမှာမဟုတ်ဘူး share တော့နှိမ်လို့ရနေတယ်အဝေးရောက်စပိန်နေပဲအများတန်းဒါ review တွေ speed တွေတောက်လျှောက် time span နေမှာဗျခုတော့တဲ့တော့ Qsbo သူကအနားမကက်ရဘူးသူမှာဘာ region မှမရှိရတော့ဗောနော်caption ပြောင်းပေးဦးcaption ပြောင်းဖို့ကမရဘူးနဲ့တူတယ်ကျွန်တော် BBN ဖွင့်ဟိုကကြာသွားလိမ့်မယ်ခဏကြာသွားလိမ့်ဟာရဘာလုပ်တာအဲ့ဒါ what ဘာဒီအိုးတော်တွေပြတ်နေပြီတကွက်လာပြသွားတယ်ဘာလုပ်တာလဲတော့မသိ Finatic dive ကြီးတုံးသွားမီဘိုတွေတိတ်မတွေ့ရတော့မီဘိုတွေက nerf ကန်တာတော့ရင်တော့လို့ out fan မင်းလည်းမဖြစ်တော့ဘူးအဲ့လောက်ကြီးလည်းကြည်လား strong နေလို့မခံစားတော့ဘူးearly game လည်းအန်လို့ရတဲ့ဟိုဟာတွေမဟုတ်တော့ဘူးအများကြီးပဲမီဘိုက healing ဖြတ်တာ healing မဖြတ်ပါဘူးသူမှ healing စေးမှမသုံးတာရောင်းနေ healing စေးကမပါဘူးကျွန်တော်ထောက်ကြည့်တာ healing ဖြတ်တာမဟုတ်သူ heal လိုက်တယ်ထင်လို့သွားတာမနေ့တော့ဟိုကောင်ကဒူဘူက heal တာဒါနဲ့ heal လိုက်တာ living armor နဲ့ heal ထားတာသေးဝင်ပေါက်တာ Finatic အဲ့ဒါတော့အထီးပေါ့အထီးလားအမဒီနေရာတော့စိုက်မစိုးကွာပြတ်တော့မပြတ်ပါဘူးအောက်လိုင်းရရန်ခွေးဆန်သွားကြည့်ဟမ် Q snipe ကိုပါနောက်ကပြန် baby sit တာ3ရန် okay ဒူဘူး position ကျော်နေပြီနောက်ကနေပဲ sign light တော့ light ချိနေပါလား supernova တော့ပြ spear မှာ
နောက်ကနေပဲ fire spit လိုက်တော့ပေးနေတယ်ဒူဘူးအသေးခံမှုစူးစမ်းနေတာတော့ Phoenix လုံးဝလက်မခံအောင် Bouncy nice အခါလေးပဲ secure ထားပါတော့ key ကိုတော့အဲ့တော့ Fablet liquid ဘက်ကပဲရပါတယ်ဒူဘူးအနေနဲ့တော့တေဆုံးသွားတယ်အပေါ်မှာလည်းထပ်ပြီးတော့ share မထပ်ပေးလိုက်ရ Andian Stone နေကြမှာ Spectre hero key ထက်ရပြSpectre early game မှာအရန်အဆင်ပြေနေတော့ game ကအရန်ဆိုးသွားလိမ့်မယ် Spectre ကအရန်အဆင်မပြေနေရမယ့်အထဲမှာပါတယ်ဗျာ Spectre အရန်ကွန်နေဆိုအဲ့ game ကသွားဗျာမတူပါမယ် game ဖြစ်သွားလိမ့်မယ်ဘလက်ဆုံးတိတ်မသွားကြတော့ project ဟုတ်တယ် bro ဘလက်ဆုံးကမတန်အောင်လေ bro ဘာမှမပေးတော့တာဘလက်ဆုံးကြီးမှာစပဲလိုက်စီတစ်ခုပဲပါစပဲလိုက်စီ3ညင်မှာပဲသွားတာကောင်းတယ်ကျန်တာမကောင်းတော့ဆရာပိုင်းတော့သုံးလိုက်မယ်ဆိုရင်သူကဟိုဟာလိုလိုက်ဟိုဟာလောက်ပဲသွားကြတော့ plus 3ကဘယ်လိုပြောရမလဲ last threat လောက်ပဲသွားကြတော့ကျန်တဲ့ hero တွေ plus 3မသွားကြတော့ plus 3မှာဘာမှတိတ်မပေးတော့ mana regen လည်းမပါဘူးဟုတ်တယ်မလား mana regen လည်းမပါဘူးဒီတိုင်းပဲ spell light စီတစ်ခုလောက်ပဲသွားလို့ရတာဆိုတော့ကျွန်တော်တို့ bracelet တို့ဘာလို့လောက်ပဲရှိတာအရင်မကောင်းတော့ရင်တော့ plus 3ကတော့ sorin တို့ arcane ball တို့ဘာလို့ ਨੇ သိရမလားပြန်ဖြတ်ပြီးဆက်လို့ရတဲ့ဟာမျိုးတွေ etherland တွေပါနေမစိုးဘူးပေါ့နော်ဒါကူကတော့မဟုတ်တော့ဘူးချက်ကဲမတူပါမယ်လွတ်တော့လွတ်တယ်နောက်က server light right click လိုက်ပေး pressure light ပေးနေမတူပါမယ်တော့ harvest တွေ light လုပ်တယ်ဆိုမှလည်းသူတို့ပြတ်လောက်တဲ့ထီတော့ damage မရှိဘူးမတူ AC ပါပဲနောက်မှာတော့ Bouncy Phoenix observer တော့လာတော့ချသွားတယ်snapfire နဲ့တွေ့ပြီအရင်ဆုံးတော့ room တော့ပြေး deny နာတယ်အဲ့နောက်မှာ scatter black cookie Bouncy modern markets ကတိုလီလွတ်နေတယ်နောက်ချလို့မရအောင် ambush နောက်ကနေပဲတခါတည်းပဲ cancel ထားပြီးတော့ပဲ okay 3 grab 3 throw snapfire ပြတ်သွားပါလေBouncy ကိုသူလုံးကျင်တာဗောနော် Bouncy ကတော့အောက်မှာသွားပြီးတော့မိုးသွားခိုးနေရဗျာနော် modern markets တခုမှမထိဘူး project hair style ဗမာကတ်တာကိုတော့မကြည့်ပြဘူးရမ်းမိုင်းနေလို့လားခေါင်းမလျှော့ပဲနဲ့ဟိုဟာလောက်နေလိုက်တပတ်လောက်နေလိုက်အဲ့ဒါဆို hair style ရလိမ့်မယ်ကဲမတူအနေနဲ့တော့28ကောင်ဒါပါပဲ Spectre ရဲ့ထုံးစံတော့ lane နဲ့ရမ်းညံ့နေစောင်းအဲ့တော့သူတို့ hero တွေကဒါ mid game ရောက်မှပဲပြန် fan ပါညာအခုဆိုလည်းသူ space ပြောင်းနေရပါတော့မဒူဇာ Bloodstone ကကျန်းတယ်ပြောနေလို့လေမကျန်းပါဘူးမဒူဇာနဲ့ Bloodstone ကလာလာမြောက်မသက်ဆိုင်ဘူး bro မသွားနဲ့ bro အဲ့ဒါနောက်နေရ bro မသွားနဲ့မဒူဇာ Bloodstone သွားမဲ့ပတ်စံကို Saver 8တို့ Scardy တို့အဲ့ဒါတွေကမှပို့ပြီးသူတို့အလုပ်ဖြစ်အောင်မယ်ဘာလို့မှာမာတင်တောင်ရွက်ဖြစ်သွားမှာမဒူဇာ damage ရှိလို့ရမ်းမာဖို့မလို့ auto view ပါတဲ့ Scardy လောက်သွားရင်တော့ကျင်းနဲ့တင်နေပြီအဲ့တော့အပေါ်မှာတော့ရပြီဗောနော် fast card ပို့ပေးမှာပဲ Silver Light ဒါစစ်တော့မရပါဘူးဒါမဲ့လည်းကျွန်တော် DSN အနေနဲ့တော့ first tower စပြီးပဲသူတို့စရရဗျပေါ်လန်Spectre ကတော့ထုံးစံတိုင်းပဲသူတို့တိုင်ပတ်နေအောင်မယ်ဒီတိုင်းပဲရရဆဆလေးဟို hero ကောက်ဒီ hero ကောက်ပေါ့နော်တရောင်းသားလေးကြာနေပါလီ game မှာတော့နောက်အနေနဲ့လည်းနဲတယ်ရန်ဒါမဲ့မတင်နမ်တို့ဒီဘက်က Q9 နဲ့တော့တိတ်မကွာပေါ့နော် Q9 တစ်ခါတက်ခံထားရတယ်ပြီးတော့အရန် lane ရလဲ Phoenix နဲ့မာဆိုရတော့သူကခတ်တယ်ပေါ့နော်အဲ့တော့နည်းနည်းတော့ကွာတယ် Silver Light ဒီဘက်မှာတော့ Bouncy ကိုကျွန်တော်တစ်ခါလေးပဲ Prime Spirit ခွဲပြီးတက်ထားတာဗျPhoenix ထက်ကြပါလေအဲ့ပတ်စံကိုညီချောင်းသွားလိုက်တယ်တပီရှင်နဲ့ခေါင်းချော်တော့မညာဘူးလားမညာလူပုံမဲ့ကြီးတော့မကြီးပါဘရိုအကောင့်ရှာပေးပါဦးနဲ့ဘာကြီးလဲဘရိုအကောင့်ကျွန်တော်အကောင့်ရှင်းတန့်လဲဘရိုရှင်းတန့်လဲစောင်းရန်ချော်ရဲ့ profile နဲ့ single ဆိုပြီးရေးထားတယ် follower 18သိန်းနဲ့ okay ဒီဘက်မှာ server light ဂျားလေးတော့ရောက်နေပါတော့ tiny နောက်ကတစ်ချက်တော့ကြည့်ထားတယ်အရင်ဆုံးတော့သူတို့ magic resistance တွေပြန်လှည့်ထားတယ် server light ဒီဘက်မှာတော့ cookie နဲ့အဲ့တော့ shackle ချုပ်ထားတဲ့အချိန်မှာပဲမတူပါမယ်ဟောင်းတော့ကြာလာပြီ TV ထောက်နေရတော့ survive တော့မဖြစ်တော့ Mickey သူနေတော့ modern market စီကြားမှာပြေးဖို့ကြိုးစားနေဆိုတော့ modern market အကုန်မှန်သွားသလောက်ပဲ haste နဲ့နောက်မှာတော့ snapfire ပြန်ဝင်လာပြီးတော့ scatter black tiny တော့ရတယ် tiny ပြေးတာပြေးနေသူပြေးတဲ့တောက်လျှော့အကုန်မှန်တယ်နော်
မရှောင်းတော့လို့မရှောင်းတော့ပိုဆိုးသွားတယ်ဗျတောက်လျှောက်မှန်တာပါဘော်ဒမာကစ်တခုမှတော့မလွဲပါဘူးအော်အကောင့်ဝယ်ခြင်းလို့လားစီမှာ dead side တွေပြောခြင်းလို့လား project ဒီပွဲဘယ်သူနိုင်မလဲပြောကြည့်တယ်liquid ပေါ့ liquid ပေါ့ဒီပွဲ liquid ပွဲ liquid က9ပွဲလိုအပ်နေမခေးလဲအဆင်ပြေတယ်ဒီမိနစ်မှာဒီ item နဲ့ဆိုရင်ဒီကောင်က light လုံးလို့မှာအကုန်လုံးဟိုဘက်snapfire တော့ဘာလို့နေလို့တော့ကောင်းမှာမဟုတ်ဘူးအောက်မှာ4ယောက်ပေါင်းပြီးတတ်ထားရပါတော့ကျွန်တော် mask ကတော့ကြာသွားပါတယ်ကဲ tiny တိတ်မကြခင်မှာတော့သူဒကာတော့ရရမယ်ပေါ့နော်ဒကာနဲ့ smoke မဲပါညာတစ်ချက်တော့ကြည့်ရအောင်ဗတဲ့ဆိုင်တဲ့နေရာမှာလည်းပို့ပြီးတော့ကောင်းနေဗျဒီဘက်က liquid ဘက်ကဟောင်းနေရောPhoenix Supernova တွေရောဒါပေမဲ့တခုတော့ရှိရယ် Rain နဲ့ Supernova တွဲသုံးမှရမယ်မောင်ရဒီမှာ Little Shatter နဲ့လာဖြိုသွားလိမ့်မယ်ပေါ့နော် Phoenix Supernova ကိုတော့အကောင့်တစ်ခုရှာပြီးပတ်စံကို CB ကပြောမယ် Dota အကောင့်ပြောဟုတ်ပြီSurvival နေတော့ဒီမှာသူကဘာပြန်သွားနေရလဲဗျာ offering ပြီးရဲ့နောက်ပါ West Bat ကြီးသွားနေရလိုရှန်သွားခဲ့ပြီရှမန်နေရတာတခုတာဗောနော်လိုရှန်အားလီစော်ကြီးလို့ရတယ်ဒီရှမန်မွေတိုင်းကလည်း second duration 45 second ဗောနော်အဲ့တော့ဘယ်သူမှမသိခင်ချိန်တွင်းမှာပဲ DSN လိုရှန်တော့ရပါပြီ Spatter ဟောင်းနေပါရလည်း ready မဖြစ်တဲ့အနေထားအဲ့လိုရှန်တော့7 minute မှာပဲစပြီးတော့ DSN စပိုင်ဆိုင်တာပဲ Aegis Sword and Model Snapfire သူပဲယူထားပါတယ်အော်လမ်းမှာတော့လိန်တော့ပြန်ပို့တယ်ဗောနော်မီကေတက်ကတော့သူပါလာပြီဆိုတော့ပြလိုက်ပြီ Secret နဲ့လိန် push တယ်အော်လမ်းတောက်တော့ပြန်ရဖို့များတယ်မိကိုတော့လာတော့ပြန်တော့4 ကြည့်နေသေးရဲ့ဗျပေါစီ Supernova ready ပါပဲအရင်ကစွတ်တိုးလာလို့ကောင်းနေနေထားတော့မဟုတ်ဘူး DSN ဘက်ကတော့အဲ့တော့ညနေတော့ပြန်ပြီးတော့ချေးထားပါတယ်အောက်မှာတော့အခုချိန်ဒီတာဝါတော့မကြိုးသေးဘူးโอเค overgrow နဲ့ပဲဖြတ်ပြီးတော့ပဲတားထားတယ်ဇိုင်းအနေနဲ့ Rina တော့ကြာလာပြီနောက်မှာတော့ modern case နဲ့ဇိုင်းကိုတတ်ဖို့ကြိုးစားဇိုင်းတဲ့ပဲ TV ထောက်ပြီးပြန်တော့စောက်ရမ်းကောင်းသွားပြီ nice ကျွန်တော် no modern case ဒါမှမဟုတ် no fast tower ပါနောက်မှာတော့ tiny surprise double hello ဘယ်လိုသွားဖို့လဲနောက်က ready ပါဖြတ်ထိုးထားသေးရဲ့အဲနောက်မှာ 3 throw double 3 and predator 25 second bus ခံလိုက်ရပြီဒီဘက်မှာတော့ bouncy နောက်တော့ set ချေဖို့တဲ့မုံတော့နောက်ကနေပဲ cookie ကျွေးထားတယ် cookie ပြီးရဲ့နောက်မှာ shack okay scared up လက်ဘောင်စီရောက်တော့ပြန်ပေးဆက်လိုက်ရသေးရဲ့ဗျ out of position တော်တော်လေးကိုကျွံသွားတာပါအောက်မှာတော့ first tower ရောက်ဖို့တော့နီးစပ်နေပြီဒါမဲ့လည်းမလွယ်ကူဘောနော် GM predator တောက်လျှောက်ပြန်ဟီးနေမယ်ဆိုတော့ tower တော့သူတို့ရောက်ဖို့တော့မလွယ်ဘူးဗျ Roma သားမတွေ့ရကြဘူးလောလောဆယ် PC ကမဝယ်ရသေးဘူး Spectre Radiant timing ကဘယ်မိနစ်လောက်လဲဘရို Spectre Radiant 15မိနစ်16မိနစ်18မိနစ်18မိနစ်18မိနစ် sorry 18မိနစ်16 second လောက်ဆိုရတယ်ဒါပေမဲ့ Spectre နဲ့ Radiant မလိုက်အရန်မကောင်းတော့ဘူးဒါပေမဲ့ဟိုအရန်လိမ့်မှာတာယာနေတော့တေးကြတယ်16 second ကပြေးမလို့15လောက်နဲ့တောင်ထွက်ရင်ထွက်တယ်ကျွန်တော်လည်း Spectre မကင်တာကြားပြီကျွန်တော်က Spectre ရန်ဆော့တယ်နောက်ပိုင်းက Meta မှာ Spectre ထက်တခြား hero တွေကပိုကောင်းတယ် dose နဲ့နောက်တဲ့ကိုပြန်ကန်ထည့်ထားတယ်အဲနောက်မှာ ambulance နှစ်ကောင်လုံး Radiant နဲ့တော့ live bouncy light တော့ထိုးနေတယ်server light အနေနဲ့တော့သူ found တော့ပြောင်းလိုက်ပြီဗျအဲနောက်မှာ Supernova တော့ကြာလာပါတယ် Mars Arena တော့မရှိဘူးအဲနောက်မှာ Supernova ဒီတိုင်းပဲပေးလိုက်ရတယ်ဘာမှတော့မထူးပါဘူးဗျာနော် BK နောက်ကိုကန်ထည့်ပေးတာတော့အလန်ဟတ်တော့ဖြစ်သွားပါတယ်Facebook မှာကျွန်တော် stream lab နောက်ထဲကိုထပ်ကန်ထည့်ထားတယ် server light ဒီတစ်ခေါက်တော့ပြေးလို့လွတ်မယ်လို့မထင်ဘူးနောက်မှာ Ray နဲ့ပဲတခြားတနေရာသွားထိုးတယ်ဒူဘူးနေနဲ့ overgrow တော့ပေးလိုက်ပြီနောက်မှာ Engineer တော့ဖြတ်တော့ထိန်းတယ်ဒါမှလည်း moment နောက်ဆုံးမှာတော့Mickey physical damage ကြောင့်တော့ပြန်တော့ပြတ်သွားပြီဗျနောက် back line နဲ့မှာ server light ပြေးနေရပြီ Aegis Sword model တက်တော့မတူပါမယ်ဒီဘက်မှာ snapfire တော့ဖြတ်ပြီးသွားပြီဗျ ambulance တော့နောက်မှာပြေးဝင်လာပြီးဂျီနန်တို့သူတကောင်အပါခေါ်ဖို့စူးစမ်းနေပေါစီနေတဲ့ model markets ဒီကြားထဲမှာတော့သူပြန်ပြီးတော့ပေးလိုက်ရသေးဗျ spear မှာနေပဲဒီဘက်မှာ Q snipe ဖမ်းမိနေတယ်နောက်မှာ toes ဒီဘက်ကိုပြန်ကန်ပေးဗျမတူပါမယ် damage မလောက် pass မှာပြန်ခွဲထားအဲ့တော့မှာ ambulance ထိုးခဲ့ timber တို့မသေးသေးဘူးဗျဘယ်သူမှတော့မပြတ်တော့ nice amulet တိုးခဲ့သွားတဲ့တဘောမှာတို့ damage မလောက်ပါဘူးနှမျောစရာကြီးနော်ရှားလိုက်ရမှာ hero နှစ်ကောင်လုံးရမှာ snapfire Q snipe ဒါမဲ့လည်းအရင်တော့ကြီးသွားပါနော်တယောက်တည်းကိုမိန်မယ်တို့နှစ်ယောက်လုံးကိုလိုချင်နေဆိုတဲ့အနေထားမှာနှစ်ယောက်လုံးလွတ်သွားတယ်
Chimado survive ဖြစ်သွားတယ် Snap fire ရဲ့သွေးနည်းနည်းလေးနဲ့မတန်အောင်တစ်ခွက်တစ်ခုမဟုတ်တစ်ခုတော့ရတယ်နော်နှစ်ခုလုံးမရအောင်ညောက်တကိုင်းလို့စပက်တာကတော့ပြန်တော့ဖတ်လာပါပြီခုနဗဒယ်မှာလဲသူနည်းနည်းပေါင်ပတ်သက်ပြီးတော့ hero key လေးတွေရတယ် assistant လေးလုံနိုင်တယ်ဆိုရတော့ဗောနော်သူရဲ့ network ထိတ်ဆုံးနီးပါးတော့ရောက်နေပြီ network 6100နဲ့မစိုးမတူပါမယ် family okay လို့ပြောလို့ရတဲ့အပိုင်းကြီးရှိလာပြီဗောနော်Finatic အနေနဲ့တော့ EU တော့ပြန်သွားထားပါတယ်အဓိကတော့ဘက် overgrow တွေပြီးတော့ TP သူ့ရှိမှတဲထောက်တာတွေပါတယ်ဗောနော် disable နဲ့နဲတယ်ဆိုတော့ဒါ sport တွေကတော့ဒီလိုဟာမျိုးတွေသွားရတယ် atos လို့ကျွန်တော် EU တို့ကမသွားမဖြစ်ပဲdisable နဲတဲ့အချိန်တွေမှာဗောနော်ဒါတွေတော့အများကြီးအတင်းအတွက်ကူညီရတယ်ဗျဟုတ်တယ်ကျမတို့ကတကယ်ပတ်ပွဲတွေပါကောင်းတယ်ဒီကောင်တော်တော်မိုက်အိုးမေခေးရဖြစ်တက်လိုက်တာနော်ကန်ထည့်လိုက်တာကျွန်တော်တို့ jungle creep ပါသွားတယ်အဲ့တော့ server light နောက်ဆုံးသူပါဝိုင်းတော့တေးဖို့ချင်အရင်နဲပါတယ်သူပါဝိုင်းပို့ဆိုးမှာပေါ့နော်အစ်စ်ကို rumor စာကြီးဂျားရဲ့ရောက်ဝိုင်းပို့ဆိုးမှာဗျမတော့သူသွားတဲ့ item ဘေးကိုတော့ကြိုက်တယ် westback အဓိကတော့ဟိုဘက်မှာကြည့်မယ်ဆိုရင် early game မှာအကုန်လုံးပေါ့နော် Undying Finatic Tiny အကုန်လုံးဒီပါကျွန်တော် magic damage တွေကြီးပဲအဲ့တော့ yeah westback ကတော့အကောင်းဆုံးပါပဲWest Park တန်ထွက်တာတိတ်မပြီး sorry ပါဆဲသလိုဖြစ်နေပါတော့ ambulance နောက်ထပ်တိုးနဲ့ကန်ထည့်ပေးတာအဲ့နောက်မှာတော့ဒီမှာတော့speed ကတော့လွဲသွားပြီဗျဇိုင်းအဲ့အနေနဲ့ဒီမှာတော့ပြန်ပြေးသွားပြီပေါ့နော် cookie နဲ့ပါထပ်ပြီးတော့စေ့ပေးရသေးပြီ kill snipe ဒီထောင်းလဲ survive တော့ဖြစ်နေတော့မယ်နောက်မှာ server light ပြန်ဝင်လာပြီ MK ကိုတော့သူတို့စူးစမ်းနေတယ် MK haze run နဲ့ဗျဘယ်တော့မလွယ်ဘူး bro boost လုပ်ရင်ဘာ hero တွေကင်နေကျွန်တော်အခုနောက်ပိုင်းက amber bro ကျွန်တော်ရဲ့ favorite က amber ဖြစ်လာတယ်carry ဆိုရင် tiny main ကောက်မှာလဲ tiny တို့ face up boy တို့စော့တယ်ဒီ hero တွေပါပဲ medusa okay oh server light သူမိပြီအထင်နဲ့ပေါ့နော်နောက်မှာတော့ primal spirit တော့ခွဲလိုက်တယ်ဒီမှာလဲ Azania flash golden နဲ့ကျွန်တော် damage တော့မလောက်ပေါ့နော်အဲ့တော့ plan ဒီအားလုံးတော့ fail သွားပြီဗျာနော်တော်တော်လေး Mickey လက်မြန်သွားတယ် reaction မြန်သွားတဲ့နောက်မှာတော့နောက်ဆက်တွဲ primal speed ဖြုံးလိုက်တယ်လို့ဖြစ်သွားပါပြီRussian ကတော့7မိနစ်မှာ gay သွားပါနော်7မိနစ်မှာ gay သွားနောက်ထပ်ဘယ်လောက်ချိန်မှာပြန်ထွက်မလဲချက်တော့ကြည့်ရမယ်အပေါ်မှာတော့ Finatic တော့ lane နေတော့ cold push နေပါတယ်သူအနေနဲ့agony shot ထပ်သွားအောင်ပါဗျagony shot ကတော့နည်းနည်း OP တယ်မိုက်တယ်Finatic supernova ray မှာ slow effect တွေရောဘာတွေရောပါလာတယ်ပေါ့နော် Sun ray မှာအရန်မိုက်တယ်ပြေးတော့အရန်မလွတ်တော့ဘူးဒီမှာ spatter ဟောင်းနဲ့အဲနောက်မှာတော့နောက်ကိုတော့ cookie နဲ့တော့ဆင်းသွားကြီးအောက်မှာလိုက်ပြီးတော့တုံးဆုံးလိုက်ထောင်ပြီးဗတ်တယ်အတင်းဆိုင်မှုတလို့ဒူဘူးတားပြီးလိုက်အဲနောက်မှာတော့ mana sign တော့ခွဲချလိုက်ပြီးဒူဘူးကြားထဲမှာပဲ Vina နဲ့ပိတ်တော့ပိတ်မိနေတယ်အဲနောက်မှာတော့ ambulance မတူပါမန်ပြန်ထွက်ဖို့တော့ဘာမှမရှိတော့ဘူးဆိုရင်နောက်မှာ TP ထောက်ပြီးပဲထွက် TP survive ဖြစ်သွားသေးတယ် nice အပေါ်လမ်းမှာတော့ Finatic နဲ့1-1နေ Chimnado တေမာလာ ambulance တို့ကဲအဲနောက်မှာ Briley လာပြီးတော့ပဲ Finatic ကိုတော့ light chase နေပြီ Finatic ဒါပေမဲ့နည်းနည်းလေး positionအနေထားလေးကနောက်ရောက်နေလို့နောက်မှာတော့မွန်ပြေးဝင်လာတော့ ambulance တို့အဲနောက်မှာ tree throw တခါလေးပဲအပြတ်သွားပြီဗျ McKay အနေနဲ့တော့ killing speed ရပါ tiny လုံးဝ bucket ready နေထားပဲပေါ့နော် solo တက်ဖို့သွားလုံနေတာတော်တော်လေး short snipe kill snipe survive ဖြစ်နေတာတော်တော်ကြာပြီပေါ့နော်အသေးရသေးရပဲဒီကွလုံတိုင်းမှာမပြည့်ဘူးပေါ့နော်ကန်လည်းတော်တော်လေးကောင်းနေတယ်ဒါပြီးရင် channel ထဲလာအားချောင်းမယ်ဒါပေါ့ဘူးစာလုတ်ပေးသေးလားလုတ်ပေးတယ် bro လုတ်တယ်ဒါမဲ့ဒီ major တွေရှိနေတော့ဗောနော်ဘူးစင်းတွေအရန်မစော့ပြုတ်ဖြစ်နေဒီပွဲတွေပဲတောက်လျှောက်ထိုင်ပြနေဆိုတော့နည်းနည်းတော့ကြာတယ်တော့ဘူးစင်းတော့လုတ်ပါသေးတယ်โอเคပြေးဝင်လာတယ်နောက်က cookie နောက်မှာတော့ shackle နောက်မှာ shackle ထပ်သုံးလို့ရသေးတယ်မွန်အဲနောက်မှာ really wave နဲ့ကြားထဲမှာဇိုင်းပြတ်သွားပြီဗျ Azania မွေးတောင်ချိုးပြီးတော့ပဲတော်တော်လေးတော့ပြန်ထွက်လိုက်ရပါတယ် Azania လည်း whisper ပဲထပ်သွားနေတော့မယ်ဒီမေကြောင်က whisper လေးနည်းနည်းတွေ့နေရပါတော့နောက်ထပ်ပြီးတော့ back ပေးလိုက်မယ်ဆိုတော့ပိုပြီးတွေ့ရအောင်ဗျStone မရှိတော့ဘူး supernova second 30 mass မရှိရနောက်မှာတော့ဗတဲ့မဆိုင်ဖို့ရွေးချယ်တာတော့အကောင်းဆုံးပါပဲအတူပါမယ် next item ဖြစ်နေတော့ Sapta ပါ Sapta ပြီးတော့ okay ပေါ့နော်ဒါတော့တိတ်တီးကြတယ်အဲ့တော့ပြဿနာတော့စတက်လာလိမ့်မယ်ပေါ့နော်ဒီ server light သူရလာမယ် whisper အဲ့အနေထားမှာဆိုတော်တော်လေးဆိုးသွားလိမ့်မယ်ဟိုဘက်ကအခုတော့လာနေတာ spare damage တွေပဲမတူပါမယ် damage ကလည်းထင်သားတလောက်ပေါ့နော် physical ထွက်နေရမဟုတ်
လိုပဲတက်ကာနဲ့သူ့ရဲ့ dispersion လောင်းနဲ့ဒီလောင်းနဲ့ပဲကျန်းနေရဗျအရင် physical ကျန်းနေတဲ့အနေထားမဟုတ်သေးဘူးအဲ့တော့ဒီမှာဒါ magic damage income တွေကိုထပ် short လိုက်မယ်ဆိုရင်တော့တော်တော်လေးကို liquid ဗတဲ့ဆိုင်ရတော့အကျက်ရိုက်နေမှာဗျအဲ့တော့ကျွန်တော်သိချင်တာအဲ့ waistband နဲ့ oblivion နဲ့တွဲရင်ဘာဖြစ်မလဲသိချင်တယ်အဲ့ကြောင့် damage ကိုထောက်မှာမဟုတ်တော့တစ်ဖက်တင်ရဆိုင် mass small နဲ့တော့ light chase ဖို့တော်လုံးနေဘယ်တော့မလဲဒီဘက်မှာလဲ FDA ပြန် smoke ထားရပါတော့သူတို့သွားမဲ့လမ်းကြောင်းကတော့ပို့ပြီးတော့မှန်ကန်တယ်လို့ပဲပြောအောင်လားမသိဘူး McKay နဲ့တော့သွားတိုးမဲ့အခြေအနေတော့ရှိတယ်အဲ့တော့ Savalite ဒူဘူးဒီမှာတော့အရင်ဆုံး setup vision တော့တစ်ချက်လုပ်ထားပြီးတော့ McKay ကိုနောက်တစ်ခေါက်ဒီနေရာမှာပဲဒီလူကဒီနေရာမှာပဲပြန်တွေ့သေးတယ် McKay အဲ့တော့မှဒီခေါက်တော့လွတ်မှာမဟုတ်မောပြေးပြီးတော့ဗတက်က has ရှက်ကဲနောက်မှာတော့ cookie နဲ့အဲ့နောက်မှာတော့ modern market ပါတခါတည်းပေးတာ Finatic ဒီနေ့တော့ ray ထိုးတော့မလောက်လိုက်ဘူးသွားပြီဗျနော်ကျွန်တော် dive နဲ့ပြေးဝင်သွားဆိုရင်နောက်မှာဒီမှာတော့လူပဲတခါလည်းအပြက်ပြတ်ထားပါတယ် modern market တောင်မှာတော့ double k 3 line နဲ့ကြောင်းမှာတော့ insania ပတ်တော့ပြေးနေရတယ်မောဒီကြားရဲ့ဒီကိုဆက်လိုက်မှာတော့မဟုတ်ဗျနှစ်ယောက် plane ပြန်ပေးလိုက်ရတယ် less than 1k ဖြစ်သွားပါပြီliquid အနေနဲ့ 64% ပေါ့နော်ဒါပေမဲ့လည်း gain ကတော့ပြောရမယ်ဆိုတော့အရင်သူတို့ဘက်မှာရှိနေတဲ့အနေထားတော့မဟုတ်သေးဘူးဗျ50% retention 50% မဟုတ်50% မဟုတ်သူက85ကျန်တော့မှနောက်ထပ်25ပြန်တွက်တာဟိုလိုမဟုတ်အဲ့ဒါဆို100ကြီးအပြည့်ဖြစ်ကုန်လိမ့်မယ် EV ရှင်းတို့ဘာလို့ပဲသိရမလားအဲ့လိုပဲထွက်တာEV ရှင်း30မှာဟိုထည့်ထားရဆိုရင်ဗာလဲradiant 30ထည့်ထားတယ်ကျွန်တော်နောက်ထပ် EV ရှင်းရတယ်နောက်တစ်ခုထပ်ပါလာတယ်ဆိုရင်သူကအဲ့လိုမပေါအောင်ကျန်တဲ့ဟာကိုပဲသူကနောက်ထပ်ရာခိုင်နှုန်းနဲ့ထပ်ကြော်တာပတ်တာ Ultimate အဲ့တော့ Arena တော့ကြာလာပြီ Ample Story ကြောင်းမှာဒူဘူးနေနဲ့ပြန်ပြီးပြောပဲ Overgrow တော့3ဝင်ရသွားသေးတယ်ဒူပြေးဖို့ကြိုးစားနေဆိုရင် McKay နှစ်ချက်ခုံးနေအပိုင်ခုံး 3 protector ပါထပ်ပြတ်သွားသေးရဲ့ဗျနောက်မှာတော့ Mask ကိုတော့ဒီမှာတော့အပိုင်အိနော်တေဝါကြီးမတူပါမယ်ကြားထဲမှာပဲ Spectre တကားထိုးပြီးပြေးဖို့ကြိုးစားနေနောက်က Rain နဲ့တော့ထပ်ဟီးတာတော့မယ်မတူပါမယ်နေတော့မသေးသေးဘူးအဲနောက်မှာတော့ချက်ချင်းပဲ Phoenix Supernova ခွဲဖို့ကြိုးစားနေနောက်ဆုံးတော့ Phoenix Supernova ကြီးကွဲသွားပြီမတူပါမယ်ထပ်သေးသွားသေးဒီမှာတော့ပြေးဝင်လာတဲ့နောက်မှာအဲ့တော့ McKay တယောက်တည်းနဲ့ပဲနောက်ဆုံးသင်းလုံးရင်ဆိုင်ရရဲဆိုရဲနောက်မှာတော့ Stone Jam မှာထပ်ပေးလိုက်ရသေးရဲ့ဗျ Triple K for Timado Chose Night တော်တော်လေးကောင်းနေဒီတစ်ခေါက်ဘက်ထဲမှာတော့ do for fight trade ပေါ့နော်အကောင်လုံးတင်း white တစ်ခုလောက်ထိဖြစ်သွားတယ်အန်တိုင်း Stone မတုံးလိုက်ရအောင်နဲ့တူပါတယ်တိတယ်တို့တည်းပြန်ထုတ်တာကိုပြောတာ ES ပွဲပြီးသွားပြီဟုတ်တယ်တိုးတယ်ဆိုတော့အဲ့လိုမျိုးMass နေနေတော့ BKB ပြန်သွားနေတယ်ဗျာနော် Mass BKB နောက်တော့ဒူဘူကတော့မသေးခင်မှာ overgrow ပြန်ထွက်သွားတာတော်တော်လေးကောင်းသွားတယ် arena ကြီးကြားတယ်မှာပေါ့နော်တော်တော်ကောင်းမတူပါမယ်လည်းကျွန်တော်ထင်သလောက်ဗတဲ့ထဲမှာသူ major damage မဟုတ်အဲ့လိုပဲကျွန်တော်ပြောတာဒီဘက်က waste back ပါလာတဲ့အချိန်မှာတော်တော်လေးကိုအခက်ခဲဖြစ်တာပေါ့နော် Blue Master နေဆိုင်တဲ့နေနဲ့ပြန်သွားမှာအပြာချောင်းပြန်သွားအောင်ပါ OG ပွဲ 2Z bro OG ပွဲ 2Z TS က liquid နဲ့မလားဒါပြီးရင်ဟုတ်တယ် bro liquid ကတော့ပွဲပန်းနေလောက်ပြီပေါ့နော် TS ကတော့ဒီနေ့အဲ့လောက်ထိပွဲမပန်းဘူးရှေ့မှာဒီ U တပွဲရထားတယ်ဆိုတော့ mind gaming နဲ့လားမသိဘူးBlue Master ရဲ့ဒီဟာလေးကလည်းကျန်းတယ်ပေါ့နော် Dragon Blue လားကျန်းတယ်အပြာအောင်ပြောင်းနိုင်ရင် Armor 7နဲ့ Magic Resistance 20เนาะအစိမ်းအောင်ပြောင်းနိုင်ရင် Movement Speed နဲ့ Evasion အနီအောင်ပြောင်းနိုင်ရင် Critical ကျန်းနေဗျအဲ့လိုလုပ်ပေးလိုက်တာပိုတော်ကောင်းသွားသေးတယ်ခုနကဆိုဒီကောင် spell ကိုလက်သုံးနေတယ်မှာဟို Amulet တို့တွေသုံးရင်ဒီကောင်ကအစိမ်းအောင်လေးတွေပြောင်းလိုက်ဟိုဟာလေးတွေပြောင်းဒီဟာလေးတွေပြောင်းလိုက်နေဗတဲ့ထဲမှာတောက်လျှောက်ကိုနှိမ့်နေရတာအဲ့တော့ဒူဘူကတော့ပြေးတက်သွားတယ် Amulet တို့နဲ့ Main Set ခံလိုက်ရပြီနောက်က Ray ထိုးဒူဘူဒီခေါက်တော့ Overgrow ထောက်ခွင့်မရအောင် Silver Light တီကန်ကြီးနေထားမှာပဲသူ့နဲ့ Prime Spirit တော့သုံးဝင်ရပါပြီနောက်ကတော့ Modern Market စီ3နေဆိုင်ကြားထဲမှာတော့ has ပြောင်းရင်ပြီးတော့ show သွားပြီဗျဒီဘက်မှာအရင်ဆုံး Q9 အနေနဲ့တော့3ဆုံးတော့ရင်ပြေးအိမ်ပါတယ်ဗတဲ့ဆိုင်မို့တော့သူတို့ကောင်းနေနေထားတော့မဟုတ်ထက်ချဖို့တော့လုံးမှာလား Insania okay BKB နဲ့အဲနောက်မှာတော့
ပြေးဝင်ဝိုင်းတော့နောက်ကရင်းတော့ပြန်ပြီးတော့ MK တော့ heal ပြီး MK တိုင်တော့ပိုက်နေပြီဆိုမှနောက်ဆုံး critical တစ်ချက်တော့တားတယ် kill style နေတော့ MK tiny ရောထက်ရလိုက်ဗျ Spectre နေတော့shaman တော့ပြေးနေဆိုမှ Spectre သူရဲ့တော်တော်လေးနေပြီသူလည်းပြန်ထွက်ဖို့လိုတယ်အဲ့တော့မှ server live ပြေးဝင်လာပြီးတော့ဘာမှမလုပ်ရသေးဘူးဗျ kill style တကောင်နဲ့ပဲတသိန်းလုံးကိုရိုက်ခွဲနေတာ Insania တကောင်မှာကျွန်တော်တို့ဒီဘက်က Snapfire Dagger Scatter Blast Right Click 4 ယောက်ကြာသွားပြီ1 2 for 4 trade ဒီတစ်ခေါက်လဲ Finish Super Duper လှရဲဆိုမှလည်း MK ပြန်ထွက်လို့မရဘူးဗျတိုင်းအဝင်ပဲရှိရထွက်မရှိဘူးဖြစ်နေတယ်ဒီကောင်လေး item ဘေးဝါရရန်ကောင်းတယ်ဗျဒီကောင်အထူးသဖြင့်အဲ့ခါကြီးကအရန်ဆိုးသွားတယ် waste bag ကြီးကဤတို့တွေမပြတ်တော့ဤတို့တွေမပြတ်တော့ဘူးလုံးဝပြီးတော့ချိုးဆိုင်သွားထားတဲ့ item လဲ show မေးစလီယာတဲ့တေမာဆိုးလို့ပေါ့နော်အဲ့တော့ magic တွေရမ်းများရင်နောက်တော့ liquid သူတို့ရဲ့ drop pick perfect မဖြစ်တာနဲ့အတူပဲဒါ magic resistance တွေဟိုဘက်ဘေးပြီးတော့ drop pick ကိုဒါ drop pick နဲ့ကောင်းတာတော့မဟုတ် itemization နဲ့ပြန်ကောင်းတာသွားတာဗျာနော် drop pick ကို drop pick နဲ့ကောင်းတာတော့မဟုတ် itemization စောင်းရမ်းကောင်းတယ်ဒီမှာတို့ဒီမှာလဲချိုးserver light လေဒီတိုင်းပဲပေါ့နော်အရန်မိုက်တယ်သူတို့ ဆော့သွားတာပြီးတော့လဲ brew master အနေနဲ့အများနဲ့ app brewer ပဲဖွင့်ထားတယ် magic resistance တွေက share ပဲပဒေထဲမှာပုံမှန်40ရှိတယ်အဲ့ဒါအောင်မှာ incant damage ထက်လျှော့အောင်မှာစောင်းရမ်းကျင်းရတယ် quarter လာယူပြီး Snapfire BKB နဲ့ next item ဖြစ်နေပြန်သွားနေတော့ critical second tower ရပြီဒီဘက်မှာ Q's bow ပေါက်ထားရင်နောက်ကနေပဲပြန်ပြီးတော့ပဲ soul rip တွေ raid တွေနဲ့တော့တောက်လျှောက် MK တော့ပြန်ကြီးတယ် MK has ပြောင်းခဲ့အဲ့တော့မှ shackle ပဲထက်ချုပ်လို့ရသေးတယ် okay မတုံး Q's bow လောက်နဲ့ပဲပြတ်သွားသေးတယ်ဗျမော initiator ဆောင်းရမ်းကောင်းသွားပြီ Insania တကောင်TP ထောက်ပြီးတော့ပြန်တော့ထွက်နေရ Insania TP ဆက်တော့ဖြစ်သွားသေးတယ်ဗျနောက်ထပ် T2 တစ်လုံးတော့ထက်လာယူဗျနော်ဒီချိန်မှာမတူပါမယ် fan နေတယ်သူ့ရဲ့ idea တက်မလာသလိုနည်းနည်းခံစားရတယ်ဗျနော်အဲကြောင့် Spectre တွေကရမ်းမလိုက်ဘူးပွဲတွေနဲ့ဒီဘက်မှာ shaken နဲ့ Zai ကိုထပ်ဖမ်းထားတယ် Zai Scalable Tesla ဝိုင်းအဲနောက်မှာတော့ has ကကူရောင်းဖြစ်နေတယ် Zai နေတော့ BKB နေခွင့်ရသွားပြီဗျအဲ့တော့တဲ့ပဲ TP ထောက်ပြီးတော့ပြန်ထွက်သွားပါတယ်နောက်မှလည်း overgroup ပေးဝင်တူဘူးနည်းနည်းလေးအဝေးတနေရာရောက်နေဆိုတော့ TP ကိုတားစရာဘာမှမရှိပါဘူးဗျ liquid နောက် 9k လီးခံထားရတယ် FT80 တောက်လျှောက်တော့ pressure တောက်လျှောက်ပေးနေပါနော် Spectre ရဲ့အပြာကြောင်တော့ရပြီအဲ့အချိန်တစ်ချက်တော့ကြည့်ရအောင် Spectre အပြာကြောင်ရလဲပလဲထဲမှာ Spectre အများကြီးလုံးလို့မရဘူးဟိုဘက် unit တွေအများများနေတယ်Spectre unit တွေကိုမနိုင်အောင်ဖြစ်နေပါနော်အဲ့တော့ဒီဘက် radiant တွေပါတော့ပြန်သွားချင်တော့သွားရင်သွားလိမ့်မယ်နေထားမလှဘူးဗျဒါမှမဟုတ်လဲ all game ပေါ့နော် escape ရဲ့တည်းမပါဘူးအမှန်ပြောရမယ်ဆိုတော့ဒီဘက်မှာ disable မရှိလို့တိုင်ပတ်နေတာ brew master တစ်ကောင်လောက်ကိုသူတို့လုံးဝမပြည့်ဘူးဖြစ်နေတယ် brew master ကိုပြေးဖြတ်လဲ brew master သွေးရ2900အဲ့ဒါအောင်မှာ magic resistance 40 whisper ပါအောင်မယ်မပြတ်ဘူးစိတ်ချနော်အဲ့ဒါအောင်မှာပြေးဝင်လာရင်ဒီမှာ overgrow ကအထောက်လေးရရှိသေးတယ်ဗျာအဲ့တော့တင်မာတို့ကလုံးဝအလွတ်ပဲအဲ့ဒါကြောင့်မို့ဒီကောင် shield gate တောက်လျှောက်ရပြီးတော့ဗောနော် network တွေလည်းထိတ်ဆုံးရောက်နေတာနောက်ထပ်ကျွန်တော်တို့ tower တွေတော့လာတော့ဖြိုနေပါပြီyes and tower တွေအကုန်လုံးဖြုတ်နေရဗျအဲ့တော့ surprise ပေါ့နော်ပေါ်မှာကျုံးမှုတော့လူပြန်စုထားတယ်ဒူဘူး bright နောက်ကနေပါ shaman မှာပါသေးတယ်ပေါ်မှာတော့လာစားတဲ့ကောင်တော့တမားဖို့အတွက်3ယောက်ပေါ့နော်နောက်ကတင်မာတို့ဘာထက်လာသေးရဆိုရင်နေထား scatter blast နဲ့ cookie အဲ့တော့ whisper တော့3လိုက်တယ်ဆိုမှလည်း insania တင်မာတို့ရဲ့ right click damage reality rift တွေကြားထဲမှာတော့မခံစားနိုင်ဘူးဗျသွေးရလေးကလည်း1400ပဲရှိတာပါဒီဘက်မှာဇိုင်းပြန်ပြေးဖို့ကြိုးဇိုင်းတကာကွက်တီပဲဗျနော် reaction ကတော့လှပါအဲ့မတူ item တော်တော်လေးလိုသေးတယ်အရန်လိုသေးတယ်မတူပါမယ်သူဘာမှတိတ်ပြီးတော့မြန်မာစာလုံးလို့မရဘူးဖြစ်နေရဗျပတ်တာဟောင်းနဲ့ဒူဘူပြန်တွေ့ပြီဒီတက်ရှင်ပါမလားဟောင်းလက်ကားပဲသွားပြီစပတာတော်တော်လေးလောရတယ်ဗောနော်ဟောင်းကြီးကြားတယ်ဘာမှမထူပါဘူးဗျသူ location ကြည့်ကျင်တာလည်းပါပါတယ်မသုံးမဖြစ်မို့လို့လည်းသုံးရင်လည်းသုံးရတာဗောနော်အဲ့ဒါမှပဲသူပြန်ပြီးတော့ TV ခုံလို့ရမှာမဟုတ်လို့အနားမှာဒါ3ရက်နာရောက်နေမယ်ဆိုရင်တော့သေဖို့တော့ရှိရဗျအခုချိန်ဒီပဲ Supernova နဲ့arena ကောင်းကောင်းနဲ့ပေါ့နော်တွေးရင်သေးတယ် arena ကောင်းကောင်းခင်းထားချိန် Supernova ကတိုးလေးထရန်နားလေးမှာဥထားမျိုးပါမျိုးမတွေ့ရသေးဘူးရေရတက်ဟွာတက်အော်ပြေးတက်လာဒီ server light ပဲလုံနေဒီတစ်ခေါက်တော့ပြတ်မလားတော့မသိဘူး whisper တော့ထွက်သွားတယ်အဲနောက်မှာ yes server light 74 second ပြတ်သွားရင် modern market စီတောင်းလျှောက်ပြန်ပြီးဇိုင်း BKB ဖွင့်ခွင့်ရပါမလားအဲနောက်မှာ reality rave နဲ့ cures ဖို့ဇိုင်း BKB ဖွင့်ခွင့်မရ rain နဲ့ထိုးပြန်ကြီးရဆိုမမီရွာဘူးဗျ
Spectre ultimate တော့မရှိဘူး Mickey နောက်ထပ် Amflash နဲ့ဒူဘူးပြန်ကန်ထည့်ပေးရတယ်ဒူဘူးကြားထဲမှာ short wide ဒီမှာ shackle ချုပ်ထားကောင်လဲ Bowsy နေနဲ့ဒီမှာ dive သွားပြီးတော့ပဲတခါရပြတ်ဖြတ်ဖို့အတွက်စူးစမ်းနေစက်တွေပါလက်ကုန်ပြီး Bowsy အနေနဲ့တော့ကြားထဲမှာတော့ကျွန်တော် Q snipe ပေးတဲ့ damage တွေနဲ့ပဲတိသွားပါသေးတယ် Phoenix ပါထပ်ပြီးတော့ပေးလိုက်ရ343ဒါမှပဲเนาะ server live ပြတ်သွားလို့မပြတ်သွားရင်တော့မလွယ်ဘူးbudget 45အောင်ဖြစ်နေပြီဒီမှာတော့မှားသွားတယ် and our Q spawn နဲ့ Mickey ဘာသွားလောက်တာလဲမသိဘူးပြ Mickey သိသွားတယ် what နောက်က brain နဲ့ပဲချက်ချင်းဘိုင်မပြန်ထွက်ဘိုင်မထွက်လာတဲ့ကောင်မှာဒီမှာတော့တိတ်ဖို့လုံနေတာမဟုတ်ဘူးသူ့အနေနဲ့တော့ BBTV ဝါပါသေးတယ် Mickey liquid အနေနဲ့တော့အားမရစရာအရန်များတယ်ဗောနော်နည်းနည်းလေး weak ဖြစ်နေတယ်လို့ခံစားချက်လေးတွေကြားနေပြီ liquid break တွေတော့ကတော့တကယ်စိတ်မကောင်းစရာပဲနည်းနည်းလေး weak နေရခံစားရတယ်ဗျအရင် player တွေက strong နေဆိုတဲ့ feeling ကိုမရဘူးဖြစ်နေပါတယ်ပတ်တာဟောင်းဟောင်းတုံးလိုက်တယ်မတူပါမန် shadow step လောက်နဲ့ပြီးမဲ့ကိစ္စတော့မဟုတ်တော့မဟုတ်ပါဘူးဒီမှာတော့ Bowsy ကိုကဲဖို့ကြိုးစား Bowsy နေတော့ dive မရှိဘူးအဲနောက်မှာတော့နောက်ကနေပဲတင်မာတော့ reality rift Kyosbo right click နောက်ထပ် Phoenix ကိုရပြီဗျ Phoenix no by back 70 second အဲ့တော့ make ကိုတော့ push out position တွေလုံးဖို့တော့လုံးနေရမှာပေါ့နော်အောက်မှာတော့နည်းနည်းလေးမတူပါမ push out တွေပြန်လှုပ်ထားတယ်မတူပါမအနေနဲ့ item ပေးနေရမှာတော့ bash တူဗျ bash မတူက OB Oman slow ဖြစ်နေပြီလားအိုနေပါပြီ player တွေက O player တွေဖြစ်နေပြီဟုတ်တော့ဟုတ်ပါတယ်ကိုယ်လည်းအသက်တွေကြီးလာပြီဒိုရာဆော့နေရလဲတော်တော်ကြာနေပြီဆိုတော့ကိုယ်တီးခဲ့တဲ့ player တွေကနည်းနည်းချင်းစီလက်တွေကြာတယ်ဒါပုံမှန်ပါပဲလူငယ်တွေကပိုကောင်းလာတယ် ADF တို့နောက်ထွက်လာတဲ့ကောင်းနေပေါ့နော်လူငယ်တွေကပိုကျန်းလာတယ်ဒါနေရာပေးရမှာပဲချိန်တန်တော့သူတို့နေရာပါပဲဒါတွေကဟိုတိုင်းနီးရမှာဒီတိုင်းပဲဟိုရင်နေရပါတော့ဒါဘန်နေတို့ပါဆိုလဲပျောက်ချင်းမလောက်တော့ပျောက်သွားတယ်တွေ့မရီကယ်တို့ပေါ်လာတဲ့အချိန်မှာဘန်နေတို့နောက်ဆုတ်သွားတယ်အဲ့လိုပဲကျွန်တော်တဖြည်းဖြည်းနဲ့နောက်ဆုတ်ရမှာပဲမရီကယ်ထက်ကောင်းတဲ့ကောင်တွေပေါ်လာမရီကယ်နောက်ဆုတ်ရလိမ့်မယ်ဒီတိုင်းပဲသွားမှာပဲ e-sport ကအဲ့လိုပဲသွားကြတာပါဒီကွအိမ်ပြန်မယ်မပေါအောင် bro my game ကပြန်ရမှာဒီယာတွေကဘာမှမဟုတ်ဒီနှစ်တင်းကအပျော်တွေပျော်ပွဲတွေဘာမှတိတ်ပြီးတော့ဟိုမဖြစ်ဘူးhash ပြောင်းခံထားတယ်နောက်မှာ shackle and our ambulance နဲ့ပဲမောဒါမဲ့ detection နောက်မှာဖွင့်လိုက်ပြီဒါမဲ့ overgrown နဲ့ဖြတ်ထိန်းထားသေးမောမသေးသေးဘူး side and နောက်မှာ speed အောင်မှာလည်းပဲမောတော့ပြတ်တက်လိုက်ပြီ and တိုင်းနောက်မှာကြာရင်းနဲ့ပဲနောက်ထပ် tiny တစ်ကောင်မှထပ်ပေးလိုက်ရသေးတယ်ဒီဘက်မှာတော့ 3 line တွေချားထဲမှာပြေးဖို့ကြိုးစားနေတဲ့ mask ကိုဆွဲဆုပ်ပြီးတော့တိတ်လိုက်ပြီဗျအဲ့တော့ and တိုင်း master tiny အကုန်ပြတ်သွားပြီးတော့ပဲမတူပါမန်တယောက်တည်း survive ဖြစ်သွားမတူပါတက်ဖို့တော့ဘောနော်အောက်မှာ snapfire ပြန်ကျလာတယ် snapfire item လည်းနည်းနည်းresistant နဲ့ဗောနော်တော်တော်လေးကို resistant နဲ့ saver age နဲ့အဲ့တော့ spectre တော့ဗာသူတို့အဖြေတော့ရှိရဗောနော်မတူပါမနေနဲ့တော့ bash တူပါကြောင်းရဘယ်တော့မှနောက်မဆုပ်ရှေ့ပဲဆုပ်တယ်ပြောင်းရနောက်ပိုင်းအဲ့တော့ snapfire damage item ကျန်းကြီးပဲသွားနေပြီနော် MKB ဘာတော့မဟုတ်တော့ shadow stand နဲ့မတူပါမန်ဒူဘူတော့ solo KY nice killing speed for Matuba man တေးမကြခင်မှာ Roshan တော့ပြန်တော့ထွက်တော့မယ်ဗျာနော်server line အနေနဲ့သူသဘောပေါက်သွားပြီတို့ပဲ best တယ်တို့ပဲ best တယ်ဆိုတော့လေသူအနေနဲ့ဒါ Aeondis ပြန်သွားထားပါတယ်ဒါပဲလေ Brewmaster တွေက BKB ထက် Aeondis ကပို့ပြီးတော့လိုအပ်တယ်ဗျာနော် Aeondis အဓိကတော့သူတို့ရဲ့ Prime Spirit ထွက်ဖို့ပဲ BKB ကခါကြဟိုဘက် Shed Has တို့ဘာလို့ပြောင်းတဲ့ disable ပါတဲ့ကောင်တွေပေါ့နော်မရှမ်မန်တို့ဘာလို့လဲဆော့ရတဲ့အချိန်ဆိုရင် BKB ကအဲ့လောက်ထိဒီခါကျန်အလုပ်ဖြစ်ချင်မှဖြစ်တာဟိုရင်ဖမ်းခံရတဲ့အချိန်ဒီမှာဆိုရင်ဒါကတော့အကောင်းဆုံးပဲပေါ့နော် Brewmaster Aeondis Test Mode တယ် Liquid Now 18k နည်းနည်းဖြည်းဖြည်းပြန်ယူမယ်ပေါ့နော်ဘာညာအနေထားနဲ့Spectre အနေနဲ့ကလည်း ready ပဲသူ့မှာတော့ကျွန်တော် hawk ရှိတယ်အဲ့တော့ connection လုပ်ဖို့အတွက်ကဘာမှသိမလို့ပေါ့ Spectre အောက်မှာပြပြီးတော့ပဲဒီမှာတော့ smoke နဲ့ silver light ကိုတော့တွားလို့ဖို့တော့ကြို silver light ဒါမှ position ယူထားအရန်လှတယ်သူ့တက်လို့မရဘူးပြီးတော့နောက်တစ်ခုကဒီမှာလည်း Aeondis ပါသေးရဆိုတော့လေ liquid smoke ကထပ်ဖေးပြန်ပြီဗျliquid က division 1
first season မှာတော့ home မလို့ ਨੇ ပေါ့နော် နေကမာနဲ့တွေ့ပြီးတော့ 2C နဲ့ရှုံးပြီးတည်းအဲ့လိုဖြစ်သွားတယ်ဟာထားလဲတော့မသိဘူးဘော်စီနေနဲ့တော့ပြန်သွားမှာလိုသက်တော့ပြန်သွားပြီမြဗျအဓိကတော့ဟိုဘက်ရှမန်နေပါရင်ね okay စပလိုက်ရှေ့ဆုံးကပြီးတက်လာတယ်မွန်ဟက်ပြောင်းလာတယ်အဲ့နောက်မှာတော့ Finatic ကိုရင်တက်လာ Finatic dive နဲ့ပြန်ထွက်လို့ရသွားပြီနောက်မှာ overgrow နဲ့ဆိုမဲ့လည်းမတူပိုင်း right click damage တွေကြားထဲမှာမွန်ချက်ချင်းပဲတေသွားပြီအဲ့နောက်မှာ reality brave နဲ့ပဲဇိုင်းတော့ဖိုင်ဆိုင်ဘာမှတော့မသိလိုက်ဘူး show သွားပြီပဲထပ်ပြီးတော့ပဲ Finatic supernova လည်းပြီးသွားပြီအဲ့နောက်မှာ light chase ဖို့ပဲကြံတော့တယ်ကြားထဲမှာတော့မတူပါမယ် mana ဆိုင်မရှိဘူးမတူ cures for reality brave မတူပါမယ်90 second show သွားပြီဗျအင်ဇင်းနီးယားတကောင်မှာထပ်ပြီးတော့ပဲဒီမှာတော့ထပ်ပြီးတော့ reality brave right click နဲ့ထပ်ဆွဲလိုက်ပြီဗျအဲ့တော့3ယောက်ကြာတော့တဲ့ဘိုင်ဘက်အနေနဲ့တော့မွန်တယောက်တော့ပြန်တော့ထွက်လာရတယ်ဗျရိုရှန်ပြန်ထွက်နေပါပြီဒီမှာတော့မွန်တစ်ချက်ရိုရှန်တော့ပြထားတယ်အဲ့တော့ပွဲတော့အမ်မိုတော်တော်လေးတော့နီးစက်လာပြီနော်ဂိမ်းကတော့ဒါ FTA ဂိမ်းတော့ဖြစ်နေပါပြီနောက်ဝက်နေတော့ခုနပြန်သွားရှာတာ 4K ပြန်ပြီးလိုက်ရတယ် 18K ကနေပြီးတော့တော်တော် 22K ဖြစ်သွားပါပြီရိုရှန်ဒမ်မီလည်းခဏလေးပဲတွေးရတဲ့အတိုင်းပဲဒီမှာတော့အပြာကြောင်းရှာမန်ယူရင်လည်းမိုက်တယ်နော်ဒါမှလည်းတင်မာတို့ပဲယူတယ်ဗျာနော်အဲ့လည်းမစိုးပါဘူးစက်ပိုထက်တာပေါ့နော်အန်တိုင်းရင်နဲ့စပတ်တာနဲ့တော့မက်ဂီမပါလို့ Q9 နဲ့ကဲဟိုက်ဂရောင်းပေါ်တော့ပြေးတက်လာပါပြီ FTA လူရောမစုံ2ယောက်တည်းနဲ့တက်တာအောက်မှာတော့ဒီမှာမခေကိုတတ်ဖို့တော့ချောင်းနေတယ်ဘရိတ်သွားကြီးကိုကီနဲ့ stand နာတယ် scatter blood ထပ်ပြီးတော့ physical damage ကြီးအောင်တော်တော်လေးများတယ် toes နဲ့ပဲမခေ tree line ချာမှာပြေးဖို့တော့စူးစမ်းနေနောက်ကနေပဲဒဂါနဲ့ light chase ဖို့တော့လုံးလို့ရှက်မန်မှာပါဝင်ပါသေးတယ်ဒီမှာတင်မာတို့မစ်မှာတော့ and dying တော့ရပြီ TP ရှိတယ် TP ရှိတယ်အပြင်မထွက်နဲ့ bro no envelope တုံးနေသူပြန်သွားလို့တော့မခေမားပြီဒါမဲ့လည်းနောက်ကနေပဲမတူပါမယ်ပြန်ဝင်လာပြီးတော့ပဲ snap fire ကိုရမယ့်ချိန်မှာ snap fire shadow wall နဲ့ပဲပြန်ထွက်သွားရတယ်ဗျမတူပါမယ်တယောက်ကတော့မလွယ်ဘူးနောက်ထပ်ပြန်အောင်သူတောင်တက်ခံအောင်မယ် tiny 80 second မှာမောအနေနဲ့တော့မင်းမှာပြန်ကြသွားလားမဟုတ်မတူပါမယ်တက်လို့တေသွားဗျဒီမှာပဲနောက်ပဲ tin spray နဲ့ဟိုဟာနဲ့tin spray တန်တာ predator ပဲ EG တော်ကန်ဆိုတာ G2 ရောက်နေထွက်ရမှာမဟုတ်ဘူးဟိုကန်ကောင်းတာ bro ကန်ကောင်းတာလေဟုတ်တယ်ကန်ဆိုတာ sorry နော် Eva Genius ကနာမည်ကြီးထမင်းငတ်တွေဖြစ်ကုန်ပြီဘရူမာစာနေဆိုင်တန်နေနဲ့တော့အစောကတ်ပြန်သွားပြီမယ်ဗျာနော်အစောကတ်ဒီမှာတို့ဒီချင်းကသူ့ခစ်ပါပဲ plasma တွေပါလည်းရှိတယ် AC ပဲဘာမှကြောက်စရာမလိုဒါ hawk တော့တစ်ချက်တော့ချ shadow step ဗျာနော်အရင်တော့ PA နဲ့ spear မှာနဲ့နောက်မှာ AOD ရှိတယ်သူဘာမှကြောက်မှာမဟုတ်နောက်မှာတော့ကျွန်တော် Finatic supernova ကွက်တီလေးပဲဒါမဲ့ဒီမှာတော့ right click တစ်ချက်မှာ supernova ကွဲသွားပြီးတော့ပဲ show က and 9မှာထပ်တည်သေးတယ်ဒီဘက်မှာ Zion တော့အပိုင်ဒီမှာတော့ right click damage တွေပေးနေနေပဲ Zion မှာထပ်ကျသွားပြီဗျမတူပါမယ်ဒီ4တွေကြားထဲမှာတော့ပတ်တော့ပြေးနေ modern market အိမ်ပြန်လက်ဆောင်တော့ပေးလိုက်တယ်ဗျ4ယောက်ထပ်တည်သွားပါတယ်sorry 3ယောက်ထပ်တည်သွားပါတယ်ဗဒဲဆိုင်မို့တော့လူမစုံဘူးနော်โอเคတော်တော်လေးကိုအဆင်မပြေဘူးဖြစ်နေပဲတိုင်းကြီးအဲ့တော့တလန်းမကတော့ရပြီနောက်ထပ် Q9 အနေနဲ့ age ဆောက်ရင်ပေါ်တယ်ကြံနေတယ်သူအနေနဲ့ဆက်နေအောင်ပါပဲဘာမှမကြောက်ဒီမှာတော့မောချီရှိရပါတော့ဒီမှာတော့ပြန်ဟီးနေရဗျာနော် Q9 အနေနဲ့ free နေပဲအဲ့တော့ဝေးတိုင်းနေကြားထဲမှာတော့နောက်ထပ်တလန်းမကတော့ထက်ရပြန်ပြီမတူပါမယ် live ပြည့်နေတာကြည်အောင်ဟိအောင်ကြီးတွေးတဝက် has နောက်က ambulance ရင်တော့တားပြီးရတယ်ကိုကီကွက်တီပဲရှက်ကဲအဝေးပဲမတူပါမယ် scatter blood ဒီချောင်းမှာတော့ show ဝိုင်းဗျနောက်ကနေပဲ snap fire light တော့ပြည့်နေ little shatter နဲ့အဲ့တော့မှထွက်ပြေးဖို့ကြိုးစားနေမခေဘာမှတော့မသိတော့ test show ပြန်ပြီဗျမခေခုနမှထွက်တယ်အခုပဲသိပါတယ်ပေါ်လမ်းမှာလည်းကျွန်တော်မွေတိုင်းနဲ့မကာရသွားပြီနော်အောက်မှာလည်းကျွန်တော်နောက်ထပ်တလန်းမကာကိုထည့်ရ all မကာကျွန်တော် FTA အနေနဲ့တော့ liquid 2Z ဆိုတဲ့ရတဲ့နဲ့ပဲဝက်ပြီးရတော့မယ်ဗျဘာမှတော့ can ပဲလို့တော့မရပါဘူး okay တွေးကန်ကြားထဲမှာသွားလုံနေတော့ဒါနည်းနည်းအချက်တွေပါကွဲကုန်မယ်နော်လုံပါနဲ့ဒီ4တွေကိုပဲသွားအိမ်လိုက်ပါမတူပါမယ်ဘိုင်ဘက်တော့ထွက်လာပါတယ်liquid ကအမှန်ပြောရမယ်ဆိုဒီပွဲမြ мян ကြီးကြီးခေါ်တင်တာဗျနောက်ပွဲကသူတို့ဆော့ရမှာ in spray နဲ့
liquid dance split လား Snapfire က mid ပိုကောင်းတယ် carry မကောင်း GG ပါအဲ့တော့ထွက်မသွားပါနဲ့ နောက်ထပ်ပွဲစဉ်ကတော့ကျွန်တော် Tin Spirit ပွဲစဉ်ဖြစ်ပါတယ် Tin Spirit နဲ့ Liquid ပါ Liquid ကမှန်ကန်ပြောရမယ်ဆိုရင် Liquid ကမြင်ကြီးကြီးခေါ်တင်တာသူတို့ပွဲပန်းသွားလဲသူတို့တော့ဘာမှမထူပါဘူးပိုပင်မန်းသွားပဲဖတ်တင်တယ်ပြတိလားဒီမှာ Tin Spirit ကဒီဂျူရထားတာ Mind Gaming နဲ့အဲ့တော့ဘာမှမထူဘူးပိုပင်မန်းသွားတာပဲရှိတယ်ကြီးကြီးစောစောခေါ်လိုက်တော့ပြီးနေပြီ Liquid နဲ့ DS 2စီးဖြစ်လောက်လား DS ကတခါလေသရိုးတယ် bro Tin Spirit ကတပွဲနိုင်ုံနဲ့ရပြီ Liquipedia ပြရမယ်ကျွန်တော် My game ကဘာဖြစ်တာကျွန်တော်လည်းမသိဘူး Mars 24ကောင်ပစ်ထားတယ် frame rate အများဆုံး24ကောင်ပါကနာ82ရာခိုင်နှုန်းအခုချိန်ထိမလျော့သေးပါ82 3M predator လည်းမစိုးဒါပေမဲ့ pit range ကတော့ပါကနာပိုများနေတယ်DKD ပစ်တယ်မနိုင်တာများတယ် keyboard like 946 Liquid နဲ့ကြိုးပြန်ပြီ fighting My game ကပတ်ချယ်လို့ PSG AGD A string A star RNG RNA ပဲတူ attend the major မတက်နိုင်ဘူးအဲ့တော့တပွဲနိုင်ရပြီဗျသူတို့ကဘာမှမလိုတော့ Fnatic က blue နဲ့တွေ့ရအောင်ပါ GG နဲ့တွေ့ရအောင်ပါတပွဲနိုင်ရပြီအမို့မရဘူးနှစ်ပွဲနိုင်မှရမှာနမို့ဆိုပြန်ပြီးတော့ time breaker ဆော့နေအောင်မယ် Tin Spirit 2စီးရရင်မှာ Camming Gladiator နဲ့ Fnatic ဒီမှာ2စီးဆိုရင်93ဟိုမှာက93 84 yeah ဟုတ်တယ်2စီးရိုက်မှရမှာ It's also a team that I feel like no matter how late into the game it is, no matter what the gold lead is, they can always make a play and come back. Yeah, they're always thinking about stuff, and it seems like it's. I'm glad you bring that up because it's like that. That part, at least for me, is the difference of this Liquid to the old ones, where it used to be like, oh, Liquid's 30k up. Just throwing. There's still a chance that they're gonna lose this game. Now it's like, okay, they're 30k behind. There's still a chance they're gonna win. We were talking to Insania yesterday about it, and we were just like, "This dude, I was like, dude, I always say that these are your calls, like, because you know, just." TI panel he's a bubby of the talent, you know, he's a friend of the talent cabal. Okay. And so, but you know, don't laugh, it's not funny. But he said, I don't know, just sometimes it's Zai, sometimes it's Matumba, it's a whole team thing. Like it just seems like they vibe really well to make good late game calls. It's not just always Insania, but most of the time it is because he's a beautiful man. He's a beautiful man. When you say that they're kind of just still getting used to things or they're still learning, this is a super experienced team. So how do you mean? I guess like for me when I'm saying that it's just like we're seeing a lot of different strategies at this tournament. I think this is one of the big, that's what happens when we haven't had international play for some time, right? It's these regions start getting into their own ways that they want to play, heroes that they really like, and maybe Liquid, maybe sometimes when you have so many of those ideas coming in, sometimes they get jumbled up. So yeah, at least that's what I was thinking, because I'm seeing them doing like the Doom Grimstroke, the Doom Grimstroke Visage, and that's what Tundra really likes, but maybe they're not used to doing that too much. I don't know, something like that. How important is it for teams to be playing here, not just for the experience of playing at LAN, which of course this is going to be a LAN in front of fans for the first time in a long time. How important is it to just have that competition for high stakes against teams from all over the regions to really grow the way you play Dota, not become rigid? How important is that for these guys? Back to you, Jenkins. I think you have the perfect answer for it. I saw you know, thinking about it. I think it's important for this team. This is the first time they've been on LAN
as a team, right? With this roster. Mm-hmm. Is that true? Is that true? I don't know. They were saying, I know that they say that, that this is important for them. And I asked Blitz about, like, are they thinking about TI? Are they thinking about the points? Are they thinking about the money? And he basically acted like it was a stupid question, which it is to a degree. But he basically said, like, they're taking it game by game, and they're really valuing just playing together. So according to them, the answer is yes. And you're going to learn more from these competitive games than you would from scrims, presumably, right? Because people are going to hide strats. Because yeah, and there's actual pressure on you to win. So, and like I said, Well, maybe not in this group, because, you know, I feel like after Mind Games were not coming, when it was confirmed that Team Liquid started playing better, because there was no pressure on and they them. said that too in an interview. They did? Okay. Yeah, they said that they were like chilling a lot more. There's a lot less pressure on them. But still, it's TI points. Like, it's one of those things you cannot get out of the back of your head. They don't talk about it maybe, but you know that they're all thinking about it. Is that this is all about it's all about getting to TI, because, you know, That's the big one. multi-millions of dollars. It's true. So I think I was trying to figure out how many DPC points it is that you get for coming at certain places in the tournament. I haven't got the graphic to hand. Yeah, I apologize for that. But my man's got me covered. So it's coming first is 680 DPC points, which basically you're pretty much there, right? I mean, it's not that much more than that, and you're almost guaranteed. Yeah, you need like 220 more points or something. Third major gives more points, because Oh yeah, it goes Yeah. up for the year because of Tundra last year. Well, look, we're seeing a Tundra lot of effect. shots of these players down here getting ready to play, and they're all looking very focused. But we have our own man on the ground there who can get us an even closer look and perhaps some insight. Jake, come in, Jake. Are you there? Oh my god, yeah, I'm here. Guys, don't worry. I was here the entire time. Team Spirit versus Team Liquid. What can your boy dig up for you? Well, there's Team Spirit right there. They're What are the looking TI winners up to? What are they They're doing? looking good. Yeah, what are the TI What are winners they up doing? to? Well, how did champions Gosh, he's prepare got for a game? A lot of cash, dude. He's throwing it at people. Oh. No, just kidding. It's all good. They're chill. They're very focused. Oh my god, that's Silent. I haven't seen Silent the entire event yet, and he's in the back. Where is he? Silent, the brains of Can't the see him. bunch. Go show it. Go show Let's get a shot of him. coach Let's man. see Silent. There he is. He's the only one that doesn't have headphones on that can hear us. Silent! No, he didn't like that. All right, we're not going to do that. He wants you to be But silent. they're getting ready. They're very silent in there. They're very focused. Let's check in on Team Liquid. Team Liquid over here. You got him? Yeah, we got them. They're looking very solid as well. Getting ready to go into their game. Everyone's crowding around Mick A. I believe he has his OnlyFans up right now, and they're all taking a look at that. I asked their manager, Blitz, if you got one phone call, collect call from jail saying one of the players was in there, who would it be? And he said Boxy, 2,000% Boxy would be in jail. Boxy did not react at all. They're very focused. So we're going to let them do their work, ignore my extremely annoying voice, and we're going to move on. But guys, it should be a hell of a series. Insania looked hype. A little bit tired. It's the end of the day, you know, and this is when the energy needs to happen. We'll see if these guys can bring the power here today. Indeed we will. Thank you, Jake. You always bring the power, brother. We'll talk to you soon. Thank you. All right. We're going to go to an ad break, and when we come back, we'll get into the draft and the first game of this two-game series. See you soon.
Welcome back to this One's Major, powered by Intel. We've got Team Spirit against Team Liquid, the last series of the day for us here, and it promises to be a tough one for Liquid. They just got 2-0'd. Can they pull back? Can they mentally recover? It looked a little quiet back there. Hopefully they can gather their resources, gather their resolve, and come back and give us a good 2-game series against Team Spirit. There they are. Foxy looking focused. Little Not in teeth. jail. Not in jail, as Flax They didn't put him in a box, so it's all good. Yep, he's out. And we're straight into the draft. Right into it. Think outside of the box to beat Team Spirit, I think. Think outside the boxy. Oh, cool. The IO is actually getting banned out. I was going to say this is like 2 of the teams that are still playing the IO a lot. A lot of teams still are, but some teams are definitely avoiding it. And we'll get the spooky skeleton. They one thing I said yesterday or day before, Team Liquid, they didn't play Pugna. No. They're one of the few teams that like never picked Pugna in their like last 20 matches or something. But yeah, they're making adjustments already because Pugna pretty high win rate, between 75 and 80% last time I checked. So looking pretty hot. Even after the nerfs, the hero still feels super strong. So I got a question. When you have a hero like that, everybody else is picking it. It's obviously working. Is there an element of stubbornness behind teams not picking it? Is it just that they just don't agree? They think it's too easy to play around? They think they have a solution to it? Why wouldn't you pick a hero like that everyone is contesting so heavily? For me, it's like maybe they haven't played with it as enough. Like maybe That's they what I haven't was used the 5-position Pugna that much or the 4-position. Maybe they were doing it in a different role, and now they're like, okay, we have to start really adapting to it. And no, that is a very early Rubik pick. They go That with is, Storm. yeah, that is a very early Rubik. The two combos that people seem to be running with Storm right now are Pugna Storm, you just feed him mana, Yep. or Io Storm, you feed him mana. Coddle Storm has fallen off. We're really only seeing Coddle mid these days with the nerfs. So when Liquid started with the Pugna, I was thinking maybe it's a Storm and Spirit. I mean, these are some weird first round picks for them. Oh, for sure. I mean, 100%. I was watching a lot of stream coming out from Toronto, Tokyo, and he was spamming Pango. Every single time I tune in, he's playing Pango. He was trying different stuff out, different item builds, and I remember he played it one time. Looks really good. He's just all over the place. He wants to be active on the hero, kind of suits him. Might need to change things around, I would say, here, because playing Pango into Storm seems a bit tricky. Like, you can still get the farm, but you might just die. Like, this hero on the mid lane is strong, but against the Storm Spirit, not as strong. Collapse has been playing this hero a lot too. Yes. Like I remember right at the start of the patch, he was the first guy that was just going 2 bracers and 2 bracers wand like treads, just being like 15 or 1700 HP or something, just sitting in the lane, not pushing it out, not nuking it. Anytime somebody would come in, he'd just roll on them. Like, he just played this off lane. Like, I mean, as he did to a degree at TI, where you just sit there and farm, but like more so of this meta, where instead of pushing the tower and then farming, it's like you just sit there and they can't come up because the lane equilibrium's too far, even past the laning stage, and then eventually you get the tower. But like, he's been playing this hero since the start of the patch. Yeah, great hero always versus... It goes kind of both ways, in my opinion, actually, versus Pugna. You can get on Pugna and kill him easily, but also something that Pugna does versus Pango is actually just... You reduce his damage in these teamfights, which is pretty massive. 'Cause he's like bouncing around and spamming his spells, but this little obnoxious Nether Ward is always down too. Hey, that's my boy Pugna, right? I mean, that's one of my favorite heroes. But this Okay. Nether Ward is super obnoxious right now. In So- a good way, though. Yes. Yeah, if you like the hero... Charmingly obnoxious. If you spam the hero, if you like it so much, and you're on a camera, you can't say it's broken. No, you can't. Okay. You can't be too vocal So- about You're it. right, that's a good point. I Only- apologize. Fun stuff too is like I guess the Rubik pick is because they can actually have their own Pugna in the game too. If you steal life drain, you literally become Pugna, like healing your teammates and all that too as well. It's also just an instant disable, and all the spells you get are going to be good. Yep. Everything you can get is great Rubik does more healing with life drain, doesn't he? because you do more damage. You do more damage. And you want to hear a fun interaction? Go You on. know, if you steal life drain and you have shard on Rubik, you can use life drain on the enemy Pugna ward, and it spreads to all Oh, of the really? enemies. Oh, Yes. wow. How about that? Probably. I mean, we're never going to see these type of. Oh, fuck.
哎呀ငါတို့စာပါဘူးမှတော့မရှိဘူးစာဝါကြီးတခုတော့တတ်မေ့နေရပဲ Okay အဲ့ဒါပါပဲကိတ်ကပဲရနည်းနည်းလေးလို့ပြောပဲဆောင်ရနေတယ်ကွာ Facebook ပေါ်ဆော်ရင်လည်းကွာလိုက်တာ 喂，教嘛呀？喂，教嘛呀？ဒီလိုပဲကြည့်ရင်ဒီလိုပဲကြည့်ရပိုကောင်းမယ်တို့ပဲကောင်းပါဘယ်နည်းကြာဒီကကြည့်ရပိုမြန်တယ် is good. Like Bushwhack takes it almost immediately. Yep. Dragon Knight Shard. Dragon Shard as well. Even just the tick from the dragon form, right? Like Yeah. the poison attack from that, yeah. So in terms of refraction, not as good. They 好 drop စပြီလို့ထင်တယ် စားနေတယ်လို့ကြည့်ပါမယ်ဆိုမှ draw TV ပြပြကွာ Drow Ranger because they don't have like too many gap closers. Like you can still protect yourself against the TA with the Decrypify. Like you don't care about the Pango once you hit the BKB timing. But the Team Liquid, they do have the last pick, so they will see what they play into. What? Never mind, I just lied. Oh, they just back for the nature. Wow. Oh, so that's going to be the carry NP versus the Pango. So that's a BKB. Kind of a way to deal with the BKB with that leash with the 20 talent. Does that work through the Pango roll? Absolutely. Oh. Yeah, you leash him. He's stuck in there. Wow. He's he's just stuck as a Pango. I've never seen that interaction, but I mean, Yeah. it works with other leashes, so it makes sense. Yep. Really strong versus the Pango. Yeah, really strong versus the TA too. You outrange her and you leash her in there, so you can cancel her blink. I feel like it's something they did actually at the Gaming Without Borders. They were picking this a lot. The NP carry versus, I think it was actually versus Pangos quite a bit too. So. You guys have said there that if you start to get behind, Profit can look very bad. But it matches the speed of the draft that they want, right? Like pacing it. Look at how they're going to surround these towers. Pugna, DK with Nature's Prophet. The Nature's Call plus the DK hitting on tower. Could be a bit tough for Spirit to deal with all the. I think Nature's can also look a lot more dog shit in games when there's not another hero that can carry the game. Right. So, Yes. like a Storm with the Pugna, you're never gonna have to be that guy that's like 1v5ing with Nature's. And I love that. Yeah, like I love the pacing. Like they can just take these early towers, and it's so difficult to defend. Tidehunter. You may now
Now select your Well, that's certainly an answer. If the enemy team are all grouped up around a tower, you send in the big fish man. But there's a break mechanic. Like, they do have enough stuns and control to be able to deal with him. I do like what the Team Liquid's got. They literally have no cooldowns. They can play Dota whenever they feel like ready, whenever they want to go. A Dragon Form is their only long cooldown, and I really like what they got. Tide TA gives you everything, though. It does. It does. Historically, you're definitely right. But No, the Tide, it is a slow pace, but I can see what they're setting up for around like these huge team fights and BKB timings for Spirit. But Liquid's got a fast-paced draft. you guys know Nature's Prophet has one of the highest win rates in the game versus Tide? I'm not sure if I should believe you. It does. I believe you. It does. I mean, it's a hero that builds into an eventual break. You get a BKB, and you can tear through his Kraken shell. You can kill him really easily. But I also think it's the fact that it's a fast hero that plays against a hero with a really long cooldown, and also if he's too strong to fight, you should avoid him in split push. And Tide Hunter running around trying to deal with your trees is horrible. It's awful. Indeed. So, who are you favoring? You're favoring Liquid for this. I like Liquid's draft a lot, but I think Team Spirit currently look like the better team. But I'll still go Liquid. Lacoste? I'll jump on Jenkins' train. Giannis? Say the same thing. Well, I mean, Liquid can set pace. I'm worried maybe if the TA gets that BKB timing, but I don't know if they're going to get to that point. And we saw Liquid like yesterday with their Bristle. They're very good about playing around timings and putting pressure, at least when they're comfortable with their draft. So, yeah, I think I actually have to go with Liquid. We're going to curse them. Okay, well, best of luck to both teams. This promises to be a cracker. Let's throw it over to our casters, Avo and SNS. Lads, have a great cast. Thank you, Perry. And the panel went the way of Liquid, which sometimes curses them, but I do agree with them. I think Liquid's draft, the strength of it, is that they play a pace draft, right? They can set pace, they can run at you, that's what the meta does. And that's a fact. Shit. I agree. Yeah, exactly. I also think, like, for us coming from casting You got the own never do that, bro. Bet Boom and some Fantax, It be efficient if you're able to kind of think about Dota not just as farming heroes and farming creeps, but also as objectives and where you need to be and how quickly you can be there, which Liquid is great at doing this. I do think that this could potentially be a tempo a little bit too fast for Spirit, who are playing their last game here, of course, their last best of 2 of the group stage. Yeah, what I think is important about these drafts, especially as you mentioned, the last game, right, is that when you have a tempo setting draft, the game definitely feels much more in your control, right? Like, if you are the person who manages to play the early game well, if you play that perfectly, there's not much that Team Spirit can do, whether they're good or bad, to stop you, right? And we say this a lot. The early game draft will always trump the late game draft if the early game draft lays pitch perfect. And that gives Liquid a lot of control. That makes them feel quite nice. However, I think Team Spirit definitely has a draft that can deal with this nicely. They have a lot of minus armor, which I love. That combination is fantastic. Great Roshan ticket potential, and they're Radiant. So they do have some nice ways to recover, and I feel like the 15-minute mark for Team Spirit will be a crucial point of inflection for them. Yeah, absolutely. This is my favorite voice line in the late game, I'll be honest. And a nice little tip there is Liquid will, tip the hat towards Mira. And speaking of people that need BKB, I think it's going to be like Collapse this game, right? He's got a couple things to be annoyed by, and that's my perhaps one, kind of hinge on this draft is that Collapse is normally a big playmaker for Spirit, and Tide I think is a little bit more limited in his. I agree. Tide is a bit more limited in what you can do. But that said, to me, okay, I mean, we always quote this, right? We were casting Collapse ages ago. It was in the EPOS Global Leagues. I remember it was on Team Cascade or Meow or some other random stack. And I remember watching him mostly on Tide. It was back then it was Tide that he was playing a lot, right? And it was the big team fight, like ultimate team fight heroes. And at first I didn't know who he was, obviously, because, again, tier 3 teams. And I noticed that he was playing these heroes who were very off-meta back then, and he was succeeding with them. And what I noticed with Collapse, and I think he does so well, is the timing that he uses these big spells at is really impressive. I'm sure he's known for like the skewer plays at TI, or his Mars plays, but his patience at launching that Ravage is, to me, one of his best assets. So even though Tide usually ရောဒီရပဲကြည့်လိုက်ကြအောင်နော်။အင်ဂိမ်းကနေမပြတော့နည်းနည်းအပါခိုးလိုက်တော့ plays this hero at a really high level. ဂိမ်း2ရောက်မှာပဲ Cans just fair, right? Even though I'm comparing a အပူမြင် and an item time in here. ဟိုမှာဆိုပပန်းပဲရှိရောမှာ Simply just the Manta style, right? Exactly. In that last fight, just The patience is important. Yeah. I can see that point. I again, just to as a counter, it's whereas on a Tide you flub your one
you know, you're done. KB Ravage, true. you're done, right? Yep. Very unforgiving. Whereas, you know, on a Brew, I missed the Master Spell. Fight's not completely over. Exactly. For example. I like that you went fully British there for a second. Yeah, I completely agree with that. As Mira, by the way, is being hunted down by Insania and 2 cities as well. He's decided to copy Toronto, Tokyo. Love that. Utrecht, Los Angeles. that is the good luck charm for Insania. And bottom, even there's a bit of action onto Yadaro, who does not, of course, have Refraction yet. So Zai eager to get in as much damage as he can. The level 1 Dragon Tail, not too worried about the right-click harass from Miposhka, whose first hit level 2. Oh. Very good self-cancel as well down bottom. The Lapstop could be in trouble. He's going into the trees. Oh no, they cut the tree immediately so Insania can get that Nether Blast, and that's going to be first blood going the way of Matumba, man. That's a good start. Correct. It's Los Angeles. I mean, it's a great thing. Insania's a riot in everything he does, honestly. But that's a really good start here for Liquid. They get the first blood on the NP. I'm assuming Matumba's going to rotate as much as we saw the Hawk doing it with the NP. I think that's the strength of the hero right now in the patch. And I always liked seeing Matumba on these tempo-setting carries, right? I think that was his specialty. He plays a traditional carry very well, but the tempo-setting ones, he just stands above the rest so hard. But he's so good on the weird ones, too. Right? The weird ones, like the Lone Druid, you know? Like he is true. He tears it Yadaro? up. Oh, even gone get it, that on out ye, spirit. boost what? Down bottom, they do get the Reflection fire blast. shit, Yadaro for now will be yeah, okay. bait. In fact, Yadaro turns us around. Ooh. And he's going to go for Zai. Toro, sorry. When I say on the first syllable, I just the T naturally sounds American, so I do apologize. It should be a stronger T. Not Toro. Yeah. Toro. Yeah, it's hard, right? Well, It's you not know, natural. Yacht Toro versus Matumba, man. Yeah, Matumba, Matumba. Lots of hard T's on Spirit, right? Where Toronto, bien- Tokyo. That's Where true. ban Navy, hold the Liquid. that's- Liquid တော့ကြိုက်သေးတယ် There's a rhythm Yeah, to it. ကျွန်တော်ပဲ I bro understand like this man's inner working. Yeah, that's, you know, Liquid Spirit, Drug they, ကသူတို့ they, overall wrote the နည်းနည်း two ကောင်း names လာတယ်ဒါပေမဲ့ inတိုက် Diamond တီး and ပြပါဘာလို့ဖြစ်နိုင်လဲ Really ဟို big ဗတဲ့ကို against စ Shakespeare. ဆွဲပဲနေတော့ဖြစ်ဖြစ်သွားနိုင်တယ်ဗတဲ့ထဲမှာတော့တိုက်တီးအရန်ကျင်းတယ် They don't even ဟို speak က English. ဒီက They မာ did ပစ် this, တာ right? လွယ် They're လို့ gonna ပေါ့နော်ကျ translate န် our တဲ့ high တင်း just ပ for စ် this. အရန်ကောင်းတယ် Impressive. Yatoro is going to be harassed a little bit here down bottom. The Bushwhack is available, so they could go for it, but they've cut down every single tree, so that's impossible. That's a good technique, honestly. He went for Quelling Blade himself. Oh, Boxy in trouble. Miposhka can't quite get the kill, but maybe the Ignite will do the trick. Last tick, the Fairy Fire was ready. Yep. Yeah. And Yatoro more interested in, of course, getting that range creep lasted than really doing too much to Dragon help. Day But they are fighting a bit more as Yatoro gets the refraction back up. Zai, tanky as ever, though. Not going to be too bothered here with that second point in the Dragon's Blood, and even looks for a bit more. This is a share chart bottom lane, very high skills that they're both playing. Just right on that edge, aren't they? I like that Zai also went for the Bracer build that we've seen Collapse playing a lot, right? The double Bracer, I don't care what hero I'm playing, I'm just double Bracering it. With the Dragon's Blood, it does make you hard to kill. Even though this seems crazy, DK, one of the few heroes that can kick him out of lane is TA with a meld. Despite the early armor for Dragon Blood, especially because Side Blade damage is also pure. Yep. So you initially hit him a little bit with meld, he gets away, you hit him with creeps like he's doing right now. It's a tough one for Zai. Yep. The rotation mid lane from Mira here. Mickey from behind, going to be surprised by this, just shy of level 6, but not really much Mira can do. Level 1 telekinesis, a little bit better these days, right? But it's not going to do much here to secure the kill. Pango needs 6, right? Toronto, Tokyo, once he gets the 6, there we go. You Rolling Thunder on the Storm and Kimbe killed in the pinball zone. You were But until 2-0 then, tennis, unfortunately, Sprig- without a Coddle, Sprig- Pango's about that ultimate, right? Root The state Coddle number makes 1 it soနေရ as နေ far မ as တော် Sparkle ချင် and Show ပါ Crush ပဲ can have more impact Root early, လောက but ကြီးခဲ့မယ် if ဆိုတော့ that's နော် not existent, then it's only a small person damage. And there's the 6 from Mickey, so he could look to make some aggressive moves potentially. That's why Mira, I think, is sticking around. As the power rune's still 50 seconds off, but tied. The one thing he still does, even versus one of the better ranged right-clickers in lane, such as Nature's Prophet, is he tanks real well. Yeah, and that's why he went for the build as well. Kraken Shell and Anchor Smash, equal points. No point in Gush just yet. He knows there's no Micro. offensive potential. Pretty good. But It is, Mira, but Matumba Yeah, man leg in trouble. heavy. They have to Telekinesis to send him back. No Gush, which means no kill potential. And I think Matumba was playing aggressively on purpose, acknowledging this issue, right? Because there was Gush there, he was dead. But he knows Barry, when we the have 2 been points banning of my Kraken body, Shell, you hold can up, bro. guess that. You can also guess based on the Anchor Smash debuff. And that way you can play a little bit more Mozzie aggressively over. and force this rotation by Mira. Okay, Liquid are rotating more supports in this bottom area, so they're banking on this room being bot. They can commit the ward. We'll see here in 5 seconds for our first action room. ကျွန်တော်စကားပြော Mira's ပြီးတော့ already ပဲ positioned ပွဲ top ကို stack ကြည့် in ကြ the မှာ camp ပေါ့ as is နော် Toronto မေးဖြေလေး Tokyo, နဲ့ and the လို့ room comment will be section there လေး for him မှာ as well. Nice ပြော littleရွှင်ရွှင် inducement လေး bottle. အဲ့ဒါပဲ Mostly ပို့ပြောဖို့ Boxy ကောင်းတယ် chasing down Miposhka, but
ညာညင်းလာပြီဆိုတော့အရင်ကလူတွေတဲ့အားနာလို့ပြောမှာ So I think he gave up. လုံးလို့ပြီးပြင်မန်းလာပါညာကိုကအော်ဟစ်သူတို့ကတော့တိတ်တော့မပြောပါဘူးဒါပေမဲ့ Literally I the know. worst attack speed in the game, worse than Doom now. Worst BAT. BAT, yes. 2.0, even Doom is 1.7. Nice frog had a mercy. Isn't it 1.9? I'm not sure. I think 1.9 is the standard. Oh, you might be right. Yeah. TI မှာပါနိုင်ပါ It's မ because လား you have to load the crossbow, right? Yeah. ပါနိုင် Crossbows တော့ are တယ် bro notoriously TI နား difficult နီး to တော့ load. အဲ့လိုမျိုးသူတို့ရီးလို့တွေထည့်ပေးတာများတယ်အခုက Prime ပြီးရောဟိုအောင်ပဲ Yeah, I'll believe you there. အကောင်လုံးမ That's ပါ why I သေး always go my trusty bow. None of this crossbow bull. And speaking of dragons, Zai's going to hit a stun down bottom into the bushwhack for Yatoro. It's a decent acorn shot here. They Shot got a me, lucky hello. bounce, but with Maposhka ဘယ်လောက် in တန် the လိုချင် area, တာလေးလည်းပြောလိုက် never ပို့လိုက် really too big ရ of အောင် a ရှာ threat ပေး here for Yatoro. လုပ်ပေးမယ် Star 1000တော့ Star 1000မျက်နှာရှိတယ်လုပ်ပေးမယ် Bushwhack is available. He did get the refraction off in time. Tower hitting Boxy. There's not much damage aside that, and the Bushwhack will end up punishing Miposhka. With the help of Zai, that kill is certainly possible. Yeah, it is. The and game Matumba bare even a hard. sneaky Oh, little why cheeky is it play there on boss? Rapid Nature. Skin on Yatoro had to Maloba. get out of Wala vision. Lola. Refraction Sad Lola. barely up in the nick of time. He saw the bounces coming for him, and yeah, that was certainly going to be enough damage to cut through him. ခုနကတော့ Yes, Mobile when Legend you're low, you Mobile get- Legend player တယောက်လား man. ဘာလားမသိပါဘူး It's ဒူလာတူကမှ coming ကို for ယ် me. ထဲမှာလာငိုနေလို့ As a support, that's when I just run next ဩ to a cliff and see if they 12 have သိန်း vision. လောက်ရှိ So တ at ယ် least တဲ့ when သူ I စ die, က I င် go, နေ they တဲ့ have a ဘာညာ war. နဲ့ That's ပေါ့ good ဗျာ for လာ some. ကြွား That's kind of clever, ဒီ actually. ကိုကောင်တွေကပြန်ကြွားချက်တွေက9လောက်ရှိတယ် However, 2000 I ဒေါ်လာ died 2000ဘိုးလောက်ရှိတယ် Not any other reason. PC ဘိုးကြီးပဲမင်းမောက်ပြန်ယူလို့ရတယ်ဦး You တက် also get 30 T words, right? Also, I don't know Yeah. what a Quelling Blade is. I mean, you're a support. Why would you buy that? Exactly. Miposhka did eventually go back for it, by the way. He didn't have it in the beginning. ကို but ရီ he's တက် like, ပို you ကြီး know, ရ these တာ guys- တော့ဟာတွေကပို There's so ကြီး many တာပေါ့ great ဥမာ users on the enemy team. I'll ဥ tell မာ you what, ဘယ်လို Mirror's လဲ even got one as well. CS:GO actually. player တွေကပို Actually? ကြီးရ Oh, ပေါ့ wow. အားတစ်ချောင်း15သိန်းတို့ The Tide does it as well. တ Collapse. နက်တစ်လက် and ကို the Pango is 32 for သိန်း Quelling Blade တို့ team. Team Quelling Blade. Team ကျွန်တော် Lumberjack. အိုင်တန်ရောင်းတော့အဲ့ဒါကြီးကြည့်လိုက်ရသေးတယ်အဲ့ CS:GO player တွေပိုကြီးများတယ် Dota player တွေထက် I mean, Dota player ရဲ့ bro they ဒီ can ရိုက်တယ် actually ဒီရိုက်တယ် cut ဒါ down, လိုချင်တယ် like, ပြီးသွားတယ် 5 သူတို့ trees မှာ in this route, and even with the shard, you can get out. Minimum That's way the to- ultimate tactic, really. Imagine Factory that. new. Imagine Spirit just all blinking. One to way. someone out of a Hello, sprout hello, instead of just, I don't know, Ishii. buying a 4-staff. ချစ်ရပါမ Face, ပါ face ဘူး boots or anything. I do wonder, by the way, TA very commonly goes for treads. We did see that for Yatoro this time. No face boots. The here's shard might come into play later as Mira. Okay, Mike wants this free kill, but will it be as free? Certainly not with that bushwhack. However, he did have a ball lightning, so Mira couldn't really do much against him. ထပ်တွေ့ရ တွေ့ရထပ်ပြန်ရှင်းတာ Top lane collapse at a stadia. They just can't really kill each other. Just Ah, gonna that me fight dog. waves and Yep. each other high five. That's another problem, and I think why we kind of saw this Tidehunter hero kind of fall out of favor. He doesn't do really. He's actually pretty good at doing the stanking thing. ပြီးတော့သူတို့မသိရတကူကသူတို့ကအဲ့ပြန်ရောင်းလို့မရအောင်ဆိုတဲ့ချက်ကိုသူတို့ကသူတို့မသိရ cross ဆိုးတယ်နော်ပြီးတော့အခုနောက်ပိုင်းအဲ့တဲ့အော်သူတို့ကျွန်တော်ကြားဘူးတာအကောင့်တွေပါရောင်းလို့မရတော့ She's ပြော gonna cancel and then immediately bloodlust the tower. That Good might choice, do actually. something. Mir with the Fade Bolt will slow down this push a bit more, but I think Zai will insist at least a little bit because Toronto Tokyo is. ကျွန်တော် idea နေပြန်ရောင်းလို့ရတယ်လေ I mean, I like to. Tradeရေးပဲ Let's take this play as an example. I think exemplifies a really important thing in Dota that people in pro players especially understand is that if you're not going to do anything, you might as well try to do something. Okay, at all. top on a collapse here as he There we will go. simply TP away. Yeah, it's going to complete. No. But yeah, like when you have a situation like that, a lot of people will just get the TP going and pray, right? But if you know you're going to die anyway, you're going to die without doing anything, you might as well try to make a play. However small it might seem, it's much better than doing MRCC nothing, ကြ right? လို့ Everything is ဘယ် better နာ than ဝယ် doing ရ nothing. မလဲ And that's what MRCC a lot of ပါ Dota ဟိုဟာ players ဆက် start to do လာ right now. Like if you're about to die, you waste time, right? You Yeah. fight back, you try to get a quick kill, whatever it is. ဟိုဟာပါလဲကျွန်တော်တို့ And hope that the team will, like, ဂျိုးနှစ်ချောင်းနဲ့အဆက်လာဟာလား miracle play. အဲ့ဆက်တော့နည်းနည်းခတ်တယ်သူဒါနေချက်ခုနဲ့ဆက်လာ Going to Mira, level စက်က 6 နှစ် for မျိုး Foxy ရှိရ set CC up က by Zai, an easy kill there. As they continue to just kind of put the support lives on the lines here for the bottom tower. I like the Matumba's like, Can you know also what? see Oh, wait, mid lane. They do have Toronto Tokyo in their sight. Invis Rune got it by the sentry, but he just barely gets away. He'll be fine. Full wand, I think, Yeah. you know, he'd make a bit of a mistake if he were to die there. But he point. won't, and Matumba is going to get this tower here with all the treants. I ကြီး was တောက် gonna ရှင်း point out, Matumba thought, why gank when I could just take the immobile objects in the map? That's much easier. And it's Yeah. guaranteed. So it's a bit of a different. I know we compared the you know potential early activation of an NP to. 144 but B နဲ့ it's a မှာ very ရှယ် different ကြည့် build, နေတယ် we should say. ကျွန်တော် This is gonna be the 1080 Orchid နဲ့ကြည့်နေ NP. ကျွန်တော်ဟာ He wants to ကျွန်တော် decide တော့ him on ပြန် More classic one. Yeah, it's vintage, right? And then he's gonna want to go for it. The old ones, especially in offlane, used to go. way Zero more fighter time ပြောရ to နော် give now we're armor, or 50-50 sorry, ပဲ int, ရော right? င်းနေအထ But- နေတယ် I တင်းစရစ် remember, က I remember the ဟိုး floor, ထားတာ it was Misery who made that up, right? I think it was Misery who first came up with it. The like was like 2 nulls into Blade Mill or something. Yep. Yeah, it was a little silly. Just way too much damage.
That was great build. I love that, man. Misery had some crazy ideas before. Top tower taken. So far, Spirit, they haven't found a kill yet, Ava, but they're not really feeling the pressure. They're not smoking up. They're not really desperate to use the Rolling Thunder. So far, quite happy, seemingly, at the progression of this game. Mid lane. This is going to be the sharpshooter charged up. Kill the Rubik easily. Mickey continues to push this tower mid. And that should be probably the next objective. In fact, top lane, though, they're going to go for another kill on Miposhka, but he has a TP, which will be successful this time. And Collapse, we talked about it. He's like Tide is like a bad tanking. Yeah. He already took top, though, which is pretty good for a Tide already. Indeed. And now he can go mid and defend it, because bottom is already done. I do think if Liquid wanted to TP probably one more hero up there, they could have stopped them from doing that. Yeah. Tide clears the waves probably faster than Blaze Sanking, တိုင်း especially when you have the anchor တိုက်ဒီ space. Blaze တိုင်းကသူကနည်းနည်း But slow ထားဖို့လိုတယ် Sanking does it အရင် just ချ much လို့ more မကောင်း annoyingly, ဘူး doesn't သိ it? လားသူတို့ He's BKB hard to တိုင်းမင်း uproot. တွေအဲ့လိုမျိုး And the thing about Rabi Tide, though, BKB that doesn't နဲ့အဲ့လိုဗတဲ့ဆိုင်တဲ့ဟာတွေမှာလုံးဝ compared to ကြီး Sanking တို့တစ်ကောင်အ is ပိုင် that တတ် he is နိုင်မှာ much better တို့ရဲ့ defending the mid ဟို lane. ဖြစ်တာ Sanking, you put him ပို့ out of ပြီးတော့ကျန်း position, တာဗျာ right? သိလား Or you get a quick stun on him and you can burst him. You are not bursting a Tide. Out of the Yep, question. yep. So that allows him to sit in a much shorter lane where ganks are much more likely and when it's easy to kill him. And that's what he's going to do now. As Rolling Thunder down bottom. Free Finds Gay Zai, ဆိုလိုက် Knight တတ်မယ် also AC slowing ချေး him. မယ် The အဲ့လောက်ပဲ pushback giving a bit more time. Can Zai actually get away? He thinks them going for the counter kill at least against the Ogre. He does accomplish it. Davi. In fact, Zai is actually fully getting away with Mickey joining him. Silenced up his start of Tokyo, and they want the last, the +1 that Mirror represents. This support will fall, and Liquid will get a triple kill. စစ်က Wow, this was, 0-9 9 unanswered kills by လုံး Spirit. စားနေ The တယ် important ရောင် thing to ကြီး look at is Dinsrick his net worth and really how little Yatoro has kind of been bothered. He's got a pretty good progression here, so we'll take another look at that. Zai, after this kill, by the way, he has Blink Dagger, so he's going to be right back up and at him here. But a great bushwhack here. Turns this one around, and just simply not enough damage with Toronto Tokyo having the full defusal. He was really close to him. 0-9 I'm surprised he makes that play. I thought they were waiting on that item. တိုက်ဒီဆို that's တစ်ခု true. လွမ်း I mean, လာတယ် As I was saying, He's real a quick, hound. Zai, with his fresh Blink Dagger, he's smoked up. Elder Dragon form. They're going to look for a kill, but Collapse is not really the ideal target. They're going to Well- try with the break. Yeah, Sharpshooter will help. Do they have enough damage to silence on top of that? Yeah. There we go. Thanks to Mickey's help and also Matoma, man, this lineup has a lot of global potential. And this kill is important, but what's really important is the tower that it Yeah. leads to. Yeah bro ကျွန်တော် And, ကြည့် and ပြီ the မယ် break's bro important there, not only for the damage, of course, but traditionally you silence a Tide with Orchid. Not really a great item to use against him, because you do 250 damage and he dispels it and he ravages you and you get sad. So that was really good execution from Liquid. Obviously they had this in mind in the မိ draft. ဘကထပ်တည်မှာ But that's what Tide is good at. He's good at standing in front of your tier 1 tower mid specifically and just stopping enemies from pushing. Liquid have plans for this, and they've got plans for Miposhka, who will be the 11th kill straight right before Toronto Hey. Tokyo picks off Boxy. Well, we know who is going to be kicked first if this match does not go their way. Boxy loses his life in the mid lane. Of course, he was just actually cutting the lane there. Not that bad. But Liquid, now that 1 point, right? Yep. Tarnishes the perfect score. Well, you know, Liquid's an older org, right? Basically what it means is he's got to upgrade the courier now, right? He's the first one to die. That's true. But that's Toronto Tokyo, right, with the defusal before and after, pre-post defusal Pango. It's a different era. Where this is his world for the next couple of minutes, right? And he can make some pretty big plays, especially versus Storm, right? Burn the mana. It does twofold because that's also his mobility in the early game. So it's going to be a bit annoying as we see Insania not only restore the HP, but the mana to a Storm Spirit. Not quite as good as like a Coddle, perhaps, but it has its use, to be certain. Yeah, I think it might be better, actually. But we'll talk about this in a second because Toronto Tokyo, he will get the Rolling အော် Thunder. သွားပြီ So I think မ he တူ should be ပါမယ် fine နောက် for ကြ now. တယ်ဟောင်ကြီး Out of spite, he just No. mashes Mick အဲ့ on ဒါ his မ way တူ out. နောက်ကြတာ The difference between Coddle and Pugna in fights is that Coddle is 100% of a little bit more mana in a fight, right? Yeah. But Pugna is the kind of hero that keeps allowing you to make plays all the time, right? Because he tops you up much more so than a Coddle does, right? That's true. And I think this, especially in the early game, and especially in a game with map control like this, comes into play much more. Okay. Liquid is literally never stopping. I see. Oh, and speaking of, they go Yep. right for Yatoro. At least a good trap slow. Well, yeah, Matumbo's like, all right, I'll keep farming. See you later. And he's out of here. Nope. Beta, just kidding. beta, He's beta. just sprouting. Going I do place. want man Okay, beta. oh, wasted his TP. Insania. Drops the wards like, oh my god, the Ogre's here. That's why my smoke broke. That makes sense. And they go for Yatoro instead. Ball lightning from downtown. Mickey comes in, hoping to kill off fraction, Yatoro. Does the BKB, the refraction saves Yatoro. no
No. Yo, ye, vale, puedo ima, fuck. No. Oh, vale, bao loading it, sailor Tony de, fuck. Loading it. Oh, bao loading it. We know con này qua, bây giờ con này lúc con mà load, yes, one con này. Bao loading it. Chỉ con này bị, bà đây sai này bị luôn, fuck yeah. Fuck out of here. Ah. mà 0-1ပဲရှိသေးတယ်2မိနစ်ပဲရှိသေးတယ်အစားပြန်ကြည့်ရမှာဟာလေဒီကွာစေးကွာစောင်းမေကကန်နဲ့တွေ့ကယူပြပလိုက်အောင်မယ်loading နဲ့ဗျာအဲ့ဒါဗျာအဲ့ဒါMickey, I have no more health. Keep giving me your HP and make it mana. Thank you. That's exactly that's it. Yeah, that's what you say. The long phrase is better. He loves it, and it's a pretty good ravage, all things considering. But because they initiate onto Yatoro, and Mickey is relentless at hunting him down with that 8-second BKB. The only damage dealer that Spirit has in this game, at least in the early game, is killed, taken care of, dispatched, and without ravage, it's an easy Roshan here. As you can see, picture-in-picture, Aegis now on Mickey. Yeah, it is wild to me how much damage that Nether Ward did to collapse just on a ravage. I thought like, there must be something else he got nuked by, but it was really just the Nether Ward. I was checking the replay. I mean, it's max Nether Ward, mind you. And that's what you said. Like, yeah, it wasn't a bad ravage, but because of the max Nether Ward, Tide pretty much killed himself. Yeah. And then on top of that, the spell damage reduction really reduced the early ravage damage. And yeah, ravage is nice for the stun, but especially early, that 300 damage, it has to come out, right? And reducing that by 25%, not being able to utilize that Rolling Thunder, hell, even Ignite, which is Ogre's biggest teamfight spell. No, you've got a point. It felt like there was no damage for a certain amount. Matumba? It certainly wasn't. Oh, Matumba is going to be ripped through here. Hello, beep beep, says Toronto Tokyo, as he will go right through those trees. He even spawns the treants and bonks him on the way out. It's like the inverse of what happens in Pompoko, mate. It's like the inverse of what happens in Pompoko. Don't know what that is. It's a Ghibli movie. Sorry. Yes, and if someone's watched this about the Tanukis, it's a really cute Ghibli movie. Sorry, but if someone's watched this about the Tanukis, it's a really cute movie. Mira's gonna get off a bush like, but the Tanukis lose that movie. They won. Well, Mira's gonna get off a bush like, good effort to TP out, but the rest of Liquid was here, and he will be finished. Yabi. In-game Yabi. They took down Mira here, and Zai says, let's go for tower, guys. I feel myself. I think we're strong right now. He's actually not going to go for the typical BKB. In-game It's going to be the choice for him, really amplifying his tankiness. And to be honest, what does BKB really stop? Ravage. That's the Rolling Thunder, I guess, but mostly the Ravage. So if he feels like he can just tank the Ravage instead, if he feels like he wants to do more damage, Sanj, yeah, not a bad idea. Yeah, Toronto Tokyo going for the Lincoln Sphere, so I imagine he just doesn't want to be hit by a DK stun into his death, making sure he can get off the roll. It stops Sprout as well, right? I think Sprout does trigger Lincoln's, because obviously the Sprout does go through the Rolling Thunder. Right, that's with a leash. Concern for him. Yeah. The only other counterplay you reasonably have, besides a Force Staff, is Wind Waker, right? Very expensive. Yep. Or getting a little bit lucky and getting those spider legs. Exactly. So, but you can't rely on that. If you're building for a neutral item, well. I really do think it's a Sprout. Anyway, Insania, drop the Nether Ward, and now how do you fight against him? Yadro says, no, I'm done.
Yeah, right now Matumba doesn't quite have the physical damage to be able to tear through him yet. With the crystals and the quick buy, that will rapidly change. I love how quickly they realize, all right, they dropped the ward, guys. We got their strongest spell down. I'm just going to leave. I believe our observer just showed us that Mickey, he actually bought the shard pretty early. Yeah, he did. I feel, yeah. Okay. That's interesting for Mickey. I mean, with the early BKB on this early Aegis, that he's eager to get going on this. So that means, look at it, they're looking for a fight, and this could be the opening the break here. Wow, Where's Matumba with the silence, though? It means he can get off the Ravage. Don't need one, though. If the Bushwhack from Boxy is good, only the first life from the Storm. He gets more mana when he comes back anyway, but Zai's being controlled, and he's out of mana. Ravage with the second life for the BKB in time from Mickey as he runs down one. Yatoro is held down on his, well, only life. Down he goes, dead for a whole minute, Avo. Yeah, and the Pango is still stunned. Tokyo, though, is going to commit for this kill on Zai. Will get it as he was out of mana. Matumba has different plans. He's hoping to finish off Mira. The dust to slow him down, and the supports are fighting back here. They're trying to kill Matumba. Matumba feels stronger, but Tokyo helps his two supports. And with the Decrepify, it's actually going to amplify the shield crash damage. Tokyo is chasing Matumba like a madman. He has the swashbuckle, and he will get it. Yeah. Finishing off the Nature's Prophet a second time. Boxy with a TP. Will it complete in time? They have no way of canceling it, especially with the Decrep from Insania. Yeah. When we check the replay now, I would love to see if the Ravage was actually farther away because of the Nether Ward. Because I'm pretty sure the reason why it messed up is because he had to go far. Because if he actually ravaged underneath the Nether Ward, he dies. Huh. All right, we'll take a look at that. Okay, let's. I'm just gonna look at the tide right now. Like, okay, they do a bunch of damage to him, right? Storm dies, and you can see where the Nether Ward is dropped is like in the middle of the river, more or less, right? Okay. And so yeah, there's Nether Ward. Did he do it right next to him? No, he moved. He moved, right? Because of the Nether Ward. Yeah, I think it's Nether Ward that was gonna kill him. Yeah. Yeah, man. I suppose so. Because I was wondering, because you can actually Ravage out of Aegis, right, without the BKB activating in time if you're clutch on the Ravage, but it was impossible to do because Nether Ward disturbed him. This Pogna, this genocidal maniac in a child's body is such a nuisance right now. Yeah, highest int gain in the game. Highest int gain in the game. Is going to be able to out. Because he's in his formative years, you know. He learns. He's thinking a lot. He absorbs like a sponge. He's very fast. The speedy child. Liquid will smoke down bottom. And, oh, well, hold on. They might catch Yatoro unawares as there's going to be the jump in. Maposhka doing a good job stunning Insania, but Boxy's dishing out the control. Matumba and Mickey the damage. Yatoro, ooh, does not get hit by that Sprout. He's going to make it up to the high ground. Maposhka is going to be breathed on by Zai. Spicy breath. And that'll kill him as Mira Acorn shot. Not be able to get out. Tokyo? Yeah, he's still rolling around, isn't he? He's having a good time. He almost died there. Insania has two jobs. I drop ward, I reverse suck my Storm. And that's what I do. And he's been doing a great job at it, by the way. Commended for that. Better getting a lot of tips if he could. That really keeps up the team morale as they now go for that tower. I don't know if they have enough damage to bring it down, though. Okay, yeah, NP plus DK, yeah, I don't know what I'm asking. They will persist. Here's Collapse. He's got Blink Ravage at the ready. Okay, without BKB, is not going to really look to push for more. It's just a tier 3 tower and back. It started with what was originally just a tier 2 push, so look at the outpost and we'll be happy with this push. Yeah. I mean, you have a really, quote-unquote, easy push on this team because you can throw Treants, you know, DK spits from low ground, and you throw Nether Blasts. And so overcommitting for these pushes feels a bit bad. Your 5-on-5 teamfight is also not amazing until the Ags on Storm comes online. You're much more of a pick-off team, or you rely on Boxy getting a godly bushwhack, right? And he's been doing that quite a bit. Because he has. Every single time that Toronto Tokyo has been able to connect a swashbuckle onto Matumba Man, it's like he just gets shredded. Yes. Right? It's unstoppable. But where that actually fails is when you go up to the high ground, because when you have to acorn shot to get that bushwhack off. There's a trick where if you're far away enough, you can actually bushwhack before you acorn. It's almost instant. But for the most time, you're probably going to cut down that tree. Yep. That's why the hoodwink works much better around a lot of trees because you don't depend just on the acorn shots or in the middle of a huge team fight because you don't have the time to quelling blade that tree, right? I love that we got a little highlight of how Toronto Tokyo drinks water. I think that was live. I think he's playing Pango with one hand Whatever, right game now. I can't be certain. He does have his ready to go. This is the first time in groups that he's played the same hero, by the way. I know for sure he played Pangolier. And you know for sure he hasn't played the same hero yet. Yes, I know that for certain. I did check that, and it's their last game, so... Awesome. Yeah. Let's see what they can do down bottom. Matumba nearby. He's closing in on this BKB. I don't know if they really want to force this if you're Liquid.
I mean, yeah, you just wait for your items, right? There's nothing that's compelling you. And the game is still okay for you. Yeah, I mean, you just farmed another BKB on one of your cores. Right now, Zai doesn't really have to care about the Rolling Thunder. Yep. That's 2 of your cores, soon to be 3 as Matumba Man makes a quick, hasty farming pattern towards his BKB, which he is getting pretty close to. Lotus Orb is going to be the item on Collapse. That's interesting. What is that for? Like, I guess okay, for the crap is nice. Oh, oh, they found the Pango and the Dragon Tail. It went through. Tron Tokyo's dead. Yatoro in trouble as well. Double Force Staff. But the Storm can zap in. He doesn't need the Force Staff for that. Instead, he'll deal with the Ogre, which Insania wanted to take for himself, but Mickey finished him off with a Static Remnant. We do have that Dragon Tail. That was a weird thing for Zai. So he couldn't really reach the Rubik. But you got the 2 kills you were looking for. Not bad. That secures tier 2 for sure. And they might stick around to push this tower. Matumba even shows up, gets a little support kill. That'll be a decent progress towards his BKB. Liquid may go back and try and check for Roche. It is in its possible window. Well, excuse me, none of the players, but we know it's going to be another 2 minutes. But Liquid, they feel strong enough, and for good reason, right? Without Toronto Tokyo for 25 seconds, they want to get a lane to barracks. It's a tough push with this far, honestly, because honestly, Team Spirit has great force multipliers, right? They can really bring down a team fight if they get the right initiation. So I respect Liquid's prudence here. That's true. That's true. I mean, I do kind of rag on this Tidehunter hero for being, you know, oh, I missed the Ravage when he was respawning on Aegis, that's it. But he does have probably one of the biggest, literally, ultis in the But there was a reason for that as well. No, of course. But that's what I mean. You know, like, you missed it, that's that for Tide in the fight. But now you have it again, and now Tide is still the strongest here. Agreed. At team fight, yeah. There's also not much like, oh, I gotta get the perfect, just R. Just R, honestly. Blink in the middle. Of course, the BKBs, it's for Tide, I think it's much more about patience. Man? When you get these easier quote-unquote heroes like DK or Tide, a lot of the more basic concepts in Dota come to play, like patience and positioning. That's what we'll see by Collapse this game. As there's a smoke, Richie, they're going up to the high ground. Yeah, they might be able to catch a storm. The Ravage from the high ground, didn't see it coming. Nikkei, 100-0. That was a pretty unique usage of that. That was really good. That was really good. Ravage from the high ground so they can't see it, right? That's on point. Because obviously Mira could potentially guard him with telekinesis, especially against the pro. I mean, exactly. Yeah, there he goes. Ravage ကိုအပေါ်ကခွဲတာဗျာဘာလို့လဲဆိုတော့ဒီကအောက်ကခွဲရင်တို့က vision နဲ့ဆိုရင်မြင်သွားမှာဗျာဒီလားအပေါ်ကဆို surprise ခွဲတာဟောစောက်ရမ်းမိုက်တယ် vision will go down with the Orchid. Soul burn killing him off or Zai's damage. And the pushback also hits Mira. Boxy just wants to set up the skill on Mira, but Mira turns into a squirrel. And Boxy does not want to kill one of his own. He gets down on all fours like he does after he finishes his Dota games and run away, but Maposhka is going to end up dying. What do you mean that they finish his Dota games? Is it because you're an animal during a Dota game? What's happening? Oh, you didn't see the Rubik animation? You just... No, I saw him getting out. I don't understand the Dota game. I've never, well, you know. Whatever you do after your Dota games is up to you, mate. I respect it. Don't we all? Yeah, look at this. Isn't that how you go back and more chicken nuggets after you finish your ranked games? That's actually how I go to the kitchen to get more water. More chocolate milk, right? Let's see. Well, Roche is up now. No chocolate milk for him, as Matumba and company are very keen to end his life, get that second Aegis and that Roshan shard. Yeah, he hates chocolate milk because he wants that milk to make the cheese, right? And instead, he is gonna probably burn to death. That would make Kefir, if anything. As Roche will drop that shard. Who's gonna take it? Who's doesn't have shard? Just a puck. All right. အိတ်နေကြပြင်မန်းလို့ကြာတည်ကျွန်တော်မောကျင်တော့ပြီးတော့ရှေ့မှာလည်းပြီးသွားပြီဆိုတော့နှစ်နာရီတော့ထိုးနေဆိုတော့ခြေလင်းလေးပဲသွားတာကောင်းပါအတန်နေနားပေးထားပေါ့ပါညာပေါ့ပွဲလေးပါကြည့်ဒီကောင်လေးပြောတာပညာပြန်ယူကြည့်တယ်ပေါ့ကိုကရွက်ပွဲကတ်ဆိုတော့သူများကတ်စာရင်မကြည့်ပြဘူးမြန်မာကတ်စာကြည့်တယ်သူတို့ရဲ့ဒီဇန်တွေသူတို့ပြောတာတွေ copy ထားသလိုဖြစ်မှာဆိုလို့အဲ့တော့ဒါဘယ်လိုပြောရမလဲတခါလဲ landing လုပ်နေအောင်ဗျာကောင်လေးပြောတာတွေနားထောင်ပြီးတော့ချက်ကုတ်နဲ့ချက်ပြတ်ပေါ့ဗျာ You know, it increases the cast range. Like if oh yeah, that's good enough. Yeah, honestly, like you know what I mean? Like that's good enough for this guy. Yeah, it is, yeah. The shard's nothing too crazy, but I don't think you'll ever target the nether. Well, there's some uses here, right? When you're not healing some of your teammates, I just feel like as Pugna 5, your role in the mid-late game is definitely to heal your teammates. I agree. Rolling Thunder, we do hear it. And it's starting to Tokyo, hunting down Zai.
Zai activating the BKB. He wants to fire this, but he thinks Yatoro seems juicy and killable. Which is why he starts breathing his icy breath. That was a weird jump from the Spirit. I'm trying to see, like... They forced the BKB at least. Yeah, they've got a ward where Insania is dewarding, but they didn't have one up on the cliff, and they have very little vision outside their base, so that was like a... I don't know. I guess they were just assuming someone was going to be there. They were reading the map, and Toronto Tokyo thinks we can get a catch here. It was a good call to sorry, it was a good call to retreat. I feel like it's okay.ကောင်းတာဗောဗျာသူတို့တွေက run နေလဲမြင်တာ You try to make a play. ငဘောရေမ you ဟုတ် think ဘူး you ဗျာ can ဒီ get ကောင် away တွေက with it. You realize ဒီ probably က not to analysis တွေ correct ဘာ it ကြီး immediately. No harm, no foul. ကောင်းနေဗျာဒီကောင်တွေက caster တွေပြောတယ်ဒီကောင်တွေ run တွေက pro game နီးပါ pro MMA နီးပါလောက်ရှိရ run တွေ 8k တွေဘာတွေဆိုတော့ဒီကောင်တွေရဲ့ observation လုပ်တဲ့ပုံစံဒီကောင်တွေရဲ့ analysis လုပ်တဲ့ပုံစံတွေကအတူတူစရာဗျာဒီလားခုနဆိုလဲဒါတိုက်ခန်းသား Ravi ကိုအပေါ်မှာပြေးခွဲတာတို့ဘာလို့ဆိုရင်ဒါပုံမှန်ဆိုရင်လူတွေကတွေးကြမှာဒီကောင်ဘာလို့မှားပြီးတော့ပြေးခွဲတာလားဒါမှ blind side တွေကိုမမြင်ပဲပြေးခွဲတာလို့တွေးမှာဒါပေမဲ့ဒီကောင်တွေကြတော့တွေးကြုံလဲရင်းနေဟွာလဲဖြစ်တော့ဘယ်လိုလဲဆိုတာတေချာပြောပြ high ground ပေါ်ခွဲတော့ဒီကောင်တွေမမြင်ရဘူးဗျာသိရမှာအောက်ကခွဲဆိုရင်ဒီတိုက်ခန်းသားရဲ့ဒီ rubbish animation ကိုမြင်ရတယ်အပေါ်ကခွဲရဆိုတော့ animation surprise အနေနဲ့လာမှာအဲ့လိုမျိုးတွေပေါ့ဗျာဒါတွေကသူတို့ပြောမှသိတာကျွန်တော်တို့ပဲကျွန်တော်ဆိုဒါတွေမသိဘူးပေါ့နော်အဲ့လိုဟာတွေများကြည့်မှကျွန်တော်ပြန်ပြီးတော့နောက်ပွဲပြန်ကတ်ဆက်ချင်းချင်အဲ့ဒါတွေပြန်သုံးလို့ရတယ် the one best build Aetherlens is definitely up there but this is Boxy going Octarine Gem what a build I like it actually oh Nikkei jumps in hoping to get a carry he has the haste turn so he knows he's safe no matter what Ags is also completed so he has Electric Vortex which will also pierce the Lincolns in this case. And Sania will top him up, and he'll heal back up thanks to the Tranquils. Thank you very much. Matumba will push another wave back down bottom. Liquid, of course, knowing that Spirit can see that, they will back up just a bit. You know, in this meta, you can know that salves are kind of OP when they pick the hero that's just a living salve, and that's what they decided to do with Insane. ပြီးတော့ဒီမှာဆိုလဲ like a little mobile last bouncer, pick isn't he? ဘာလို့ယူသွားလဲဆိုတော့သူတို့ပြန်ရှင်းပြတာပေါ့နော် Nature Prophet pick ကကောင်းတယ်ဘာလို့ကောင်းလဲဆိုတော့ Nature Prophet ဆိုတဲ့ hero ကဒီ Saber 8နဲ့ဆော့နေကြ hero မျိုးအဲ့တော့ဒီဘက်မှာတိုက်ဟန်သားတွေပဲပါတယ်ဗျာပြီးတော့နောက်တစ်ခု BKB ကို control ဖို့လဲသူ့မှာ level 25မှာဟိုဟာပါတယ်ပေါ့နော် Sprout level 20မှာ Sprout leash ပါတယ်အဲ့ဒါကြောင့်မလို့ယူလိုက်တာပန်ကိုလီယာနောက်ဆုံး roll လာရဲဆိုရင်တော့ပန်ကိုလီယာကိုသူကချုပ်လိုက်လို့ရအဲ့ရပန်ကိုလီယာ roll တာနောက်ထပ်တနေရာကိုထပ်မသွားတော့ sprout ထဲမှာပဲချုပ်မိတယ်အဲ့လိုမျိုးပေါ့ဗျာအဲ့ဒါတွေကိုပြောပြနေတာပေါ့နော် But Matumba might just die. Dignified to save him. He still has the Aegis anyway. One more minute for that Aegis. They killed Collapse. You lost the Ravage. And no Rolling Thunder means no more team fight. At least Fire Blast stopping Zai. There's the Dive Hunter coming back in again. He still has Ravage. They broke Pango though, but he has a Swashbuckle. So he'll be able to get out alive. Liquid know the Ravage is available. Collapse is going for it, but the Acorn shot actually broke his Blink Dagger. And because of the Dragon Skill, he keeps breaking the Blink Dagger and Collapse as well. Yeah. A nuisance. Super annoying. That was Matumba's 9-second BKB, by the way. He's been banking onto that one for a while, so he knew it was pretty chill in that engagement. What was that? That was the Ag Scepter reveal there for Mika. He jumps in, and he only gets one hero killed off of the budget black hole. That's AoE Vortex, right? It becomes ground targeted, so it does fully ignore Lincoln Sphere. Quite strong. That's a border. That's a border. Was it that big? So the bike's gonna be next time. Lincoln, and Kalumiao. There's gonna be 4 here. Who's the ideal side? Can they just murder the Tide with a break? Is that the goal every single fight? I feel like if they get rid of the Ravage, the fight is pretty much Liquids, right? Yeah, I mean, they've got 2 breaks now, right? One on a much shorter cooldown. Matumba has the Silver Edge, right? And Undispellable. Exactly. I forget who was talking, you know, this NP is just great versus it was Jenkins, right? It was Jenkins. He naturally goes to the break, and here we are, right? We've progressed to this stage of the game where Jenkins gets something right. Yes, it's true. And that Silver Edge is huge on Tide because, again, you could go Aeon. I mean, Aeon, I guess, is the best choice because at least you get some damage reduction, or, well, 100% damage reduction. But even if you go BKB, which is a solution to the Sharpshooter sometimes, or the Lotus Orb, which he did, right? That's also an idea. Not going to help against the Silver Edge. And to your point earlier, right? Whereas early you do want this damage from the Tide Ravage to actually, you know, you really look for it. Now you're just looking for the stun, and then eventually a second stun on Refresher, right? That's what you want. Yes. Yeah. So now the Nether Ward is not that big a nuisance for them.
at least in that sense. It will stop some of the magical damage, but your damage should come mostly from TA anyway. And Team Spirit, they don't want to stay in their base. They want to make plays. They want to be active. This is how you prevent being choked. Zai is the worst target to go on, but they'll try anyway. Thanks to the break, it's possible. And Zai will actually survive. No, this might turn into a pretty bad trade here for Team Spirit as they lose Collapse and Rubik as well. Toronto Tokyo, you stayed too long. Matoma wants the skill, but he didn't have the Sprout. So unfortunately, he couldn't leash him. They did force the BKB though here for Toronto Tokyo. And Liquid continue to play this aggressively. They don't rely on any cooldowns really. No, not any big ones, but the DK is pretty crucial. Everyone else, relatively speaking, is kind of made out of paper. So they might be a bit hesitant to push up without an Aegis, as we'll take another look. We could see the vision. It was really just DK. I guess they saw maybe someone pushing in the mid lane. And they just decide, you know what, we got to blow someone up. Let's do it. Yep. That's a play to be made. They find it. Unfortunately, Toronto Tokyo, sorry, make that Yatoro has his BKB active. So Collapse has to tank that sharpshooter, which is ultimately going to kill him. Yep. But still, the buildings are alive on the high ground. Tide's back up in 40 seconds. I think if you're unhappy with that. But you're unhappy to see Mickey find an arcane game. That's no good. And speaking of finding things, Spirit have yet to find their final 2 or 3 neutral items. Again, Spider Legs pretty crucial here versus the Root talents. Which, by the way, Matumba did not take. He actually went for the missed chance for sprouted units. I'd love to see what the pick and win rate is for these. Usually against the Pango especially, it's Sprout Leashes. Not this game. I'm surprised about this too. It's even good against the Aegis of our BKB, right? Kind of a nuisance there. Yeah, fascinating. But you can see it here. Sprout Leashes 76%. Sprout Leash 75-25. No. လာပြန်ပြီခိုင်နော်သူတို့ဘာနည်းနည်း error တက်ကျွန်တော်ဘာ error တက်တာမဟုတ်သူတို့ဘာတက်နေfinish finding their tier 3s just to really drive that point home. So when you see a couple tier 3s pop up on the right side, I know we're 38 minutes in, don't be too surprised. Yeah, it's just Team Spirit. They've had to play super defensively. I'm kind of impressed that they haven't really fallen behind in terms of net worth by that much. Obviously, they're behind Matumman. That's expected. He is a Nature's Prophet after all. But the fact that you're only 4K behind him, the Pango's matching the Storm, not bad. Of course, this all comes at the expense of Collapse, who is now literally a walking Ravage. We're not going to see the usual impact on him. In fact, Collapse is going for a Recovery Midas. Oh, this is a very interesting. And it's not a meme. This is a real thing. Okay. Well, I guess they think Liquid is going to really take Recovery Midas into Shadow Amulet. I've seen this build on Chappie before. Yes, I believe it. Are we watching just the Overwatch game? No, this is a real. Are we on content? Did Flex clear this with us? Can you hear his voice in the distance? I always hear it. The reason why I do like the Recovery Midas, honestly, in the particular late game scenarios when you're being choked, is that this is the only literal item. I mean, it sounds very obvious, but it creates gold in the game, right? You don't. There's no level of map space. It's not about farming fast or whatever. It literally creates gold out of very little. So Collapse will at least be able to get that consistent amount of gold. That said, I think it's so late that unless you're expecting this to go like 60 minutes... That's the thing, right? It's not going to pay for itself. If Purge were here, he'd be able to tell you how many uses it is exactly. I'm not 100% sure because the item's fallen out of favor and it's been adjusted. Well, I think Richie, he should have just bought plate mail with his money. Exactly, and that's probably what it would have said. You know, he needs a little bit more armor versus Matumbo. He keeps getting broken. Right? You can't break armor, as we all know. Yellow guys, this is plate mail. Sorry, Purge. But... I don't know. It's fascinating that they think this game is going to keep going. I suppose they're right, because for now, Liquid are content to just farm back. The point I wanted to make, and I'll have to make it quick, as Liquid, they smoke up, look for action as Roche is up, is that the biggest difference is going to be in the farm priority of the supports. The Liquid supports are very rich, especially when compared to Spirit. Here they go, though, potentially. The DK, they went for the Tide here. And the Bushwhack, okay, the break from the sharpshooter, they killed him. Wow. There's no range for this fight. Mira is the next to die. I think Yatoro should realize there's no place for him to fight, but there's also no place for him to run. He's now Bushwhack to a tree, Toronto Tokyo. The last man in, one fight for the boys as they call the GG. Team Spirit acknowledges this game is unwinnable.
Liquid choked them to death this game. And despite a pretty good performance, we saw an earlier game that was similar to this, right? Liquid saw Thunder Awakened, they crumbled under the pressure. They held it together, they played a solid game, but they found no avenues because Liquid, they made no mistakes. Yep, no, I mean, that's very true, right? I mean, it's very Sound John gone. of you to say, but... Hold on, too much They lose Zai, they go, okay, whatever, just wait for next Roche, we'll sit back, they set up the wards, they have the gem, they had gem so super early as well. I mean, you know, not the most exciting game I think Liquid have even played today, but a win's a win. Yeah, a win's a win, and in Dota, it's all about efficiency, really. And a lot of the... I mean, this game was more interesting, again, than the Thunder Awakened game, because they did make the right moves, I'd say, from behind, right? It's just Liquid knew how to punish them. I want to also commend, by the way, Insania, 2-0-20 on the Pugna. I mean, not dying on Pugna is a feat within itself. Against the Pango that can actually... I can't bar Praza my load. PI. This is it. Yeah. Praza. Praza, betul balik account nama. Ini biar. Account mau siapa? Account nama bawa balik. Shit နာမည်မေ့နေရေးထားပါတော့ကဲအားလုံးပဲကျွန်တော် game 1နဲ့ပဲကျွန်တော်ရက်လိုက်ပါတော့မယ်အဲ့တော့ဒီနေ့နည်းနည်းပင်မနေလို့ပေါ့နော်ကျွန်တော်အနောက်ကလည်းမာသားကြီးတို့ပလဲရတူပါညာဆိုတော့ကျွန်တော်ရှောက်သွားနေပါနေနည်းနည်းပင်မနေလို့ဒီနေ့တော့ဒီလောက်နဲ့ပဲ game 1မှာပဲရက်လိုက်ပါမယ်ရေမချိုးဝက်စရင်းတာလေးဈေးချိုးထားတယ်ဒီနေ့ခုနလေးချိုးလိုက်တာဘလို့ရေချိုးထားခေါင်းမဲမလျှော်ထားတာအဲ့တော့လာကြည့်ပြီးတဲ့အတွက်တယောက်ချင်းစီတိုင်းကျေးဇူးတင်ပါတယ်ဘလို့နော်အားလုံးပဲကျေးဇူးပါTa-da, guys.